ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ရွှေအော်ပရာ Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာဒရိဆက်ခရေးသားထားတဲ့နေမှာပါဝင်သောပလဲနှက်ဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ကောင်းကင်တပြင်တစ်ခွင်လုံးညို့မိုင်းအောင်ဆိုင်လျက်ရှိနေတယ်။မိုးတပွဲပွဲနဲ့လေကလည်းဒရက်ချန်တိုက်ခတ်နေတယ်။မိုးကောင်းကင်ရဲ့အနောက်တောင်ဘက်မှာအနီရောင်တန်းနေတာကြောင့်မကြခင်မုန်တိုင်းကြတော့မယ့်လက္ခဏာတွေဖြစ်ပေါ်လျက်ရှိနေတယ်။အဲဒါကြောင့်ပင်လယ်ပြင်တဝိုက်မှာခေးသွားလှေ၊သင်္ဘော၊ငါးဖက်လှေ၊သင်္ဘောတို့တစ်စင်းတစ်လီမှာမရှိကြတော့ဘူး။ပင်လယ်ပြင်မှာမုန်တိုင်းကြမဲ့လက္ခဏာတွေစတင်ဖြစ်ပေါ်လာကြတဲ့ကလှိုင်းလွတ်လေလွတ်နိုင်မဲ့နေရာတွေကျိုးနေကိုခိုးဝင်သွားကြပြီဖြစ်တယ်။မကြခင်ပင်လယ်တွင်းမှာလှိုင်းပေါက်တံတွေပေါ်ထွက်လာတယ်။အဲ့ဒီအတန်ကြီးတွေကြားရပြီးနောက်ဆက်တွင်အန္တရာယ်တွေဖြစ်ပေါ်လေရှိတာကိုကြုံမှုတွေ့ဖို့သူတွေအဖို့တည်ထားနေတာကြောင့်တေမင်းအော်တန်တွေလိုထိတ်လန့်ပွင့်ရာတွေပဲဖြစ်တယ်။နေ့ဒီချိန်မှာကပ်ပလီပင်လယ်တွင်းမှာရှိတဲ့ခပြတ်ကျွန်းတနေရာမှာတဲတလုံးရှိတယ်။အဲ့ဒီတဲမှာပလဲငုပ်တဲ့အလုသမားတွေနေထိုင်တဲ့တဲဖြစ်တယ်။တဲကိုတောတစ်တွေနဲ့အခိုင်မှာဆောက်လုပ်ထားပေမဲ့လေမိုးပြင်းထန်တာကြောင့်တိမ့်တိမ့်တုန်နေတော့တယ်။တဲအတွင်းမှာလူတစ်ယောက်ရှိနေတယ်။သူ့နာမည်ကကိုပါဆန်ပလဲငုပ်တမတအူဖြစ်တယ်။ခပြကျွန်းပလဲငုပ်စခန်းမှာအလုသမား9ဦးလောက်စုပေါင်းနေထိုင်ကြပေမဲ့ကိုပါဆန်ကလွဲပြီးကြံလေးဦးမှာကရုံကနီးဘက်ကိုရိတ်ခါဝဲသွားနေကြတာကြောင့်စခန်းမှာသူတစ်ယောက်တည်းကြံနေကဖြစ်တယ်။အမှန်တော့ကရုံကနီးဘက်သွားသူတွေမှာဒီနေ့ဆိုရင်စခန်းကိုပြန်ရောက်ကြဖို့ဖြစ်ပေမဲ့ပင်လယ်တွင်မှာမုန်တိုင်းထန်နေတာကြောင့်ပြန်မလာနိုင်ကြပြီ။ရခင်ကလည်းပလဲစခန်းမှာအခုလိုတစ်ယောက်တည်းနှစ်ယောက်တည်းနေခဲ့ဘူးပေမဲ့ဘလို့အန္တရာယ်မှမရှိပေ။ဒါပေမဲ့မမျော်လင့်မှာပဲကြံခဲ့တဲ့လပိုင်းတွေလောက်ကပလဲကျွန်းတွေမှာအန္တရာယ်ဆိုးကြီးတစ်ခုကြာရောက်လာခဲ့တယ်။ပလဲစခန်းတွေမှာတစ်ယောက်ချင်းနှစ်ယောက်ချင်းကြံခဲ့သူတွေပလဲငုပ်သူတွေရုပ်ပြက်ဆင်ပြက်သေဆုံးကြပျောက်ချင်းမလားပျောက်သွားကြဖြစ်ယုံမကစခန်းအချို့ပင်ပျက်စီးသွားကြတာကြောင့်ခပြက်ကျွန်းတဝိုက်ပလဲငုပ်သူတွေကြီးလန့်စာစာဖြစ်နေတဲ့အချိန်လေးဖြစ်ပေတယ်။အဲ့ဒီအချိန်တွေမှာစခန်းမှာကိုပါဆန်တစ်ယောက်တည်းကြံခဲ့ခြင်းဖြစ်နေတယ်။ပလဲတွင်မှာတိုက်ခတ်လာတဲ့လေကပို့ပြီးပြင်းထန်လာတဲ့အမြောက်လိုက်ခတ်တံတွေကလည်းပုံမှုကျဲလောင်လာတယ်။နေဝင်ချိန်ဖြစ်တာကြောင့်မကြခင်ပတ်ဝန်းကျင်တဝိုင်းအမှောင်ရိပ်တွေဖုံးလွှမ်းလာတယ်။အဲ့ဒီအချိန်မှာပင်လယ်တွင်းမှာမိုးချုံတန်လို့လိုင်းပေါက်တံကြီးတွေပေါ်ထွက်လာတယ်။အဲ့ဒီတံကြီးတွေကြားလိုက်ရတဲ့အခါကိုပါဆံမှာပုံမှုတုံ့လှုပ်လာတော့တယ်။ဒီတံကြီးတွေကြားရပြန်ပြီ။ဒီတံကြီးတွေကြားရရင်မကောင်းဆိုးဝါးကောင်ရောက်လာတော့မယ်။မဖြစ်ဘူး။ငါတခုခုလုံးမှဖြစ်တော့မယ်။အဲ့လိုတွေးတော့ပြီးလှန်တလန်းနဲ့ဓာတ်တလက်ကိုယူကတဲအပေါ်ဆင်းပေါ်တက်နေလိုက်တယ်။လေတံလှိုင်းတာကြောင့်တဲတခုတော့တိမ့်တိမ့်တုံနေလေတော့တယ်အဲ့ဒီချိန်မှာလိုင်းပေါက်တန်ကြီးတွေတစတစနီးကပ်လာပြီးအနီးမှာကပ်ပြီးအမြောက်ကြီးတွေနဲ့ပြစ်ခတ်နေသလိုစူညံစွာပေါ်ထွက်လာတယ်ဒီတန်ကမကောင်းဆိုးဝါးကြီးလာနေတဲ့အတန်ပဲဘာပဲဖြစ်ဖြစ်ဒီလိုရောက်လာလို့ကတော့ဒင်းရဲ့လက်ဦးမို့တော့မခံဘူးအဲ့ဒီလိုစိတ်ထဲကနေဆုံးဖြတ်ပြီးအသွားကိုညနေအောင်သွေးထားတဲ့ဓာတ်ကိုကြက်ကြက်ပါအောင်ဆုတ်ကင်လာတယ်အဲ့ဒီခိုင်မှာပဲလေပြင်းတဲ့လိုင်းပေါက်တန်တွေကိုကြော်ပြီးကြောက်မက်ဖွယ်ရအတန်ကြီးတန်ပေါ်ထွက်လာပြီးနောက်တဲတစ်ခုလုံးတွတ်တွတ်ခါအောင်လှုပ်ရမ်းသွားတော့တယ်။မရှိမနှောင်းပါပဲ။ခင်းထားတဲ့ကျန်းမြင့်တွေကိုအောက်ဘက်မှဝုန်းကနေစောင့်တွန်းလိုက်သလိုရှိပြီးကျိုးပဲ့ပျက်စီးသွားတဲ့ကြားမှာကြီးမားတဲ့တံတဝါတစ်ကောင်ရဲ့ဥကောင်ကြီးထိုးတက်လာလေတော့တယ်။အဲ့ဒီတံတဝါကြီးကိုမြင်လိုက်ရတော့တဲပေါ်စင်ရောက်နေတဲ့ကိုပါဆန်စက်တီတည်သလိုဖြစ်သွားတယ်။တံတဝါကြီးကတဲတစ်ခုလုံးမှွေနှောက်လျက်ရှိရာမကြခင်တဲပေါ်စင်ရောက်နေတဲ့ကိုပါဆန်ကိုမြင်တွေ့သွားတယ်။အဲ့ဒါကြောင့်ပါဇက်ကြီးကိုအစွမ်းကုန်ဟာလျက်ကိုပါဇံစီတိုးဝင်လာရောက်ကိုပါဇံလက်ထဲမှာဓာတ်နဲ့စီးခုတ်ပြီးမဲ့လည်းအရာမရောက်လာပဲတရေပြားခုတ်ရတယ်လို့ရှိပြီးခဏချင်းမှပဲတရဝါကြီးရဲ့ကြိုက်မြိုခြင်းကိုခံလိုက်ရနေတော့တယ်။တဲတခုလုံးသွေးတွေစွန့်ထင်သွားရုံမကမိုးတံလေးတံနဲ့အတူကြောင်းမက်ဖွယ်ရအော်တံကြီးလည်းပေါ်ထွက်လာတော့တယ်။အပြင်ဘက်မှာတော့လေနဲ့မိုးကပြင်းထန်တထက်ပြင်းထန်စွာမှွေနှောက်တိုက်ခိုက်နေစဉ်နောက်တနေ့မနက်မှာပင်လယ်ပြင်မှာလှိုင်းလေကင်းစင်ပြီးตายาจีเลนเลยะရှိနေတယ်ပင်လယ်ရေပြင်မှာလှမ်းကြက်ခုတ်ကလေးတွေမှာအပတည်ငိမ်နေတယ်အဲ့ဒီအချိန်မှာခပြကျွန်းပလဲစကန်အနီးကိုနီမောင်တို့ဆက်လေပြန်ရောက်လာတယ်သူတို့ကတံတားမှာဆက်လေစိုက်ကပ်ပြီးနောက်တဲအတွင်းမှာငိမ်သက်နေတဲ့အချိန်လေးကြောင့်တင်ငါမကင်းဖြစ်ပြီးအလျင်မြန်ဝင်ကြည့်ကြတယ်တဲအတွင်းမှာကိုပါဆန်ရဲ့အရေးရောင်ကိုမှမတွေ့ရတာကြောင့်စိတ်ပူစွာအော်ဟစ်ခေါ်ကြည့်ကြတယ်ကိုပါဆန်ကိုပါဆန်အချိန်နေရမထူးပြောကိုပါဆန်တုတ်တုတ်မှမလုပ်ပြီတဲအချိန်လေးကြည့်ပြန်တော့လေမကောင်းလှပြီကြံကင်တွေပေါက်ပြဲလျက်ရှိပြီအချို့နေရာတွေမှာသွေးကွက်ကြီးတွေတွေ့ရတာကြောင့်အချိန်လေးမကောင်းမဲ့တွက်ဆမိကြတယ်နေမောင်ကမျောလင်းစိတ်လေးနဲ့အော်ကော်ကြည့်နေစဉ်တာကျော်ကအနားလာပြီးပြောတယ်
Mình có nhìn lại bố về. Cô bà giờ đi học xí lò mẹ mẹ chê hù. Bà giáo này quá. Thế hệ trời mà ngã tư tư cha cha chì bì bì. Chị nhìn tên mẹ cao lào. Bà trời lù lẽ ta cho yạ. Cô mẹ xí lò, thế hệ trời ông tất hòa được ngang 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 là bì. Cô bà giờ anh hiệp bí tòa bình nhạc trù rè. Chá mẹ mạ bảo chế tập hào lẽ trùy rè. Tôi gặp chú đi lẽ trùy yà rè. Nào bì chá cho nên nhì bì. Cô bà giờ nhẹ huyết xóa rè. Sau bia chẳng nghe là bì lẽ xí lẽ mà không mà lười rồi, cô bác giàu gì tới vậy, hàng ngang quên xoay tòa bình ta cho sạc cao, ní mau chơi chơi với mẹ chơi này của chị đấy. Khen cha này chán bị ảo mà, à bao chị tới bao bao này bị, anh nhà tới mà tôi qua chơi này, chán bị số này mà cô bác giàu vừa xa sau bia chỗ này, chị tới vậy thì không cô mà chẳng nghe hàng gì đấy, xoay lòng chơi của mình nhà đấy. Hậu thế, tôi mới xin cô bác giàu, chị tới vậy thì hàng ngang quên xoay tòa tì cha đấy. Phía số này đã qua, bây giờ tới vậy mới phía thế rồi là tì cha này cha, ní mau cả, xem mà cao giá biểu lại đây. Ngã trên nó, mi cháu hết cả phía mẹ trên này. Thôn cho cả phía đây. Mà phía này ở trên này, mi cháu mà trên lỡ cho anh nhìn mưu rì mà xíu. Ta phía ngầm mẹ phía mẹ là. Phía này nà bế xì đây, ta với mẹ mẹ tì cháu. Bà phía lù lẽ quá. Ngã phía bà mẹ, ngầm mẹ ta cài đế xuôi. Thì mà bà em biết rì chàng ghê này nè. À khu à, cô bà sao bà mình mưu cháu đó ra quá, tì yế là. Cháu xì à cao lại đó, bà lù tà mưu phía mẹ lên nì mà. Nì mà gà, à tên cháu ông sinh ra nì đê. Ngã lẽ ở bế sinh ra nì gà. Cô bác giáo tất tỏ là dì tất vào tất cả sở tì chá đi. Công tất vào là lì, tất lào lì mô biến thẳng nhẹ chạy mà dì đê xe mà lào. Cô tất lào trô bình lê chỗ nì mà nì đê lưu rìu trông khám nhu mưu bình nìa. Dì tất vào phía này nè. Ê, mình biểu là phía này nè. Khá bia chân tất vào mà quên mùi tỏa lì tất vào bế phía mê. Sẽ khá tất cụ nông yá giảm xì lào bia xì tỏa đi. Lúc nì hào lê bia tỏa đi. Chân nè lưu rì xìa, bà bia tàn chá đi. Tất rô sẽ khá nì mà. Nhà bà, quên mùi tỏa là sổ rô. Tất tê quê quê mà mình lại yá ưu đi. Tất chô bia là rô, à lô chí mà đi. Bên lề mũi được gọi là tu để lướt được biểu trả đi mũi mũi bên lề mũi ni mao sen ra nỉ đây lướt theo lối của miêu này lao trên mũi soi nhé sát lề trên sen lao cũ ở ta gần đây phía xí bên này là ở chi ma xe lia về đây mày ấy lướt soi nhé mi mi được bên lề ngồi tạm mà đi xe lao tao để phố chi ma để anh em được cùng này trong truy nỉ hà bị phía đây đây tôi bên lối lối anh cầm lên ni mao à cô ở bên lối mà mất tay này tiêu xe đâu số ra ha tôi miêu cùng miêu tay ở làm miêu trả liệu vậy thì anh tôi ạ bố bị cháu xí à cao nè, tôi bảo cả chị nè ở chỉ vì là lâu xa à má về, chị nè ở đâu vậy cả, biếng mi, cha nè ở xui rồi mà cao là, thôn cho họ chăn bì đấy, mà phía tây của chị nè ở bên này lại cao nè, nè ở thay nhà lại xem gì đấy, nào bì, tôi chỉ ở cái xã quê nè ở bên này chỉ xui để xua lại, chị cho tôi vay má xua, biếng lúa ở bên lúa nè mà phía tây, nào bì, tôi tới bên này biếng lúa lại, mấy nhau, lâu xí ở cái gì nè, ta mi mi mà lâu già là bố, thì lâu xui tôi cũng bắt sao lâu già mà lên. A cô lớn lớn sẽ yêu học biếng mi rồi, chú cháu biếng biếng mà biếng mi. Kể, chị yên tâm này về yêu học biếng lại tòa cháu mi. Ê, cậu này, ấy lúc tai mi cháu biếng rồi, biếng xí chú cố tính cháu cả, cái đồng cái ní bác cố biếng thoát khe cháu đi. Bên lề biếng mà, nhà thì ưu tú cả, ta nhà chỉ liên lệ xí nề đi. A khi này mà, ưu khai dạy em biết nào cả, mà chỉ mình liên biếng nề yêu mà cả, a lúc tâm hạt yêu sâu sâu tòa ra cháu, sai sâu trên nề hàng xí đi. Ngã lúc sau khi này mà, cô đưa lọ bà rì biếng nề từ lề mà tiêu, tâm hiểu biết tâm hiểu chắc cô biết cô đâu khai yêu nề cháu đi. Bà lấy nhà ở đây cho rồi, mà phim nhạc vụ. Vũ khai rằng, cô bà rằng tới nhà trên kê xa thật, tôi trọt bà lấy nhà xin một nơi trên trọt bố bí xe mà cao phía này hả nè, nghĩ nhìn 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 biểu số này đi. Khai đạo trần nhà mà cô bà rằng mình mà gà, để sâu sâu ngồi chơi lý ở xe bì, khai lý nhau gà rồi, nhân nàng nghe lý rì nè, à mê nà mà, thai nè chả đi. Lưu dư rìm nhà nà gù lê, trần lê gì lại chì nè lý đi. Nhìn quên gà, xe mà cao thì hả bình phía đi. Bà lấy mình nhà là mà biểu nè phì yê, lâu tùm hà rì à, ta mì rơi quay hà lúc cô chú chú sao sao lâu chưa mà lâu chả mà, anh ấy chẳng biết xin mấy nhà làm gì mà bỏ phí, u khai giờ ní mà, sao nhiều người biểu lộ bên này, khi mà lấy cả ấy chỉ cảm nhận quen biểu lại đã chẳng, ní mà như này mà, trên cái này phía đó đi, cho nó rồi lâu từ mai mà, thì lâu giống như này xây tham nhiều người mới xây nhà bao, lâu để xây nhà cho bên mẹ, xây tham mới xây nhà cho bao, còn biết xây nhà chứ mấy nhà chứ sao, nhà thì u được trên này, cái gì anh này lại tới xây nhà mộ, cho nó rồi bắt đầu chú ra lâu lâu, ấy hàng mà trên này cảm nhận được xây nhà bao, cho nó chỉ chỉ đi luôn. Khi mà lìa ní mạo mà chỉ mình đặt lên chỉ yên, nhà sáng đã thật khéo đấy. U khai giờ mà bên lề lâu ngày chuyện đã u phía bì, cái đồng cái ní mạo chán nào chơi hoa tu sinh nguyện đi học phía đấy. Sau này để chú cháu mình học phải chơi, bà lề ngồi trên này go, ở lâu từ mai rồi này chỉ chơi lâu cả lìa xí đấy. U khai giờ sĩ vai lên miền này ra khai lưu miêu đi học phía bì, ở ta lý giải cho về mà, mấy mà sống đó bị mấy, nào chơi ai nào tệ mà chú cháu đó bì, ta mình này nghe chú, sĩ vai của ta sau chả lâu cả lìa xí đấy. Khi mà chị gà, ở đây nó sẽ lấy nhẹ dưới xe bì khi mà lì gà, ở đây nó sẽ vấn dễ xì gà cho mọt lạ bà tù lì được phía trả lì. Khi mà chị gà nụ nhẹ tình mùi tà lò, khi mà lì gà phía lạ tuần lạ bì giá giá chạy mà lì phía trì.
လုံးရန်ကိစ္စတွေကိုခင်မလေးကစိတ်မလောက်ကန်နေရကြအလုပ်သမားတော်တော်များများမှာခင်မလေးနဲ့မဆက်ဆံခြင်းမိမဲ့ဆက်ဆံနေကြရတယ်ခင်မလေးကအပြောအကျန်မာနကြီးတလားစိတ်တော်ထာနူးညံ့တဲ့အုပ်ဖြစ်တဲ့ဒါပေမဲ့သူမရဲ့အလှနဲ့စိတ်တော်နူးညံ့တဲ့မွေးမှုတွေကိုမာနတရားကအကြီးတန်းစွာပုံလွှမ်းထားလိမ့်တယ်ကဲအခုလာကြတာဘာစံစီရဲ့ကိစ္စအတွက်ပဲမဟုတ်လားအလုပ်တော်တော်ရှုပ်တယ်တမီးဘာစံအတွက်စွန့်
no lazang will to touch and over. May not dam in yard any yard. Barry yeti yavianale. To not don't move to a hope bow. To not lazang will, go baza may money, calerio be boba. Nemo's a gaza. Tell a lot of marry, dad or lanty jarry. Kemali a demani de menabian bombabe. Ah, all moody shut down dolly day. Say in the yim and yama, Nemo go piagane the tet lanty day. Ukais and garo may be on the tap yo me. The me. Say na shin you. Lala Toby lay by way. Toby down a season, my did it as a lemma to tell. Jala. I love your Ugais and ga, as a neighbor go to a dolly day. Jalo the marry machinoma came a liga. Nemo go lazang with Toby day. Nemo ga, we are an echo bass and make my letter go to be latte. Your ma. Dingwayo, a ma don't ya doma. Gubas and a yuzu be a looting at luba. General Gubas and a same a gamau. Luregun yishi and lepio. Bama ana jam shoe. Lobo can betty bebia. Egwe, a coolo kuni bea, mamma, jesu de mare. Gubaz and machinery now, maro aguia meva being amma ye. Tidumabu hane, genero why me kuni beba me. Jesu de mare gwe. Gubaz and may mane kaliri, ye is a lane tratata neka. Nemanga a rimming wingo to be same a gaza than ye kelly day. Nima. Never got came a leak or than the lady lady. Nilazare go be like dog. No time me de la panis adamale. Go as Azia machina at Amashibao, machina she and a salu yare. But what your daughter to the truck up, poor ye tea by the Kemali. Arabe, Piovi, Nima a morgani, Sinaro, Kemali Kemia, now Bergani, Baza Houndani, ten ye kerori. Nima a bia yabi, a mego a thousand pio piare. Amiga, go basa and trust him a gum chate. Nima say not really, Tadu Kori. Tangin a lure to the Naziabe, go Messiah and Nibazi. Tanai Damiaro, Taupan kuni be like by Tayelu, Sidina ne piori. Medical Tarako Buama, Sasia Machibi Mele, Saint Chandame, Machandavi Mele, same as in Yebi, Nima Ninero, Bele Rima, the Son Samia, Sharp will be, Migatigo Lotriana down to Nanimide, Nima, the Nasanga Neve, Jacka, the Sonne Lumia de Upio Maga, Yota Pusanata, Lobo Gai Madria came in Dari, Padu Bomaso, Sina Gondole Pieta, Bele Dreta Yeta be Lotus and Pietata, a lotion I got, Neta the Borta Dari, Bele Trabi Lolo Yadima, Bello Mumuso, any a shina de pieti. Bele Menebia Moga Lanui, Ganging a yodi a tie of latter day. Lini Tanri, Mona and Jiri. She ama jitrawa jiri. Bele Bienda Lutari at the Aniego. Tripianine a yari pietari. Napaline pine twati. Belango jensari long anima. Ari anirine a mietasi titu ni jayari. Tabi me twenty mu lama panamuri. She won tati shimurita at the Anier Pigani came with jayali day. Nilebama Nima Ingo Edit Yao Yao Lari. Kema Jibin Pieti. Nima Yesu, we make Kema Jine Kema Liga. Say I Timidu Jabi. Kema Liga. Kata Mana Jidla. Kema Jiga Nunya de Mushide. The Padabo did not another day. Kema Li Laga. The Lepian Ladala. Kema Ji Laga de Mushide. Nima Nutrima. A lot of Oya. Kema Line Tidresses and Munyavi May. Kema Jine Pomojini Kame Jari. Bingo the Boya. Kema Jiga eases in Nilishi we may. A lot of markets are in there, but the line hit the cardia. We are piercing Billy Shire. A good came out in Yaw Larry Edward, name out and all piany me day. Eh? Mamma Ivala. Came out diga, then was up your me a more than Larry. Gisa Shirula, Mamma, to know Pacasia Shirule. Yes, you, Gisa Shimabe la Malani Mau ye. Mahobau, to know Mamma you to be our only Miluba. Came I ya, good be a boy, went I ye. I mean, Nick Aw in Lalo, Tom Yamigo, no set eh. Eh, come on, the me, eh? The me peo, Jamai, come in Mahola. Gay, the me sabo made a cuckoo season laome. Nene me, Jama Bamum Sara Bau. Gaysa Shilo, Nimana can allow to go like it abba. Bamum look banner on me. Eh, that's when let's have your town, and me say go well, Melo Suga. The valley today come watching me, Tom Yami, Tatarore. Mamma, Gaysa ye tidula, purely. Women have got last and wait going to be. Go baza me, ma, be like this, oh. Hope by, Mamma. Through Draga, the Gelu and Niluba, Mamma, you would do Piola Jale. Kemali Piora, Kemali Arama, Mio Chichuni,
ကိုနီမောင်ကတော့လူကြီးတော်ဘူးဆက်ဆန်နဲ့စိတ်ရင်းတော့အတော်ကောင်းရှာတယ်လို့ပြောနေတယ်။ကျွန်တော်အနေနဲ့ကတော့တကယ်လိုအပ်တဲ့လူကိုအကူအညီပေးတာလွဲလို့တခြားရွယ်ချက်ဘာမှမရှိပါဘူး။ဘာပဲဖြစ်ဖြစ်မင်းရဲ့စေနာတရားကိုတော့တာလို့ခေါ်ရမှာပဲ။အခုမမအီလာတာကလည်းဒီအတွက်ပဲ။နေမောင်ကခင်မကြီးကိုနားမလည်သလိုတစ်ချက်ကြည့်တယ်။ခင်မကြီးကအသိဉာဏ်လာတဲ့စက်ကူဘူးတစ်ခုကိုလှမ်းပေးတယ်။ရော့ဒါကမင်းအတွက်လက်ဆောင်။ဘာရများလဲမမကြီးရဲ့။ငါပြန်သွားပြီးတဲ့အခါကျတော့မင်းဖွင့်ကြည့်လိုက်ပေါ့။ဒါထက်မင်းပင်လဲကိုဘယ်တော့ပြန်ထွက်မလဲခုတည်းရနှစ်ရက်ဦးလေးနဲ့အစီအစဉ်လုပ်ပြီးပလဲစခန်းကိုပြန်သွားရမယ်ဘာဖြစ်လို့လဲမမကြီးဘာမှမဖြစ်ပါဘူးအဖေနဲ့ခင်မလေးတို့တိုင်မင်းနေတန်ကြားလို့ပါဘာများပါလဲဩတခြားတော့မဟုတ်ပါဘူးကိုဘဆန်မရှိတဲ့နောက်ပလဲစခန်းအတွက်ဦးစီးကောင်းဆောင်လုပ်ဖို့မင်းကိုထားရမယ်လို့ပြောနေကြတယ်နေမောင်အံ့ဩသွားမိတယ်မိမိအသက်ရွယ်နဲ့ပလဲစခန်းတစ်ခုကိုအုပ်ချုပ်ကွက်ခဲရမှာအတွေ့အကြုံနှုတ်နယ်သေးတယ်လို့နေမောင်ထင်မိတယ်ကျွန်တော်ငယ်ပါသေးတယ်စကန်တစ်ခုလုံးရဲ့ခေါင်းဆောင်လို့ပို့လဲလိုပါသေးတယ်ဒါပေမဲ့မင်းကိုယုံကြည်စိတ်ချလို့ပါရှင်ကတာဝန်ပေးရင်ဘာပဲဖြစ်ဖြစ်လုပ်ရမှာပေါ့တာဝန်တော့ယူနိုင်ပါတယ်အကျိုးမရှိမှဆိုလို့ပါနောက်တော့လုပ်ငန်းတွေ့ကြုံရပြီးကြွန့်ကျင်လာမှာပေါ့ကွယ်ဒါတွေတွေးပုံနေပါနဲ့ကဲမမကြီးပြန်တော့မယ်ခင်မကြီးကိုခြံဝါအထည်လိုက်ပို့ပေးပြီးနောက်နေမောင်အိမ်ထဲပြန်ဝင်လာပြီးစောစောကခင်မကြီးပေးထားတဲ့စက်ကူဘူးလေးကိုဖွင့်ကြည့်လိုက်တဲ့အခါအတွင်းမှာငွေစက်ကူတွေကိုတွေ့ရလေတယ်မမကြီးရဲ့နီမောင်မြို့စကန်ဦးစီခန့်လိုက်ပြီလေဟာတာကျော်ကဝမ်းသာအားရပြောတယ်မြို့ဘသူပြောလိုက်တာလေခင်မလေးကိုယ်တိုင်အားလုံးပြောလိုက်တာပဲငါ့ကိုတော့ဘာမှမပြောသေးဘူးအစင်တိုးပြီးတဲ့တဲ့ရင်ဝမ်းသာကြတဲ့တဲ့မဲ့ကွာဘယ်ချင်းပြောပြောရတာပဲမင်းနဲ့နှစ်ယောက်ချင်းပြောချင်လို့လည်းဖြစ်ချင်ဖြစ်မှာပေါ့သူလားငါ့ကိုနှစ်ယောက်ချင်းပြောချင်မှာအလိုလိုကငါ့ကိုတိတ်ကြည့်လို့ရတာမဟုတ်ဘူးအဲ့ဒီစကားကိုကြားတဲ့အခါဘေးနားမှာဆေးပေါ်လိုက်ပွားရင်နားထောင်နေတဲ့ကိုထွန်းကျော်ကဝင်ပြောတယ်မင်းမိမရရဲ့အကြောင်းဘာမှမသိသေးပါဘူးနီမောင်ရဲ့မိမတယောက်ရဲ့အတွင်းစိတ်ဆိုတာအကဲခတ်ရတာအလွန်ခက်တယ်အပြင်မှာခက်ထက်ကြမ်းတမ်းနေပြီမဲ့အတွင်းကနူးညံ့တိမ်မွေ့နေရတယ်ရှိတယ်လို့အပြင်ကနူးညံ့တိမ်မွေ့နေတာအဟုတ်ထင်ပြီးသွားဆဲမိလို့ပါကွဲတွေလည်းရှိတယ်ခင်မလေးကိုရှော့မဲ့တွက်နေတနေ့ကျရင်သူနဲ့ပတ်သက်ပြီးမင်းခံသွားမယ်ဘလို့ခံရမှာလဲကိုထွန်းကျော်ရဲ့တော်ကြသူ့အဖေကိုဖွင့်ပြောပြီးမင်းကိုလက်ထက်ခိုင်းမင်းတထေတာဖြစ်ချင်ဖြစ်လာနိုင်တယ်တတိချာခမရကလည်းဗျာမဟုတ်တာတော့အတော်ပြောတယ်အားလုံးကကိုထွန်းကျော်စကားကြောင့်သဘောကျစွာရည်နေကြတယ်။ဘာပဲပြောပြောနီမောင်အစင်တိုးသွားပြီလို့ဆိုတာအတွက်လုပ်ဖို့ကံပဲတုံးအနေနဲ့သူတို့ဝမ်းသာနေကြတယ်။ပင်လယ်လုပ်ငန်းတွေမှာဦးစီးတယောက်ဖြစ်ဖို့ကလွယ်ကူတဲ့အရာတော့မဟုတ်ဘူး။ငါဖန်ဆက်လေဦးစီးပဲဖြစ်ဖြစ်ပလဲစကန်ဦးစီးတယောက်ပဲဖြစ်စေတော်ရုံကျွမ်းကျင်မှုရှိုံနဲ့တော့မဖြစ်နိုင်ဘူး။နောက်လိုက်အလုပ်ကျန်းသမားဘဝလက်ထောက်ဦးစီးဘဝတွေနဲ့နှစ်တန်ကြာအောင်လုပ်ကင်ခဲ့ပြီးလုပ်ငန်းအတွေ့အကြုံရင့်ကျက်မှဦးစီးဘဝကိုရောက်နိုင်နေတယ်ဒါတော့မှတချို့လုပ်ငန်းပါရှင်တွေကဦးစီးအစ်စ်မတင်လို့ကြပြီအတွေ့အကြုံနှုတ်နယ်တဲ့ဦးစီးအစ်စ်တွေကြောင့်အကျိုးဖြစ်ထုံးမှုရတာတန်းပြက်စီးဆုံးရှုံးမှုကလည်းများတတ်ပြီပင်လယ်အတွေ့အကြုံမရင်ကျက်သူကိုဦးစီးတင်ပြီးလွတ်လိုက်မိရင်သူရဲ့ဆုံးဖြတ်ချက်မှားယူမှုကြောင့်တိမ်ပေါင်းများစွာသောအဖို့တန်ပစ္စည်းတွေဆုံးရှုံးခြင်းနာမကသူနဲ့အတူပါသွားတဲ့လူတွေရဲ့အသက်ဆုံးရှုံးမှုတွေပါကြုံတွေ့နိုင်နေတကယ်တော့ပင်လယ်ပြင်ဆိုတာကအသက်အန္တရာယ်တွေကလက်တကမ်းအကွာမှာရှိနေတာကြောင့်ဖြစ်တယ်ဦးစီးတယောက်ဖြစ်လာပြီဆိုရင်မိုးလေဝသအခြေအနေတွေကြွားကျင်နားလည်မှုခြေချောင်းတွေကြောင့်ကြွားကျင်နားလည်မှုသဘာဝဘေးအန္တရာယ်တွေကိုခံမှန်းနိုင်မှုတွေမိမိတို့အသုံးပြုတဲ့စိတ်ပြည့်စည်တွေကရိယာပစ္စည်းတွေကိုကြွားကျင်ပိုင်နိုင်စွာအသုံးချနိုင်မှုတွေအရေးကြုံလာရင်ဆုံးဖြတ်ချက်အမှတ်ကန်နိုင်မှုစတဲ့အရေးချင်းတွေနဲ့ပြည့်စုံရပေတယ်။အချို့ကြွားကျင်တဲ့ဆက်လေဦးစီးတွေဆိုရင်ပတ်ဝန်းကျင်ခြေနေကိုကြည့်ရုံနဲ့ဘယ်အချိန်လေးထမ်းမယ်ဘယ်အချိန်မုန်တိုင်းကျတော့မှာကိုကြိုတင်သိနာခြင်းရေအရောင်ကိုကြည့်ရုံနဲ့ရေတိမ်နဲ့ကိုခံမှန်းနိုင်ခြင်းရေနည်းပြင်ကြည့်ုံနဲ့ငါချိန်ဘလောက်ရမှန်ကိုပါတိကျခြင်းကြောင့်သူတို့ကိုတန်ငါမောအောင်တွေတပွဲစားတွေလို့ကင်မောတက်လေးရှိတယ်။အမှန်တော့ဘာမှမအောင်နာမှမဟုတ်ပဲလုံတက်ရင်မီလုပ်ငန်းကျွမ်းကျင်မှုအတွေ့အကြုံများတာကြောင့်ဖြစ်တယ်။အဲဒီလိုဦးစီးမျိုးဆိုရင်အလုပ်ရှင်တွေကလက်လွတ်မပေးကြတော့ဘူး။မင်းပြောတာတိကျရဲ့လားတာကြောင့်။အော်နီမောင်ရဲ့မတိကျဘဲနဲ့ငါကမင်းကိုပို့ပြောပါမလား။အခုဆိုရင်မင်းကစကားတစ်ခုလုံးရဲ့ခေါင်းဆောင်ဖြစ်သွားပြီအလုပ်သမားတွေကိုမင်းစိတ်ကြရွေးကောက်ပိုင်ခွင့်ရှိသွားပြီကဲမင်းဘယ်သူတွေကိုခေါ်မလဲငါတို့ကတော့မင်းနဲ့ပဲလှုပ်တွဲပြီးလှုပ်လှုပ်ချင်တာပဲငါခေါင်းဆောင်ဖြစ်တယ်ဆိုရင်မင်းတို့နဲ့ပဲအတူတူလှုပ်တွဲပြီးလှုပ်လှုပ်မှာပါငါတယောက်တော့ခေါ်ချင်သေးတယ်ဘသူလဲအဘမင်းကိုလေဥပမင်းကအသက်ကြီးလို့အလုပ်ကအနာပေးထားတာမဟုတ်လားဟုတ်တယ်ထုံးပေကတော့ကလေးလှုပ်လို့အလုပ်ကအနာပေးထားတာဒါပေမဲ့ဒီကမှအဘမင်းလားအတွေ့အကြုံများရဲ့လို့တယောက်မှမရှိသေးဘူးသူအများကြီးလှုပ်လှုပ်နိုင်သေးတယ်အေးပေါ့ကွာခင်မလေးကိုပြောကြည့်ပေါ့သူကလည်းသဘောတူမယ်ဥပမေကလည်းလက်ခံမယ်ဆိုရင်တို့အတွက်ကတော့အတိုင်းထက်လွန်ပေါ့သူတို့စကားကောင်းနေကြစဉ်အခြားလုပ်ဖို့ကံမဲ့တွေလည်းရောက်လာကြပြီမ
ni ma adwa wan na a ya saka so ja de a ri de ma thon phe le pa la de thon phe ga a ta 30 jaw a ywe shi bi lo pa le sakan o si ti yaw phit de a ta nyu nyu thong thong ma maung ne a mye lo a yet mu ni le shi de a ku yet pai la pai ni ma thon phe o si de pa le sakan ni ma kon phit si a thwa ne da bi sa ji bi shau paw ni ya cha u khai san no ye nyu nye phit de mu ko khan ni ya le de o ko thon phe ba la min tin cha bi ba bi kwa ਉਜੀ ਦਿਆ ਫਿਟ ਦੇ ਸੋ ਰ ਕਾਉਨਾ ਕਾਉਨਾ ਬੋ ਦਾ ਬਿਮੇ ਟੋ ਯੋ ਯੇ ਚੇ ਨੇ ਆ ਰ ਮ ਲੈ ਬੂ ਕਵਾ ਮਾਰੂ ਰਾਂ ਮਾ ਕੂ ਟਲੋ ਮਾ ਬਾ ਮਾ ਲੌ ਲੌ ਮਿਆ ਉ ਫਿਟ ਨੀ ਦੇ ਦਿਲੋ ਬੇ ਚੋਜ਼ਾ ਆ ਮਾ ਬੋ ਬਿਆ ਮ ਲੈ ਬਾ ਉ ਕਵਾ ਡੋ ਲੋ ਵਾਂ ਯੇ ਉਜੀ ਨੀ ਰਾਂ ਮਾ ਬਾ ਮਾ ਲੌ ਲੌ ਮਿਆ ਰਾ ਮੇਨੋ ਲੋ ਲੂ ਤੇ ਲੇ ਰੇ ਸੋ ਯੇ ਨੋ ਅਟੋ ਖੱਟ ਮੇ ਅਲੌ ਸ਼ਿਨ ਸੋ ਰਾਂ ਤਰੋ ਅਟੋ ਅਚੋ ਮਿਆ ਸ਼ਿ ਯੇ ਦਾ ਮਿਆਨਾ ਦਾ ਪੇ ਟਾ ਜਾ ਰਾ ਅਚੋ ਮਿਆ ਮਿਆ ਯੇ ਲੂ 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 ਮ ਸੱਤ ਸੈਂ ਜਿਨ ਜਾ ਰੋ ਟੋ ਟੋ ਅਟਾ ਜੀ ਦੇ ਤੋ ਰੇ ਟੋਂ ਫੇ ਗਾ ਮੂ ਮੂ ਯੂ ਯੂ ਨੇ ਬਿਓ ਸੋ ਬੀ ਤੇ ਯੇ ਦੀਆਂ ਨੇ ਠਵਾ ਤਾ ਲੀ ਰੋ ਰੇ အဲ့ဒီခါမှာငမေးရောက်ကခေကောင်နီမမင်းကိုခင်မလေးခေါ်နေတော့တွေ့လာအောင်အေးအေးထွန်းကျော်ကစေးဘောလေးဖွေရင်မှမျက်စတစ်ချက်ပြစ်ပြတယ်နေမောင်ကမတိကြိုးကြုံပြုတ်ပြီးထွက်လာခဲ့တယ်အိမ်ကြီးပေါ်ရောက်တော့စရင်တွေရေးမှတ်နေတဲ့ခင်မလေးကိုတွေ့ရတယ်နေမောင်ကမလန်းမကန်းမှဝဲထိုင်တော့ခင်မလေးကတချမ်းမော့ကြည့်တယ်မင်းကိုဒီဘက်ကဆပြီးတော့ခပြကျွန်ပလဲစကန်ရဲ့ဦးစီးအဖြစ်ကိုခန့်လိုက်တယ်ဒီဘက်ပြန်သွားရင်နေစိတ်တန်းချလုပ်ပြီးတော့အလုပ်သမားတွေကိုကြိုက်တဲ့လူခေါ်သွားလွယ်တဲ့စားနဲ့ရိတ်ခါနဲ့ပစ္စည်းစည်းရင်းတွေငေါ့အောင်စည်းရင်းရေးတင်ပြီးနေဘယ်တော့ပြန်သွားမလဲတရနေ့ရနေပြီးပြန်သွားမယ်လူဟောင်းတွေနဲ့လူသစ်တွေတည်းကတော့ဥပမင်တယောက်ကိုပဲထက်ခေါ်သွားခြင်းနဲ့ခင်မလေးကအတန်ငယ်စဉ်းစားပြီးအရင်ကအလုထွက်သွားတဲ့ဥပမင်လားနင်းလဲသဘောကျတယ်သူကလည်းလိုက်မယ်ဆိုရင်တော့ထက်ခေါ်သွားလိနေမောင်ကကောင်းချင်းပြပြီးစခန်းအတွက်လွယ်တဲ့ရိတ်ခါဈေးဝပစ္စည်းနဲ့အခြားသုံးဆောင်ပစ္စည်းတွေကိုရေးပေးတယ်အဲနောက်မိမိခေါ်သွားမယ့်အလုသမားတွေရဲ့နာမည်စင်းကိုပါတက်ခါတဲ့ရေးတင်ပေးလိုက်တယ်နေမောင်ဟင်နင့်ကိုဒီလားအဆပြီးတော့ဦးစီးလားဆောင်ရမယ်နင်းလားဆောင်ငွေကိုကြိုးထုတ်မလားနေမောင်ကောင်းခါပြလိုက်တယ်ဘာဖြစ်လို့လဲငါလားဆောင်ငွေကနောက်လားအတွက်ကြိုးထုတ်ထားပြီလို့ထုတ်เสียမကြံတော့လို့ပါခင်မလေးပြုံးလိုက်တယ်အဲ့ဒီစကားမျိုးကိုနေမောင်စီကကြားလိုက်မယ်လို့မျှော်လင့်ထားပြီးသားနေမောင်ကလူတစ်မျိုးအဖို့စကားဆိုရင်ဘယ်တော့မှမပြောခင်မလေးကအန်ဆွဲထဲမှာအသိထုတ်ထားတဲ့အထုတ်ထုတ်ကိုကန်ပြီးတယ်ရော့ဂျာနေအတွက်တီးတန့်ပြီးတဲ့လက်ဆောင်ပြီးခဲ့တဲ့ဘက်ကနင်တို့စခန်းအရရဲ့ပစ္စည်းတွေဈေးကောင်းရလိုက်လို့အဖေကပေးခိုင်းတာရော့နေမောင်ကခင်မလေးစီမအထောက်ကိုလှမ်းယူရင်းကျေးဇူးတင်ပါတယ်ငါ့ကိုပေးရတဲ့တာဝန်ကိုအသက်နဲ့လည်းပဲကျေးပွန်အောင်ဆောင်ရွက်ပါမယ်ကဲငါတော့တော့မယ်ဘာမှအောင်မလဲလို့ဆိုပြီးနေရာကချတယ်ခင်မလေးကနေမောင်ကိုတစ်ချက်မော့ကြည့်ပြီးအားနည်းစွာပြုံးပြကကောင်းခါပြလိုက်တယ်ခင်မလေးမျက်ဝန်းနဲ့မှာအတိအခက်ခဲတဲ့အတိတ်ပဲအချုပ်ကိုတရေပြုမိပေမဲ့မတိကြိုးကြုံပြုကနေမောင်အိမ်ပေါ်ကနေဆင်းလာခဲ့တယ်ကိုဘာသာဆုံးမိကလေးကခပြကျော်ပလဲစခန်းကိုပြစ်ထားခဲ့ရကြပြီဒီတစ်ပတ်သူတို့အဖွဲ့ပြန်ရောက်လာကြတာတက်ညီလက်ညီနဲ့ရှိလေတယ်နေမောင်သားကျော်ထွန်းကျော်ငမဲအောင်စားတဲ့လူဟောင်းတွေအပြင်လူသစ်တယောက်နှစ်ယောက်လည်းပါလာကြတယ်အဲ့ဒီထဲမှာဥပမင်ပါလာတာကြောင့်ပိုပြီးအားရှိစရာဖြစ်တော်တယ်ဥပမင်ကအသက်50ကျော်အရွယ်ရှိပြီးပင်လယ်အတွေ့အကြုံရင့်ကျက်တဲ့ရေလုတ်သားကြီးတအုပ်ဖြစ်တယ်ရခင်ကထွန်းဖေလက်အောက်မှာအလုလုံနေရမှာထွန်းဖေကတုံးကလေးပြုတ်လောက်တာကြောင့်အလုကနေအနားယူသွားခဲ့ခြင်းဖြစ်တယ်အခုမှနေမောင်ပြန်ခေါ်လာကြပြန်လိုက်လာခဲ့ခြင်းဖြစ်တယ်။ဥပမင်ပါလာတာကြောင့်အစစရရအားကိုရတယ်။နေမောင်အနေနဲ့လည်းဒီတစ်ပတ်လူရင်းအဖြစ်ခေါ်လာခဲ့ခြင်းမှာအကြောင်းရှိတယ်။အခုတလောခပြက်ကျွန်းတဲ့အနီးတစ်ဝိုက်မှာပလဲစခန်းတွေမှာအန်ရဲစိုးတစ်ခုဝင်းရောက်နှောက်ယှက်နေတာကြောင့်အလုတ်သမားတိုင်းအထက်တလန့်ဖြစ်နေကြတယ်။နေတစ်ထိတ်ထိတ်ညတစ်ထိတ်ထိတ်ဖြစ်နေကြတယ်။အဲ့ဒီချိန်မှာနေမောင်ကအင်းအားဖြစ်တင်ပြီးခပြက်ကျွန်းအောင်တကြောပြန်ဝင်လာတယ်။ပလဲစခန်းမှာနေမောင်တို့ရှိစဉ်ကတရဝါတကောင်ဝင်းရောက်ဖျက်ဆီးခဲ့တာကတကြောပြထားတာကြပြီဖြစ်တာကြောင့်လည်းပျက်စီးယူရင်းလျက်ရှိတယ်။စခန်းရောက်တာနဲ့ဥပမင်ကပျက်စီးသွားတဲ့နေရာတွေကိုကြည့်ပြီးအခုလိုမှတ်ချက်ချတယ်။ဒါရေတရဝါတကောင်ရဲ့လက်ချက်ဆိုတာတော့သိကြတယ်။ဒါပေမဲ့မိချောင်းလိုငမန်းလိုတရဝါမျိုးတော့မဟုတ်ဘူး။တဲရဲ့အပေါ်ထုတ်တန်းတွေအထိဖျက်စီးနိုင်အောင်ကြည့်တဲ့ပင်လယ်မွေလိုတရဝါမျိုးဖြစ်လိမ့်မယ်။တို့ရိအစစရရတတိထားပြီးလောက်ကန်ကြရလိမ့်မယ်။ဒီတရဝါကြီးကဒီနားတစ်ဝိုက်မှာရှိနေတဲ့ပုံပေါ်တယ်။ဒီခပြက်ကျိုးတစ်ဝိုက်မှာထူးဆန်းတဲ့တဲလွန်လာတစ်ခုလည်းရှိသေးတယ်။အဲ့ဒါဘာလဲပပဒီကျိုးတဝိုက်မှာအလောပိုးတန်နဲ့ပလဲနဲ့ကြီးတစ်လုံးရှိတယ်။ဟင်?ဟုတ်လားအဘ။ကျွန်တော်တို့ကြားရတော့ကြားဘူးလေ။တိတိချာချာတော့မသိဘူး။အဘသိရင်ပြောပြပါလား။တို့လူရွယ်လောက်အချိန်ကပလဲငုတ်သမားတယောက်ဒီကျိုးနာကပလဲနဲ့ကြီးတစ်လုံးရဘူးတဲ့။အလောင်းကအတော်ကြီးတယ်။ပန်းကြီးလောက်လောက်ကိုရှိပြီးတော့အကုန်လုံးနတ်မောင်နေတာပဲတဲ့။အရေသွေးကဘလောက်ကောင်းတယ်လဲဆိုရင်ရုတ်တရက်ကြည့်လိုက်ရင်အနက်ရည်တွေပျော်ကျနေသလားလို့တော့ထင်ရတယ်။နောက်တော့အဲ့ဒီပလဲနဲ့ကြီးဘယ်ရောက်သွားတယ်လဲအဘ။ပလဲနဲ့ကြီးရလာပြီးတိတ်မကြလိုက်ဘူး။အဲ့ဒီစကားကိုတရဝါးရဲတကောင်ဝင်ပြက်လိုက်တာလူတွေလည်းသိပလဲနဲ့ကြီးလည်းအဲ့ဒီအချိန်ကစပြီးပျောက်သွားတော့တာပဲဒ
Dilo so yin kudalo pale sakhan ni win mwe ni ya le. Di dara wai le cha be phit ma be. Da ha lo atay cha ma pyo nai u. Da bi me ta kha ti ya pe le bi ma anay yang ni tan ni tat de. A ri anay yang ni tan la yin ma cha ke dara wai yauk la tat de. Dilo so yin pale na chi ne di dara wai ya sa sa mu shi ni me chin ne. Ba be phit phit di pale na chi o ya la yin no. Do re chi ta ta sa ma goun no ma te cha de. E kwa ku ni pale na chi o sha twe la yin tay kaung ma be. Pale na chi sha ma twe be ne dara wai ne twe ma. မချမ်းသာပဲအသက်ပြောင်နေမယ်အဲဒီနောက်သူတို့အဖွဲ့ကတက်ညီလက်ညီနဲ့ပြင်ဆင်နေတဲ့စခန်းကိုအခိုင်အခပြန်လဲပြင်ဆင်ကြတယ်အဲဒီနောက်တာဝန်တွေကိုအတီးတီခွဲဝေပြီးပလဲငေါကြဖို့ပြင်ဆင်ကြတယ်သူတို့အဖွဲ့မှာဥပမင်းကလွဲပြီးလူငယ်လူရွယ်တွေကြည့်ဖြစ်ကြတာကြောင့်ရေအောက်ကြီးမျက်နှာဖုံးမှန်ကလွဲပြီးရေငေါကရိယာတစုံတရာမပါဘဲရေအောက်မှာအချိန်ကြာမြင့်စွာနေပြီးပလဲရှောက်ခွေနိုင်ကြတယ်
ရှိတဲ့ငါးတွေကိုငါကြောက်ခွဲကျဲစားနေခြင်းခြေကရဲ့ခြေတွေပြုတ်လုပ်ထားတယ်အချို့ငါးကြီးတွေမှာစီပေါင်းတွေနဲ့ငမဲတောင်တွေကိုတည်တံ့ထုတ်ယူထားတယ်ခြေအောက်မှာငုတ်ယူရရှိတဲ့ပလဲတွေကိုတော့ဆေးရည်ရည်မှတ်ပြီးစနစ်တကျတင်းစီထားတယ်နေမောင်တို့ပြန်ရောက်လာပြီးမကြောက်ခင်မှာထုံးဖေတို့ဖွဲ့အပအဝင်အချောက်အဖွဲတွေကလည်းစခန်းကိုပြန်ရောက်လာကြပြီးအလောက်ကွယ်ဝင်နေကြပြီဖြစ်တယ်ခြေအော
ရှေးအောင်မှာရေးတော်ဝါတွေနဲ့တွေ့ခြင်းတိုက်ခိုက်မှုခံရခြင်းရေစုနဲ့တဲ့နေရာတွေမှာငုပ်ရင်းနဲ့နားတခါအတွင်းမှာသွေးတွေယိုစေးကြခြင်းစတဲ့အန္တရာယ်တွေနဲ့ကြုံတွေ့နိုင်တယ်။ပလဲဆိုတာကလည်းကမာကောင်အတွင်းမှာရတဲ့အမတ်တေးယတနာတစ်မျိုးဖြစ်တယ်။ပလဲရရှိတဲ့ကမာကောင်ဆိုတာကဘောင်းခွေမျိုးစားဖြစ်တယ်။ရေးအောင်မှာဘောင်းခွေကပါဇက်ဟာတာကကဲလုံးလိုမာကျောတဲ့အရာဝတ္ထုကသူ့ရဲ့ပါဇက်အတွင်းကိုတတိုက်ဆိုင်ဆိုင်ကြားရောက်သွားစီမှာစပြီးပလဲအမတ်တေးတည်တည်မဲ့ဖြစ်တယ်။ကမာကောင်ကသူ့ရဲ့ပါဇက်အတွင်းကိုကဲလုံးရောက်လာတာနဲ့သူရဲ့ဟာထားတဲ့ပါဇက်ကိုပိတ်လိုက်တယ်။အဲဒီနောက်မာကျောတဲ့အရာကြောင့်သူရဲ့အတွင်းသားတွေမနာကျင်စေဖို့ချွဲရည်နဲ့လုံးပစ်လိုက်ရမှကာလာကြတဲ့အခါမူလကဲလုံးအတွင်ပျောက်သွားပြီးပလဲအမတ်တေးဘွားရောက်ခဲ့တော်တယ်။ပလဲအမတ်တေးနှုတ်စင်မှာတော့အတွင်းမှာအရာဝတ္ထုကိုပင်တွေ့နိုင်ပေတယ်။ကမာကောင်အခြေအသေးအလိုက်ပလဲအမတ်တေးအခြေအသေးတွေအရာမျိုးစာကွဲပြားမှုတွေရှိတယ်။အချို့ပလဲလုံးလေးတွေမှာဈေးကင်းလောက်သိငယ်ပြီးအချို့မှာပန်းသေးလုံးလောက်ကြီးမားတာကိုတွေ့ရတယ်။အများအပြင်ကမာကောင်ရဲ့အတွင်းသားအတိုင်းအဖြူရောင်တန်းနဲ့ပလဲနှစ်ရောင်တွေကိုရရှိကြတယ်။အဲဒီထဲမှာမှအဝါရောင်တန်းနဲ့ပလဲလုံးတွေနဲ့အနက်ရောင်ပလဲလုံးတွေကိုတစ်ခါတရံရှောက်ဖွေရရှိတတ်တယ်။အခြားပလဲတွေရရှိနိုင်ခြင်းထက်အနက်ရောင်ပလဲတွေရရှိဖို့တော့လွန်စွာမှရှားပါးကြလေတယ်။ဒါအပြင်ပလဲနဲ့ယန္တနာကတိတ်တိဝယ်ယန္တနာတစ်ပါးဖြစ်တာကြောင့်လွန်စွာမှအဖိုးတန်နေတယ်။အခုတလောကပြကြိုတဝိုက်မှာပလဲနဲ့တရင်ကပြန့်နှံ့လျက်ရှိတယ်။အဖွဲလိုက်တော်၎င်းတဦးချင်းတယောက်ချင်းတော်၎င်းပလဲနဲ့ကြီးနောက်ကိုလိုက်လံရှောက်ဖွေပြီးတဲလွန်စာရှောက်ဖွေလေးရရှိကြတယ်။အဲလိုရှောက်ဖွေကြရင်ကပြကျိုးတဝိုင်းမှာပလဲရှောက်ဖွေချသူတွေအတွင်ပလဲနဲ့ကြီးရှိတဲ့နေရာကိုရှောက်ဖွေတွေ့သူတယောက်ရှိတယ်ဆိုတဲ့သတင်းတစ်ခုပြန့်နှံ့လာခဲ့တယ်။အဲလူကအခြားသူမဟုတ်ပေတလောကကပြကျိုးပလဲစခန်းတစ်ခုမှာတရဝါတကောင်ရဲ့လက်ချက်နဲ့ပျောက်ဆုံးသွားတယ်။ကိုဘားဆံပဲဖြစ်တော်တယ်။ကိုဘားဆံကပလဲရှောက်ဖွေရင်ပလဲနဲ့ကြီးရှိတဲ့နေရာပဝန်းကျင်ကိုရောက်သွားပြီးတစွန်းတစတိခဲ့ရတယ်။အဲလိုတိခဲ့ရပြီးမကြခင်မှာပဲတေဆုံးသွားလို့တော်တယ်။အဲဒါကြောင့်တဲလွန်စာပြတ်သွားခဲ့ရတယ်။ဒါပေမဲ့အဲ့ညာတဝိုင်းမှာပလဲနဲ့ကြီးအမှန်တကယ်ရှိနိုင်တယ်ဆိုတဲ့ယုံကြည်မှုနဲ့ရှာဖွေသူတွေအားတက်တရော်ဖြစ်လာကြတယ်။ရခင်ကပလဲငုတ်ချင်းကိုဟုတ်တိပတ်တိမလောက်ကြတဲ့ထွန်းဖေတို့ပင်အခုတလောစူးစားပန်းစားလောက်ကန်နေကြတယ်။အဲလိုနဲ့ပလဲနန်းနောက်ခြေရောက်ကောက်ကတဲကြီးမဲကြီးလိုက်ကြသူတွေအဖို့အန်ယရီနဲ့တခုပြီးတခုကြုံတွေ့နေကြရလေတော့တယ်။ရာသီဥတုကတာယာလျက်ရှိတယ်။လှိုင်းလေကင်းရှင်းနေတာကြောင့်ပေလရေပြင်တဝိုက်မှာကြည်လင်လျက်ရှိတယ်။ရေအောက်မှာပလဲချသူတွေအဖို့ပတ်ဝန်းကျင်တဝိုက်ကိုရှင်းလင်းစွာမြင်ရတာကြောင့်တွာလာရှာဖွေရတာလွယ်ကူနေတယ်။ကြောက်ဆောင်ရေမော်တွေကြာကမာကောင်တွေကိုအလွယ်တကူရှာနိုင်ကြတယ်။ဒါအပြင်အဝေးကကူးခတ်လာတဲ့ငမန်းလုံလူကိုအန်ယရီပြုတ်တိုက်ခိုက်နိုင်တဲ့တရဝရီရံကလည်းရှောက်တိန်နိုင်တယ်။နေမောင်ကချိုင်းတစ်ခုအတွင်းမှရတဲ့ကမာကောင်အချို့ကိုပလိုက်ချင်းနဲ့ကောက်ထက်ကရှေ့ကိုကူးခတ်လာတယ်။အတန်းကြောင်ကူးခတ်လာတဲ့အခါမှာတော့ကြောက်ဆောင်ကြီးတစ်ခုကိုတွေ့ရတယ်။အဲဒီနေရာတဝိုက်မှာမော်ပင်တွေကြောက်ခတ်ပင်တွေကစိမ့်လန့်လျက်ရှိတယ်။ရေအောက်မှာလှုပ်ရှားသွားလာနေကြတဲ့ငေါအုပ်ကြီးတွေကိုလည်းလှမ်းမြင်ရတယ်။နေမောင်အဲဒီနေရာကိုကူးခတ်လာပြီးကြောက်ဆောင်တဝိုက်ကိုလှည့်ကြည့်တယ်။တနေရာမှာကူပေါကြီးတစ်ပောက်ကိုတွေ့တယ်။ကူပေါကမှာအတော်တကျဝင်ပြီးအတွင်းမှာမှောင်မင်းနေတယ်။နေမောင်အတွင်းကိုဝင်ကြည့်ဖို့ဆန္ဒရှိပေမဲ့လည်းမိမိစီမှာလက်နေမီမပါလာတာကြောင့်နေရာကိုမှတ်သားပြီးရေဘော်ကိုပြတ်တက်ဖို့ပြင်လိုက်စင်မှာ
မမျော်လင့်တဲ့အန်ရဲ့တစ်ခုကဝင်လာတယ်။မမန်းဖြူသူ့ကောင်းမော်ကနေဟဲကနေဖြတ်ကူးသွားတယ်။ဒီအကောင်မျိုးကနတ်ကန်ကောင်းတလားလှုပ်ရှားမှုကတော်လက်လှင်မြန်နေ။ညီမောင်အချိန်လေးကိုခဏစောင့်ကြည့်တယ်။တိမ်မဲတမန်ငမန်းဖြူကကြောက်ဆောင်ကြွေဝင်သွားတော့မှသူ့ရေးပေါကိုထိုးတက်လိုက်တယ်။နောက်ပလိုင်းချင်းထဲမှာကမကောင်တွေကအပြစ်ပါလာတာကြောင့်လင်းလင်းမြန်မြန်တက်လို့မရပြီ။ရေးပေါ်ရောက်ခါနေကြောက်ဆွဲတစ်ခုအနည်းကိုရောက်တဲ့အခါနောက်ဘက်မှာမဲမဲတရံတခုတိုးဝင်လာတာကိုတွေ့လိုက်တာကြောင့်ကိုကိုတပတ်လှည့်လိုက်ပြီးခါးကဓာတ်ကိုဆွဲထုတ်လိုက်တဲ့နောက်ဘက်မှာအလဲချောင်းဝင်လာတဲ့ငမန်းကနီမောင်ကိုပြေးကတ်တယ်။နီမောင်လွတ်အောင်ရှောင်ပြီးကြောက်ဆောင်ခွဲကိုပြေးကတ်တယ်။ငမန်းကပြောက်ွယ်သွားပြန်နေအချိန်ကတိတ်မရတော့ရေအောင်မှနေတာအချိန်ကြာသွားပြီဖြစ်တာကြောင့်အသက်ရှူဖို့အတွက်ရေဘော်ကိုအမြန်တက်မှဖြစ်တော်မင်းအဲဒါကြောင့်အချိန်လေးကိုကြည့်ပြီးတတိနဲ့ရေဘော်ကိုဆက်တက်တယ်။ရေဘော်ရောက်တဲ့အချိန်အနောက်ရှက်တစုံတရာမတွေ့ရတာကြောင့်စိတ်အေးမဲ့ကြံကားရှိသည်နောက်ကငမန်းကလိုက်လာတယ်။နီမောင်တားကိုကမ်းပြီးစောင့်နေလိုက်တယ်။နီးရောက်တဲ့အခါငမန်းကနီမောင်ကိုဝန်းကိုက်တယ်။လွတ်အောင်ရှောင်းလိုက်ပြီးလက်ထဲကဓာတ်နဲ့ငမန်းကိုကိုထိုးခွဲလိုက်တယ်။ရေလန်းနေထသွားပြီးပတ်ဝန်းကျင်တဝိုက်သွေးညီနံ့တွေလွှမ်းသွားလီတော်တယ်။အဲ့ဒီချိန်လေးကပင်နီမောင်အတွက်မကောင်းငမန်းပေါ်တဲ့ပင်လေပြင်မှာသွေးညီနံ့ကအန်နီယယ်ကိုဖိတ်ခေါ်တာနဲ့တူပြီးမိမိရှိရာကိုတင်မဲတမန်ငမန်းတွေဝိုင်းလာတော့မှကိုအတွေ့အကြုံရသိလိုက်တာကြောင့်ကန်းဆက်ကိုရောက်ဖို့ကြိုးစားကူးခဲ့တယ်။ဒါပေမဲ့ကမာကောင်တွေထည့်ထားတဲ့ချင်းအလေးချိန်ကြောင့်တင်တဲ့လောက်ခရီးမတွင်လှပြီးအဲ့ဒီအချိန်မှာပဲပင်လယ်မျက်နှာပြင်ပေါ်မှာရွက်လေတွေချင်းကလာသလိုငမန်းတွေရောက်လာလေတော့တယ်ငမန်းဆိုတဲ့တရဝါမျိုးမှာအမြင့်အာယုံနဲ့တလောက်အချားအာယုံနဲ့အနက်ခံအာယုံကောင်းလာတယ်သွေးညင်နံရလို့ကတော့ဘလာဝေးတဲ့နေရာမှမဆိုရောက်လာလေရှိတယ်ဒီမှာကန်းချီကိုရောက်အောင်ကူးခတ်ပေမဲ့ကန်းချီကအတန်ငယ်ဝေးနေသေးတယ်မကြခင်နေမနောက်ဘက်နားစီမှာရေလိုင်းထထန်ကြီးတွေတဝုံဝုံထလာလေတယ်တန်ရာရနေတဲ့ငမန်းဖြူကြီးကိုဝိုင်းဝန်းကြိုက်ဖက်စားတော့နေကြတဲ့အတန်မဲဖြစ်တယ်။ငမန်းကသွေးညင်နံရလို့ကတော့စက်သူသားရောဘာရောမရှောင်မဲဒေါ်ရကျတိုက်ခိုက်လို့ရှိရာမကြခင်မိမိနောက်ကိုအုပ်စုလိုက်ဝိုင်းလိုက်လာကြလေတော့မင်းဒါပေမဲ့အခုချိန်နေကြမှာတော့မတက်နိုင်တော့နောက်ဘက်မှာတဝမ်းဝမ်းအတန်တွေငြိမ်သွားတဲ့အခါသွေးချနေတဲ့ငမန်းအုပ်ကြီးနှီးမောင်းနောက်ဝိုင်းလိုက်လာတော့တယ်။နှီးမောင်းဘလို့မှမတက်နိုင်တော့နောက်ကလိုက်လာတဲ့ငမန်းအုပ်ကနှီးတထနှီးလာလေပြီ။အဲ့ဒီအခိုက်မှာပဲမမျော်လင့်တဲ့ပြည့်ရတစ်ခုဖြစ်ပေါ်လာတယ်။နေမောင်းနောက်ကိုတဲကြီးမဲကြီးဝိုင်းလိုက်လာတဲ့ငမန်းအုပ်အတွင်းကိုတရဝါကြီးတစ်ကောင်ရောက်လာပြီးငမန်းတွေကိုတစ်ကောင်ပြီးတစ်ကောင်လိုက်လံကိုက်တက်နေတော့တယ်။တဝုံဝုံနဲ့အတန်တွေကြားရတာကြောင့်နေမောင်းလှည့်ကြည့်လိုက်တော့မဲမဲတရံကြီးတစ်ခုကိုသာမတဲမကွဲမြင်လိုက်ရပြီးဘလို့တရဝါကြီးဖြစ်တာကိုတော့မတဲကွဲလိုက်ပြီးခဏအတော်အတွင်းမှာပဲစောစောကရေးပြင်းပေါ်မှာရွက်လီငယ်တွေလိုတွေ့နေရတဲ့ငမန်းတွေကြက်ပြောက်ငှက်ပြောက်ပျောက်ကုန်ကြတော့တယ်။ရေအောက်ကတရဝါကြီးကဘလို့တရဝါမျိုးဖြစ်စေလောလောဆယ်အချိန်ဒီမှာတော့နေမောင်းအတွက်အသက်တခင်ကျေးဇူးရှင်ပဲဖြစ်နေတော့တယ်။မကြခင်အန်နီယယ်ကင်းစွာနဲ့နေမောင်းကန်းချီကိုပြန်ရောက်လာတယ်။နောက်လှည့်ကြည့်လိုက်တော့စောစောကငရေပွက်တန်လားစုံညာလှောက်ရှားလျက်ရှိတဲ့ပင်လယ်ရေမျက်နှာပြင်တစ်ဝိုက်မှာတင်ပြူးခင်းထားသလိုပြန့်ပြူးငြိမ့်သက်လျက်ရှိနေတယ်။နေမောင်းဟင်မမနီကပလဲရှာရင်နဲ့ထိုးဖေလိုစခန်းပဲရောက်တော့ထူးခြားတာတစ်ခုတွေ့ခဲ့ရတယ်။ဘလို့ထူးခြားချက်လဲကိုထွန်းကျော်သူတို့စကမ်းမှာနောက်ထပ်ဆက်လေတစ်စင်ကတ်ထားတာတွေ့ခဲ့ရတယ်။ဘယ်ရဆက်လေလဲ။အဲ့ဒါတော့ငါသေးသေးချာချာမသိဘူး။အဝေးကနေလှမ်းကြည့်ရတော့တိတ်မသေးကွက်လောက်။ဒါပေမဲ့အဲ့ဒီဆက်လေကိုတော့မြင်ဘူးတလို့ရှိနေတယ်။အဲ့တဲ့ဆက်လေလည်းဖြစ်ချင်းဖြစ်မှာပေါ့။ဒါထက်အပမင်းဒီတစ်ပတ်ကျွန်တော်တို့စကမ်းအခြေအနေဘယ်လိုရှိလဲ။အထီးမိကောင်းပါတယ်ကွာနီမောင်ရ။ခုတော့သူစကမ်းမှာငါးဖက်ဆက်လေကဖမ်းမိထားတယ်။ငါးပုစုံနေနေတာမှမဟုတ်တာ။ပလဲရီလည်းအတော်စုမိနေပြီ။မင်းတို့ဒီတစ်ပတ်ပြန်သွားရင်ရောက်ကမလောင်းရေးစရာနဲ့မျက်နှာကောင်းရမှာတေးကြတယ်။ပါမင်းရလေဗျာပြောတော့မင်းငါအကောင်းပြောတာပါကွာမင်းသာအခုအလုပ်သမားဖြစ်နေပြီမဲ့တစ်ချိန်ကျရင်ပိုင်ရှင်ဖြစ်ချင်ဖြစ်လာနိုင်တာပေါ့ဟာဗျာအဖကလေအသက်ကြီးမှတဲလဲစိတ်ကူးညင်နေတာ哦ပြောမိတာပြောနေကြတာပါချိန်နေချင်းကတခြားစီကဗျာဆန်ဆန်ပြောရရင်သူကကောင်းကင်ကလာနေတူပြီကျွန်တော်ဘဝကပင်လယ်ရေပါအေးဒါပေမဲ့ကောင်းကင်မှာနေတဲ့နေပဲဖြစ်ဖြစ်လာပဲဖြစ်ဖြစ်ပင်လယ်ရေမျက်နှာပြင်ပေါ်ရောက်ရတာကြီးပဲမဟုတ်လားညီမရအဖမင်းကတော့ဟေးအသက်ကြီးပေမဲ့အတွေးခေါ်အောင်မပြည့်စည်သေးဘူးဟာထုံးကျော်ကတဟားဟားသဘောကျရင်နဲ့ဝင်ပြောလေတယ်အဲ့လိုစကားကောင်းနေကြစဉ်ပင်လယ်ဘက်မှမောက်ထွက်လာတဲ့ဆက်လေတစင်းရဲ့စက်တံကိုကြားရတာကြောင့်ထွက်ကြည့်ကြတယ်ဆက်လေတစင်းသူတို့စကန်းစီကိုဥတီမောင်းလာတယ်မကြခင်တံတားထိတ်ကိုစိုက်ပြတ်လာပြီးဆက်လေပေါ်မှာလူသုံးယောက်တံတားပေါ်တက်လာတယ်ဒါကိုနီမောင်တို့စကန်းမဟုတ်လားဗျဟုတ်ပါတယ်ကျွန်တော်နီမောင်မှာဘယ်ရလာကြတာလဲကျွန်တော်တို့ရန်ကုန်ဘက်ကလာကြတာပါကဲတဲအတွင်းဝင်ကြပါအောင်ဗျာညနေစိမ်း၃ယောက်ကတဲအတွင်းဝင်လာကြတယ်အတွင်းပေါ်ရောက်တဲ့အခါငါးရီထည့်ထားတဲ့တစ်တာရီငါးချောက်တွေကမကောင်တွေကိုအများပြားတွေ့ရတဲ့အခါအ
เออนี่จ้าเลยพี่สิเรตัวยาท้าบาลาเชิกาตลาดูกาเตะจุ้ยยังเล่าได้จะไว้ใจยังไงแต่ดอกเปล่าเลยเต้หอบบาลีที่จะไปมูลิวตาเชนีกังลุเซนบีบาลีถ้าเธอพากิสาด้วยเนี่ยลากิจ้าเลยอ๋อที่รู้บ้าจะนอรัวยังงงอาจีจ้ากงเดรีบ้ากูนี่มานุเนี่ยเสียด้วยลาลูกจ้าบ้าปลุกเสียด้วยมิวบาลีกูนี่มานุเสียกงเบียสิมาเวลุยามลาลูกบ้านี่มองอ่างอตัวเลยมิมิสิมากงเบียสิเวลุยามเลยลู ปุ๊กก็มีเรื่องอยู่ไปไล่ไปเลยลูกจุ้ยนี่เลยฉันรู้สิมากงเบียสิยามโมไม่ใช่บ่าวน้าบีฉันรู้ว่าไปเชนีมาหอบูแล้วทำไมสุรอยังไปกันเลยไม่ใช่บ่าวหอบไปเลยกูนี่มองเปล่าแม่มาเลยอะคุณรู้ใจเชนีมาหรอดิสักครั้งยังเล่าไปกันแม่ดมยากูนี่มองละเชนมาใช่บ่าวเลยเบบีสิมโซต้องรู้ตัวมั่งหรือไม่ยังรู้ยังเล่าไปกันใช่บ่าวเลยนี่มองยังไงมาเต็งเงินเพียดตัวเลยลูกเจ้าหนี้ยังสักก้าก็ไม่มีกูจะเอาไม่ลายอย่างสกันนี่เดี๋ยวเราเท
ไม่ลงเยอะจนเอามาเล่าเปล่าพี่สิยาวหมดเลยไม่ใช่เปล่านี่มาเอาไปเอาเปล่าไล่ด่าเจ้าเนี่ยสิเมียนาเปียสวรรค์เนี่ยเปียนด่าจ้าเลยตัวสั่นเลยแกล้งขวาตัวเรามาท้วงจ่อกะท้วงไปรู้สึกแกมาด้วยกันอันนี้สั่นเลยไม่ลงอาเทนเลยมาห้องมาเลยโย่ท้วงไปรู้ก้มพี่สิรู้เท่ายังนี่ทับเพียไหมไอ้รู้มาจะช้าเลยที่เราเล่าเช่นมาห้องมาบ้าที่เขาเนี่ยเช่ายามาล้าสูบอยู่สักครั้งหนึ่งไล่ไปเวียนยาเล็บเพื่อเจ็บเพื่อมาบ่แกมู
jazin, pin lebian de white. Mong yi dri, pong ran dolly dori, muli wada gin shin ni da da. She ba mu gong yin ta, the zon da za twilight la yanga, pin le min of yin boma, the pepsi at lo shali as she day. Lay die like die, like the hook lady tiny bonga, chin lo gong lari, nima no pega nyaza sabiane, nazi mogo twaka, she nui ta, say lay drine, and how you need tari. Ha, a palmy bureau man he. Gongi and Lion, believe in my young here, but out loudly. Tijaza he. Mamea or like that out, San Luriga ni mango, Pionces in the tea like jarry. Any tamer, lead a tell with a labby, then that way, tell her out, but what's it the white? A leon and ned abbey, mumble my mind, Pietari. Nemo knows the cat tire day, she went down go tamer, saying how to sue she day. Payada yaga, but the way up himmer, they kick a leg at tea timer, but do my titty jazz am a beyond I be made. She nipped on me as a gariga, she name I know, I love the jarry. Say, Roma, Cabiato and Utango Tema di Tapi, Yano Kuranga, me she day. Shaking out, tolding up with where she get her to be made. A Kurang Muda need that out, she knee yam it than he be pity. Nima, Mombia Yam Yeni, and as Edo Shiago, Mioti Yene, the nigga ji oma, Kuba di Trigger Yan and Yama, and is Edo Abba and Alam, my chili may look at me as he day. Eri Tema Bay, say, Edo Bama, lighter than Jirima. Mochon da, a mere bit than Jirillo, the one won't pull out and go jayari. Pardon, Lenima. Matiu, any than a jalai, any a bitter day than a wai, shall you lie, Lura Pio than jari? Tea da, Piabas Yamahola. Eh, howdy. Gong and Mama and Naya Lena total lavala. Chila sahi, Nima Pio than jar, lie bout than jaya, Piaba go chila jaro, Gong and Mita Quillo, a maya Lena re, Homa dima, Gulu lo shani lago, lamiari. Say you are ya, Yangi Kumuniala. A pami, Niyam hola, Jibao. Uba minga, be ways up juni and yellow in it, lazy ye. Do ye mina boma, Jinna piti muri, shatan lari. Ain't not much at a kuchari. Do shani a belena jo, three wood lanza. Three abbey losunani. Eh? Ho ye lapa, papilu levia, piobao. Martin no, belena jine. Luzaza to the waya, Sasa mushini at any. Pajang Lesuro, Belena Gishani anyhow, Lanza Drill, Madame Ya, that a waiya daka caram yari. Hodo hote. Now be that a waiya. Dinato in my shidlo, Belena Giale. Dinato in my beshini lame. Pajang Hepa. Pajang Lesuro, that a waiya. Dinitoiga secondu, Majakana win out daka dadalo. So saw Drilla yari, and I out lena yale. Belena Gisia Piatola, a leon nilung atene. When that yawa pae, Belena Gida yala luaro, did the tana bibia. Eh, howdy. Belena Gio Yang did that chana nidalo. That a wine a drain, eh? Did a watch on you don and his rally three yaw. Howdy, a pie. That a wire when la lying, allo sabia di babia. Baba pipi boga, Doria, nyan di lesa. They knew the land not on so the low. Go low leg, go low. Belena Gio Lesha. Be a new letter three time up, oh. Guy, yanabi. A jasuet. The road away, a yaw wing annie, say your shiab and your delight door. Soon ya than a letter day, dabby. And I out linen relay, piao dabby pity. Any team, my dealings are pure like gang game, Yama.
ลายองก็ตัวนั้นจะเปลี่ยนเลยทั้งหมดลาไปบินนี่เลยเป็นเรื่องน่าเรียนนี่มานี่มาพยายามไปกู้ตัวจีบสักกูอย่างนี้จันทร์เรียกนี่เลยเป็นมาจะยืดมองเอ็งนี่จ้าจีตอนจะมาจะอยากเทไต่เลยจันทร์เรียกไม่ยากก็พอคนละกันเลยกูสักกูเนี่ยกูโม่มาเช้าก็สิงห์พี่ชายงาเขาช่วยกูเตยอยู่ลายทารีอาพาลูกพูดเลยอาศัยกูมีอะไรคุยสิลูกบ้าที่ยากกูงาเขาเลี้ยงเราจะอยู่บีพี่ยากกูมองกูตลอดจ้าจีสิ่งที่ชี้อาจารย์กูมา ตัวสักแค่ไหนจะเงี้ยวเลยตอนเป็นไอ้องดอรี่เจ้าเจ้าเคยรีตังกงนี่กูพี่เจ้าลายอะไรพี่อาชีเดนยามาตังกงจะจอมยันเดนยามาชีเลยเจ้าเขียนอะไรพี่อาชีเดตังกงบอกกูจะเข้ามาไม่อยากพูดกันไปพี่อาชีมันตีไปไหมก็ลงในกูมาอะไรตาเจ้าไม่อยากพี่แค่จะไม่พี่เจ้าตังกงมาจะพี่เป็นยันจะลาไปอ่ะบอกกูเจ้าตรงนี้เนี่ยยันจะยังไงตังกงใช่ไหมตัวอาจารย์เจ้าเนี่ยอะไรบอกมาสิ่งที่ท้าเจ้าพี่เจ้า เอามาเจ้าใจยังไม่เข้ามีพ่อมาเนี่ยเราโกรธเราสิ่งที่ท่าเรที่ออกมาเลยเจ้าที่พี่ไปเลยเดินมุ่งหน้าจะมีอะไรก็เต็มสั่งเลยเด้เช่นกันทั้งที่เงาตัวท่านสิบไปไหมคุณรู้ยี่นี่เรื่องเล็กแค่ข้าสัญญาตันเลยสิเลยสิ่งที่ชี้อาจารย์ก็มองกันในใจเนี่ยนี่มันรู้สักแค่ไหนอาจารย์สักแค่ไหนเป็นเรื่องจริงก็จะมีอะไรเข้ามีอะไรไอ้ที่อาจารย์ก็มาเป็นเรื่องแบบกูช่วยท่านนี่อาจารย์ก็พี่ไปเอาเป็นมาเป็นเรื่องจริงจริงสิเลยงานที่นี่เอาต
ไม่กว่าที่เอาไปมาหลายเงาดีกว่าเลยสิเลยเปล่าสิเดี๋ยวเรามาดูงานเลยวันจีจันโลไม่เอาพอก็ลาละมาไม่เอาเสวยซาตัวเลยเท่ามีอะไรนี่นี่เราเมาเนี่ยเลยแล้วในจะมีอยู่หลายเงามาบุบานี่เงามาจะเล็บปลาละเลยนี่เมาก็เต้สาวอยู่ละเลยยี่เอาตรงจะมีกูเปล่าเลยทับเจริญไม่ต้องบอกไปเลยจุ่มมาพามาไม่ตัวยาวเลยไปเล่นกูปีเปล่าจ้าละปะมาไม่เอาก็มาไม่อยากยี่ชอบยังไม่ปองมิวในยาวตาไอ้นี่เลยชอบปี ป้ามีมาเช่นเดิมตาดล่าสีสาวอยู่กับตางกงมองอะไรยี่เอากูทุ่งชาลายจารีตางกงมาจอมยันอาจารย์เชิงเนี่ยยี่เอาจอมนั่นเจนี่อาจจะยาวตัวจารีไอ้หนักในยาวตากูบอกว่ากันเนี่ยจุ้งกูเห็นแกจารีนี่มั่งสิมาแล้วในจะมีเดล่าจ้าจุ้งไม่ก็แค่เข้มเชี่ยวหน้าจารีปูมาจุ้งไม่มาจอเจวันเนี่ยเทกูยาวลาลีลีสีก็เจนลาลีลีพี่เจนขณะจารีค่ะก้าวพ่อยาลาอ่อนพี่ลาลีจุ้งไม่มาเมาในเรื่องสุบิเม มองว่าเลี้ยงสิเลยกูมาจอดแต่เจ้าไม่ยิ่งสู้สู้แน่สิเลยเมื่อเป็นเจ้าตัวนี้มาเจ้าจ้อนี่ล่ะจ้าแต่ว่าจีดกันดูเลยท่าเห็นเลยสิเลยไม่เอางานเลยแต่ดูดูเนี่ยนี่มั้งโหตัววายเนี่ยที่เทมันนี่ทำยังล่ะเป็ดที่บ้านเลยนี่จะนี่มาปะนี่เอาตากูมาจะจีจ่าเลยงานที่นอท่าพี่เอาจะได้รับสิเลยไหมจีเนี่ยพี่ไหนเนี่ยเทวันจีจ่าอ่ะจะไม่เอาเด็กค่ะเจ้าก็เลยจีดกูก็ทุ่งจ้าจ้าตัวยาเลยไอ้เจ้าก็เลยจีมา ลูรูพี่เปลี่ยนแผนได้ช้าตลอดเจ้าก็เลยแสดงสีหน้าไปลูรูยังลำเนี่ยไอ้เจ้าก็เลยวันเจ้ามาช่วยรีกันนี่เองก็เลยบอกว่าไม่อยากเนี่ยทุ่งจีลาเจ้าค่ะลูจีมาเลยไปเล่นอะไรจีตลอดก็เอาไปอยากตัวยาเลยไม่อยากเนี่ยที่จีลาเจ้าค่ะไปเล่นอะไรจีมาไหนอยากเล่นอะไรพี่ช้าตลอดเลยไปเล่นอะไรจีบ้าละไหนอยากตามไม่อยากนายจะมีเงินหมดจะเอาตัวพี่เนี่ยจ่ายอันนี้ก็ตัวจีเจ้าค่ะไปเล่นจีมาเป็นที่เราเอาเงินเสียไป นี่มั้งตัวนี้เราจะป่วยไปที่เปล่าเนี่ยจะอยู่ด้วยอะไรที่จะต้องสามก้าวหน้าหนูกว่ามาไม่เอาก็วันตาอาญาเนี่ยเปล่าเนี่ยจีก็เลี้ยงอยู่บนพื้นไร่เสียนี่มันเล็กกว่าสุดท้ายเลยเจนี่ยังฮะถ้าพี่อาบีสีพี่เช่นเช่นนี่มั้งยังไม่รู้เนี่ยตัวจ้าดูข้าอยากโกงไหมไม่อยากบอกว่าตัวเนี่ยทารุสั้นๆไม่ได้ด้วยอะไรส่วนใหญ่ไม่ใช่บ้างั้นไม่เอาก็น่าจะเจนเปล่าเนี่ยจีก็เลี้ยงอยู่บนพื้นไร่ค่ะ กูจะไปมาพี่ยาวว่าสั่งเวชาเลยพ่อจะอุทัลอะไรนี่มาแล้วไม่มีเนี่ยทัวร์จีลาจ้าพี่ยาววิสังเนี่ยพี่ยาวมั่งเสงมือเลยเชี่ยเลี้ยงอะไรสิเนี่ยพ่อจะอุตุรุษียาโกชาวนาเลยที่เป็นเนี่ยจีอาเช่นเนี่ยบางอย่างสักเรื่องพี่ยาวจะยิ่งไปลุทาร์พี่ยาวจะสีกุ้ยมาพี่มาเก่าพี่ยาวจะสีพี่มามีที่บัวเลยมาเก่าน้าบัวเลยมาเก่างามยิ่งด้วยเฮ้เฮ้เก็บบ้าป่ะถ้าเธอบ้าไปตัวเลยไปมาเนี่ยเลยบ้าที่พี่ยาวสาวชาวเนี่
မိပါဘူး။ငွားမျိုးနဲ့အဖအနေကတွေးစရာအကြောင်းမှမရှိပဲကွယ်။အခုတော့အကြောင်းရှိတော့တွေးရပြီမဟုတ်လား။ကဲဒီအတွင်းမှာတိတ်ကြကြနေလို့မကောင်းကိုနေဟာကိုပြန်ကြ။နောက်ပြီးဒီအကြောင်းမျိုးလည်းတိတ်မပြောနဲ့။လူဆိုတာလောဘသားတွေဆိုတော့အန်ဒီရဲ့ဘေးသလိုဖြစ်နေမယ်။ကဲသွားကြပြီတော့။အဲ့လိုပြောပြီးအဖိုးအိုကအတွင်းမိုက်ကိုပြန်ဝင်သွားတယ်။နီမောင်နဲ့ငမဲရောင်တို့နှစ်ယောက်တရားမျက်နှာတရားကြည့်နေကြစင်မှာအပြင်ဘက်မှာတဝန်းဝန်းရေတံတွေချလိုက်ရတာကြောင့်
ကျေအောက်ကိုပြန်စင်းပြီးကြောက်ဆောင်ွယ်တနည်းများမှာဝင်ကပ်နေလာကြတယ်။အဲ့ဒီအချိန်မှာအပြင်ဘက်မှမင်းမဲတရန်ကြီးတကောင်အတွင်ဘက်ကိုဝင်လာတယ်။ကျေအောက်မှာလည်းဖြစ်ပြန်အမောင်ရင်ကလည်းလွှမ်းနေလာကြောင်းအလွန်ရှည်လျားပြီးလုံးဘက်ကြီးတဲ့တရဝကြီးတကောင်မန်းသာတိရပြီးတော့ဘာတရဝဖြစ်မှန်းတော့တဲတဲကွယ်ကွယ်မသိလိုက်ကြရပြီ။တရဝကြီးအတွင်ဘက်ဝင်သွားတော့မှနှစ်ယောက်သာအပြင်ဘက်ကို
ကျေအောင်မမေမေတဲ့ရန်ကြီးကောင်ရောက်လာပြီးငမန်းတွေကိုတကောင်မိတကောင်လိုက်လံကိုက်စားလျက်ရှိတယ်။တာကုရဲမတွေ့ကြတဲ့တရဝိုင်းမဟုတ်လား။ဘာကောင်လက်နေမှာ။ငါလည်းတခါမှမမြင်ဘူး။ပင်လည်းမွေးဖြစ်မယ်ထင်တယ်။ကြီးလည်းကြီးရှေ့လည်းရှေ့တယ်။သူတို့တောင်ကုန်းဝါနေလှမ်းကြည့်တော့ရေအောက်ကတရဝကြီးကိုတဲကွဲစွာမမြင်ရဘူး။တခါတည်းရန်ရေးပေါ်ကိုတစုံတစားပေါ်လာတာကိုတွေ့လိုက်ရတယ်။ပင်လည်း
ပြလဲနေတက်သွားလျော်ရင်သူတို့နှစ်ယောက်ဖျားကုန်းမှာမှပြစင်းကနေမှာကိုတွင်းမှာတွေ့ခဲ့ရတယ်မုတ်ဆိတ်ဖြူနဲ့အဖိုးအကိုတွေ့လို့တွေ့ညာလိုက်လံကြည့်ကြပြီမဲ့တအူးတယောက်မှမတွေ့ကြဘူးစခန်းကိုပြန်ရောက်တဲ့အခါအဖမင်းတို့ကအကြောင်းဆုံးပြောပြလိုက်တဲ့အခါဥပမင်းကပလဲနေကြီးကတာမန်တော့မဟုတ်လားဘူးငါ့အထင်ပြောရရင်တော့တန်ကုန်းဟာစီးကြွေးထပ်ပနာပစ္စည်းဖြစ်မယ်တဲ့နေဒီဖျားကိုတကယ
变来买一片一片，他妈妈好，那个还没有那位，伢子的娃也在皮包面嘞，伢子说家老家不嘞，他看妈老没面目，买了刚没了吧？哎，好的，没有啥了，买了刚新没有呗，他为买刚家老，那个老帮咱没有呢，变来也那少年的嘛，你来是的，变来嘛你在他娃里的嘛了。啊，今朝、下朝，现在的话没有包。本来人嘛，为了我，今朝没好过了吧？哎，明朝今朝六七天的为了我，当礼拜一百杯，你到哪呢？伢子的话没过，为了我说了，伢一看眼对了呗。现在沙包面上记得为了我了，伢一到哪年说了，伢不老几杯水来说了，最近都哑巴嘞。本来我等毛几楼偏西奶奶，这六天话没有偏没听呢。谁让女人嘛，真女人嘛？本来我约等毛一人老家来那边。刚躺起来着，邓某约单票，叫在大人楼办的。邓某人呢，北京新来来，那边都没有补习的楼票价的。好的，阿爸表人娘子的话说了偏难呢，就拿路边也偏大了，先我邓某一偏大了才没。这段呢我没收难，弟子的话一呀，今天都还蛮厉害说了，偏也偏是了，少少的也偏难呢。爸讲来说了，不然呢今天不得怎么怎么样，阿弟总呢得家了，弟子话只也来才被偏阿没，阿爸表人偏难呢。爸讲来说了，古巴山的话，本来那几十年了，都算得上特别下内容。提着的话，今来吃呢，最多了呗。他嘞，带山木的过来，偏见偏马步。他一面路上呢，没那肉的，可马他要没。爸娘来吧，这吃了没好办哦。周瑞阿龙啊，不玩周瑞呗。谁不这个么刚给了？提不嘛，古罗生意都靠人呢，正对你呀啦。提到古不玩嘛，路大生意不行，谁他妈生意行呢？提不搞嘛，哪不搞来没？不要对伊就比路他那边死了，生意让我们别忙没钱呢，阿哥都没伢子呢，咋了？谁吃爸爸？今朝瑞刚拿我们老奶奶打上路，我刚拿我们老米养了小妈咪。哎乖，我就阿大瑞，谁吃那国家嘛谁家爸子？哎那妹妹都老阿乖阿弟弟个，多家里头嘞，我吃快都快，啥奶都奶，谁给伢都伢，谁帮偷都干偷，不来约都干约呢，阿老乡奶里头嘞。我留我大姐呢，等我刚拿走，都是瑞本来给我们出来加班，本来边嘛刚给这块了，哦哦买买呢，忙来加班，那个男人偏暴力也是的，俺的亲妈可能把妈姐给拉过来，十里的人要来的，十里嘛，你忙都是看你妈下回出场要怎么样，刚别谁来过，俺们拉不加不，我看人也来这沙巴来的，我看人要怎么样，刚别谁来，俺们拉不加不马来这吧，本来边嘛忙来加了没，那个男边的，断了偏帮了。ये जिलों माला दार सो रहा मैं तो आलू में पिये बूटे ने तो आमे सोए ले तेरी ने कम्यू में तो आमा पिये में कहे ठापिये सली बहु बिसी रेटें जा नी माँगा लान आम ब्योये सीजन या सीजन या को लिहा मम्मी आम सीजन सावियां ली रहे रेडियो मोले वतादरें जरा इतिहाज़ा ठोपियां लाजे कामारो पिने कं三里人，各种厂追过六年，变为哪家人？大门里的农那边，
ပင်လယ်ပြင်မှာလှိုင်းနေဖို့ထန်နေရင်မုံနိုင်မကြခင်ရှေ့ပြေးဝင်လာတဲ့လေလံကြောင့်ပဲခုနှစ်လလောက်ရှေးမှာလှိုင်းလုံးကြီးတွေထနေနေပြီအလောက်ရှင်ဟုတ်ချောင်းတွင်းကိုအသေးသေးမောင်းဝင်သွားတဲ့ဆက်လီတွေကိုမျောကြည့်ရင်မိမိတို့ဆက်လီပါမပါရှေးတမမနဲ့စောင့်ကြည့်နေကြရတယ်အစုံလေပြင်ရောက်လာသူတွေဖို့ဟင်းချနိုင်ပေမဲ့လည်းမရောက်ကြသူတွေဖို့ကရှင်ဘူးနေကြရစေအဲ့ဒီထဲမှာဥက္ကဇာတယောက်
ပြန်လာကြတကယ်လို့ပြန်လာရင်ပင်လေပြမှာမုတ်တိုင်းနဲ့ပတ်ပင်တို့မိမှသိကြတယ်မိမိမှားလိုက်ကြမှားများမှားရသလားလို့နောက်တရရနေမိတယ်။ချောင်းဝါဘက်မှာဆက်နေပြီအဆက်မပြတ်ဝင်လာနေကြသေးပြီ။အဲ့ဒီတည်းမှာမိမိဆက်လီမြပါလာမလားလို့လေဆန်းဆန်းနဲ့ကြည့်နေနေတယ်။အဲ့လိုပဲဖားခဲ့ပြီးမှအရေးကြီးကြည့်နေတဲ့ခဲမှလေးမှလည်းမျက်နှာမကောင်းလာပြီ။ခဲမကြီးကတော့ဖျားကမှမြစ်တာပို့ရင်လေဘေးရန်ကင်းစ
ตัวมาเย็นเนี่ยมาจะสอนเด็กคนโตต่อการที่ยากาเพียงสอนในเสียเลียชีเลยเลยใจน้องกับปู่บีเปลี่ยนท่านอะไรเลยเปลี่ยนได้จ้าการจีก็ไล่เล่าจีเรื่องตัววัวไล่เอาใหญ่แค่นี้เลยเป็นอะไรยี่จ้ามาเนี่ยท้องเนี่ยก้าวผ่านเลยมาบีเจ้าสุริเพียวเจ้าสุริเพียกาไล่ยาจ้าการจีก็ไล่เจนี่เลยการจีเป็นมาไล่แค่แต่ตัววัวมีแต่มาแค่มาเลยเย็นเนี่ยมาเป็นหลังสุริหนุ่ยเนี่ยชอบช่วยนี่เลยอภิสักครั้งอารมณ์อุ้ยวิวสายยิ้มมาเลยเต็มห
Jayobo, Tala Labitine. Toka Babe, Dinima Mona, let it go when I worry. Piada Jamalo, Pimidi Yamaka, Piao Javazi. Arika Mabe, Sawabama, Salinazi, Chasing Nasa Mawelari. Nasinzalo, Ukaza, yes, Salibi Pippi, the Zinga, Tobido Salibi Pippi, or Tender Zinga, Saint Danu Salibi Pite. Ukaza Mianama, Akuma, attend the Say that I had a honey, Shelan Lari. Salary did has a wink at a car, that are tape party, Senari. Penelle he, Luyo Mela. Luyo me uli, Darama Pinet, Twitch of Yellow. Lee Jang Yi Jang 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 Alelu, and you shall not get her. Daran to Sally to Tom Yamara Nicona to Yari. Tobiga, go ye to ye to Dabo Lanta Lari. Do Nama sing the Lai Lari. Sally Nazema, a load of Marigaro Yarare, go be a Sirigo, a bongo Chandini Dari. Did you better Muluata Semapiani, Jisiria, Timiago? Uli Maruda Pianagera, to no Pianjan the Yam Hobo. Yavarequa, the Malay Yango Apote with Yamilo, Bino Yidiji Mara. The Syria Yada Labo, Bimati Yamakabe, Pianarabe, Tolavabi, Sakani Alo di Lobe, Piaceti Minidala. Hode, Saint Danule di Dime. Who Uzi the Clary of Blue Nidanemadu? Tenarulo Yanina, Timiai. Lu the Clary Sura, Sasi da Gi Mama Hobo. A good digan is Sally Pianabla. Maya de Bugue, Ule Rabe, say Bunida. Bele Mamma Diale Jani, Uzi the Lina Padari Luriano do Cavabe. Kemali Mianama, Ting and Apiadari. Nima, Bene Lota Yanavabi. She entered the Locanian Yan Yaram Hobau. Ludia go Goyama, to Lam Mojo Mitchum of Yotemau. Goa can little dress a puan of Yoraba. Do ye change she look, Chachamo Yalline or like Gaunabo? Tompega, Kaye Yip Yonai Day. Anything, Mamma Nanga, Shane Gaunari. Lee Yomova, Taika Lazari. Gazashi, Ondori, Lee Pija, Ipiani Day. Lai Longiriga, Kadon Town Drinko Dai, Laywen Lazari. A ping out when I say Sally Solo, doesn't the Lima Machirabi? Any chama, more the way where you had done that out, dare drink of one like daddy. Any chama be, neither more than it do. Tawa Bessima, Sally doesn't yet set that the day go down like yaya. Kimali ye, and of your mamma, Dutra Muri, the Maho Champion Bolari. Ukais and a Kimali on the oo, Moye de Mabi, Tata Uba go, Pietra lagge daddy. Lean here to Balari, Moody Mobile Jiri, when your team and I go game, because you mabu abbe, say sonny daddy. Tawa Bago, say Mosa, teeny sing. Mawanari salida sing yet mate quere pony go to la yari. Salida ma tanga lini lata. Liniga saliba go in tani day. Upon it a low bait harata, a drink of yama wimby. Yo dali, langjama bogane pia bola line. Tound yaw door, sashain tabi to pee you and ari. Nimon no yaw la tabi. Kemalia, say lo lalo all a day. Ukai zanga tada ugani lepia no say ya. Sali uwa ma lai lata ni ma nugali. Pia mi lepia no say daddy. Erikama, a toss in regale trubby, or he knows that I am more than lead than it do. Shall be soon yanny little. The road away, Mona drama to your gown low, one that go you need daddy. Sally did as they go when get a car, go be a serious out. Sally, my leaning out, ye, who guys am Yanaboma,
จีน่ามูรีก้าพ่อแม่พี่แม่ปอนี่ด้วยสั่งเลี้ยงไปเด็กคนนี้มาก้าแอบบ่นให้พ่อแม่ได้ยินค่ะงานมีอยู่ตรงนี้ก็สั่งเลี้ยงวันนี้อาจจะไปลาลาโก้แอบเอาไปอย่างนี้ยังไงจีน่ารู้ฮะไปหาลาลาเลยมูนายรู้อะไรไปลาลาบ้างเฮ้มูนายรู้อะไรไปลาลาเอาละไปลูกไปลาเลยเปล่าจีน่ารู้สักแค่ช่วยลาลาเชียร์ยาวไปเดี๋ยวถ้าได้จ้างมาเลยมูนายรู้จะจ้างไม่ใช่เปล่าเดี๋ยวไปลาลีเนี่ยแล้วยังตัว เป็นเรื่องมาโมนายเสียงจังอะไรมีเนี่ยจุลุปัจจัยจะเปลี่ยนไปเป็นลาเกล้าบ้างเจ้าลายเสียงมาโมนายเดี๋ยวเราเนี่ยแค่ลายอะไรบ้างอุลีเจ้าลายเสียงมาโมนายเดี๋ยวมีการเวเนนิมังเฮตัดดีกว่าจ้าอย่างตัวนั้นเล็บยาวขาจารีเอ้ยเว้ยมีเพื่อนอาจารย์อะไรเนี่ยยืนตรงบุกกลางเลยจ้าอากูรู้จู้จ้าสาวยาลาเจ้าจุดเจ้ามาเลยน่าจะอุลีจวนเนี่ยกูอันนี้พี่แม่ลงมือส่วนช่างด้านช่างมากเว้ยโอเคที่เดี๋ยวก็รอตอนนี้ลายเสียงเบลล์จะนอ
မယ်။အဲ့လိုပြောပြီးဝိုးတဲ့လေထဲမှာပဲဆက်လေထဲမှာပါလာတဲ့ကုန်းပစ္စည်းတွေကိုအပေါ်ကိုတင်ကြတယ်။အဲ့ဒီအချိန်မှာဥခိုင်ဆန်နောက်မှာနေမောင်ရှိရကိုလှမ်းကြည့်နေတဲ့ခင်မလေးကိုနေမောင်တတိပြုတ်မိသွားတယ်။နေရောက်တာအတန်းကြာအောင်အကြည့်ချင်းဆုံးပြီးခဏကြာမှခင်မလေးကတစ်ချက်ပြုံးပြပြီးအိမ်ထဲကိုလှည့်ဝင်သွားတယ်။အဲ့ဒီမြင်ကွင်းကိုငါးတောင်ထန်းနေတဲ့ထုံးကျော်ကမြင်သွားတာကြောင့်နေမောင်အနီ
ဆိုပေမဲ့တော်မကြမျိုးမကြစီကားရရွာကြီးတရာဖြစ်တဲ့အရှိဘက်ကမှအမားရွာဖြစ်ပြီးနောက်ဘက်မှအေးရွာရှိလာကြောင်းရွာချင်းကုလူဆက်ဆံမှုရှိရာလူဝင်ထွက်စီကားလာတယ်အနေဝင်ကျင်ရွာတွေကလည်းကရုံကိုပဲစင်လာပြီးအယောင်းဝယ်ပြုလုပ်ကြတယ်ဒါပြင်ပုဂလိမျိုးမှာနေစဉ်တင်းမအဝင်ထွက်ရှိလာကြောင်းကုန်းစီဖောက်ကားရောင်းဝယ်မှုအဆင်ပြေတယ်အထူးသဖြင့်ကရုံမှာရေလုံငန်းရှင်တွေမိသွေးလုံငန်းရှင်တွ
ช่างงานใจเย็นนะมีด้วยนะมีก็นั่นนี่ต่างหลายนี่รอเลยช่างก็เลยจริงๆเนี่ยสั่งเลยเอาไว้ทำงานอะไรอเมริกาดูโลสั่งแต่เรื่องสุญญานี่เองอุกข้าจันสั่งเลยเรื่องสั่งแก้ไขได้ทั้งมาช่างว่าไปมาสิเลยไอ้จะทำอะไรก็คงได้สั่งเลยเนี่ยเสียงเวกันอะไรไอ้สั่งเลยมาอุกข้าจันเนี่ยพอแต่เรื่องเพียบไอ้เมียนายอยากไปกงบิสิงเวดูเรื่องเพียจ่าเลยไอ้สั่งเลยเนี่ยเสียงไปเชื่อมาสอนแล้วสอดูเพียจ อาตาลีเซ่เวจินเชื่อไปสิว่าเอกวันมีก้าพี่เล่าตอนเล่าตัวเจ้าเพียเต้สอนแรงก็ทบทวนเรื่อยๆไอ้เนี่ยวันอะไรอุกข้าจังก็วันน่ะอายาสิจูนเอาเสด็จลาฮีมาโซแลที่ได้แบบยันลามยันไหลลาเกวยันโซพี่สิบยันเนื้อจะกับว่าเส้นส่วนนี้หรอชาวมันเอาพี่นี่ลาบอจะเจ้าตียังลูกลูกจงเนื้อจะน้อยไปเลยแต่ยาวเด็มเอาละยาวไปเลยแต่เราสักแค่เรียวพี่มาทารุเราอย่างนี้จะไปเส้นพี่ลาบอพี่สิที่มีเอาเกาเหล่าไปเลยหรอยาวเหล่าอุลี ที่เดี๋ยวบ้าจะเอาอุ้ยวิ่งรอเต้นเดียร์เลยคุณเดี๋ยวบ้ามาอุ้ยติดขั้วเลยเด็กสักแค่รอไปเลี้ยวชาวบ้านจีบอ่ะโตยาเลยก้าวหน้าบอกอุ้ยยาเข้ามาอยู่เข้ามาดีดูเลยชิจาร์เลยมาเอาละที่มาตรวจจับพี่สิบไปปาละเลยเท่ามาชิจาร์เลยอุ้ยพี่สิบได้จีรามไหมเขาแก่เขาแก่สอนแรงก็ถ้าดูสวยวิ่งเอ็นเอวน่าเลยตัวเมียน้อเข้ามาเลยก็เสียงยืนยากันเลยกับยากยากชาละเลยอุ้ยสอนแรงที่เดี๋ยวบ้ามีอะไรละไปร้องยาวเลย สู้ๆเอาไปใส่ใส่บาร์เรียบยาเยาเยาใช่ไหมเขมาลีรู้จักพี่สิริลาปูลาบ้าเยอะสอนแรงก็ไอ้กูแกมไปเลยเขมาลีอ่ะไอ้กูแรงอยู่ยังบาร์เรียเลยลูกไม่ไล่เลยเต้ยเจียนพี่จีบอกเขมาลีเนี่ยเขมาลีรู้จักน้าสมบ่ปงซันน้าอีจะลองสิเอาไว้สาดใส่หน่อยเนี่ยแล้วก็พี่สิริไปเลยเขมาลีก็พี่สิริก็จะคู่เจียนเท่าจีเลยเฮ้พี่สิริเนี่ยน่าอะไรจ้าคุณเลวเวลาเหรอจ้าอุ้ยสอนแรงอยู่เจ้าจุดเดียวมาเลยเดี๋ยวเราเบี้ย
ne pare. Kwa se gubi waya ha suro kema le me chai ma su lo ba. O uzo lan ya le. La sang bie lua pi dao, jure lua ji mia ni lo pe kao ma le. Ma ho pu la. Ho ba bia, ho ba. Na yao ta, ji yi momo sa ka bio ni ja se ni ma wen la re. O ni ma yi ni la ne a to be. E de dwe kuku lo bi za ma, ma ma a lu. Ni ma ba ma bia ma bio be, e dwe ma wen la ro. Le ga te ma kema ji ne dwe re. Nima, palu jenole. Kemalia, ete dwe kuku si zen gala luba mamai. Kemadiga, enshiba de chat leji labi. So lango mineka, tabien de chat talade. Kemalia, dodo kate. Kaya mamadi, makaya mamadi. Agon kani do rabe. Nibisi, mamai si zen bilai me. Miloxia, siya talodo. Hoke, jizu de mari mamai. Nima, enshiba tra labi. Kemaligo, jojan, biopia lade. Uzo lai. Dadi de bama,
ကပြကျော်ပလဲစခန်းမှာအသက်ခတ်လိုက်တဲ့ဦးစီးအစ်တလေးသူ့နဲ့မြန်နေမောင်းနေဒီတစ်ပတ်သူ့စခန်းကိုပြစီပြီးအတော်ရတယ်ဇော်လန်နေမောင်းကိုဖြတ်ကနေတစ်ချက်ကြည့်လိုက်ပြီခင်မလေးတို့ခေါ်ထားတဲ့ဦးစီးဟာအတော်တော့ကောင်းမှမပုံစံမျိုးပဲအဲ့လိုအထိပ္ပယ်ပါတဲ့စကားနဲ့မှတ်ချက်ချလိုက်တယ်နေမောင်းကဘာမှပြန်မပြောပဲခင်မလေးဘက်ကိုလှည့်ကောင်ဘာခိုင်းစရာရှိသေးလဲလို့မေးရခင်မလေးမျက်နှ
ကျမကြီးဖြော်လာပေးတဲ့ကော်ဖီတစ်ခွက်တောက်ပြီးစိတ်ကမ်းမှုကိုပြန်ဆင်းသွားလိုက်တော့တယ်အဲဒီခါမှာမမကြီးကညီမလေးညီမလူရှိသူရှိမှာအဲ့လိုအသေးခွက်ကိစ္စမျိုးတွေမခိုင်းပါနဲ့ကွလူပြူလူရွယ်လေးရှက်မှာပေါ့တမင်ခိုင်းတာမဟုတ်ပါဘူးမမကြီးကျမမအားလို့ခိုင်းလိုက်မိတာပါသူစိတ်မကောင်းများဖြစ်သွားတယ်လားမသိဘူးနော်မမကြီးညီမကဒီလိုလူစားမျိုးတော့မဟုတ်ပါဘူးနောက်တော့စင်ညီမညီမလေးရဲ့ဒါကို
ဒီပစ္စည်းတွေကမမကြီးစိတ်ဓာရွေးယူလေခင်မကြီးကောင်းခါပြတယ်ဟင်မယူဟုတ်လားဘာဖြစ်လို့လဲကိုနဲ့ဘာမှမပတ်သက်တဲ့ယောက်ျားတစ်ယောက်ကပေးတဲ့လက်ဆောင်မျိုးမမကြီးမျိုးချင်မှာဟုတ်ကွယ်ညီမလေးပဲအကုန်ယူလိုက်တော့နော်ခင်မကြီးကအိမ်အတွင်းမှာပြန်ဝင်သွားတယ်အဲ့ဒီအချိန်မှာခင်မလေးကဝေခွဲမရတဲ့မျက်နှာနဲ့ရှေ့မှာခြားထားတဲ့ပစ္စည်းတွေကိုကြည့်ရင်ကြံ့ရဲ့ခဲ့လေတယ်ကိုနေမောင်ငါ့ကိုဘယ်လိုများထင်သွားလဲမသိဘူးလို့တိုးတိုးလေးရေရွတ်လိုက်တယ်ဇော်လန်တို့အဖွဲ့မှာကတော်ကလေးမှာရက်အတန်ငယ်စောင့်ဆိုင်ပြီးပစ္စည်းဝယ်ယူကြရပြည့်စုံသလောက်ရှိကြတယ်တရတော်နေ့လေကင်းမှာခင်မလေးတယောက်တည်းစယူးနဲ့ရေးမှတ်နေစဉ်ဇော်လန်ရောက်လာတယ်အလုပ်သမားတွေကလည်းနေ့လယ်ပတ်အနားယူနေကြခြင်းဥခိုင်ဆန်တဲ့ခင်မကြီးတို့ကလည်းကိစ္စတစ်ခုနဲ့ရွာထဲသွားနေကအချိန်ဖြစ်တာကြောင့်အိမ်မှာခင်မလေးတယောက်တည်းရှိနေစဉ်ဖြစ်တယ်ဥဇော်လန်ကိစ္စရှိလို့လားဖေဖေတို့ပြင်သွားကြတယ်စင်းလေးတွေရှင်းစရာရှိလို့ပါခင်မလေးနဲ့ရှင်းလည်းရပါတယ်အဲ့လိုပြောရင်ဇော်လန်ကမလန်းမကန်းမှဝင်ထိုင်နေခင်မလေးဇဝေဇဝါဖြစ်သွားတယ်ဇော်လန်နဲ့ကုန်စည်ငွေစင်းတွေရှင်းပေးပြီးဖြစ်လို့ဘာစင်းတွေများရှင်းစရာကြံသေးပါလဲကျမနဲ့ဘာစင်းရှင်းစရာကြံတာလဲဟင်ဇော်လန်ကမချုံမချင်မျက်နှာနဲ့ခင်မလေးနဲ့တခြားစင်းတော့ရှင်းစရာမကြံပါဘူးနှလုံးသားစင်းလေးရှင်းကျင်လို့ပါလို့ဒဲ့တို့ပြောလိုက်ရာခင်မလေးကအံ့အားတင်သွားတယ်ရှင်ဟုတ်ပါတယ်ခင်လေးကိုခင်လေးကိုချက်နေတာစိတ်ဝင်စားနေရကြားပါပြီခုမှဖွင့်ပြောရတာပါခင်လေးလက်ခံမယ်ဆိုရင်ဦးလေးကိုဖွင့်ပြောပြီးတော့ကိုခင်လေးကိုလက်ထပ်ပေးရစေမမျောလင့်မယ်ယောက်ျားတယောက်ရဲ့ချင်းရေးဆုံမှုကိုခံလိုက်ရတာကြောင့်မျက်နှာတစ်ခုလုံးထူပူသွားတယ်။ရှင်ထဲမှာတုန်လှမ်းမှုဖြစ်သွားတယ်။ဒါပေမဲ့ဟမ်မပြအင်ရေစရင်နဲ့ကျမကိုဇော်လန်းကိုရိုးရိုးခင်တာပါ။ဒီထက်မပူပါဘူး။နောက်ပြီးကျမငဲပါသေးတယ်။အင်အောင်ရဲ့အချင်းရေးကိစ္စတွေကိုမစဉ်းစားကျင်သေးပါဘူး။ခင်လေးရဲ့အခုမှတော့မငင်းကျင်ပါနဲ့တော့ကို့အပေါ်ခင်လေးစိတ်ဝင်စားနေရကိုရိပ်မိပါတယ်။ကိုခင်လေးကိုလက်ထပ်ပြီးရန်ကုန်မှာတင်းထောင်းတင်းနဲ့ထားပါမယ်။ကို့ကိုမငင်းပါနဲ့တော့နော်။ဇော်လန်ကပြောပြောဆိုဆိုအနီးကိုတိုးကပ်လာတယ်။ခင်မလေးလန့်သွားတယ်။အဲ့ဒီခါမှာခင်မကြီးသတိပေးခဲ့မှုတွေကိုပြန်လဲသတိရရင်နောက်တားရမိတော့တယ်။ကိုနဲ့သွေးမတော်သားမဆက်တဲ့ယောက်ျားတစ်ယောက်စီကသူ့ပေးတဲ့လက်ဆောင်ယူလာတော့ရောရောနှောနှောနေရတော့ဆိုရင်တစ်ချိန်ကျရင်အန်နီရဲ့ကိုဖိတ်ခေါ်တယ်လို့ဖြစ်တတ်တယ်ညီမလေးရဲ့။တိတ်ခါရှိတဲ့ယောက်ျားတစ်ယောက်ကမိန်းမတစ်ယောက်နဲ့အကြောင်းမရှိပဲအယောတော်ဝင်နေလေးမရှိသလို့အဲ့လိုရောရောနှောနှောနေလေးရှိတဲ့ယောက်ျားတစ်ယောက်ရဲ့တိတ်ခါကိုလည်းယုံကြည်စိတ်ချမထားသင့်ဘူး။ခင်မကြီးပြောခဲ့တဲ့စကားတွေကအခုပင်အနီးကပ်ပြောနေတယ်လို့ပြန်လဲကြားရောင်နေမိတယ်။ဟမ်ကျမတို့ဒီလိုအချက်မကင်ပါနဲ့။ကျမကရှင်းထင်တယ်လို့အပေါ်စာမိန်းမတယောက်မဟုတ်ဘူး။ဘဝနဲ့ရင်ရမယ့်အချက်ကိုလည်းဒီလောက်လွယ်လွယ်လေးနဲ့မဆုံးဖြတ်ချင်ဘူး။ကိုဇော်လန်းပြန်လာတော့စိတ်ကိုတင်းပြီးရတိပြတ်ပြောလိုက်တယ်။ဒါပေမဲ့ဇော်လန်းကအစကတည်းကစိတ်ဆုံးဖြတ်လာခဲ့ဟန်နဲ့မချိုမချင်မျက်နှာနဲ့အနားကိုတိုးလာတယ်။ပြီးနောက်ခင်မလေးရဲ့လက်ကလေးကိုဖြတ်ကနေဆုပ်ကန်လိုက်တယ်။ဒါမှလောက်တာလဲကျမမကြိုက်ဘူး။လက်ကိုလွှတ်ပါကိုဇော်လန်းမလွတ်နိုင်ကိုလိုချင်တဲ့အဖြေပေးမှလွှတ်မယ်ကျမမကြိုက်ဘူးရှင်အဲ့လိုမစော်ကားပါနဲ့ခင်လေးရလဲကွယ်ကိုကခင်လေးကိုတင်းထောင်းတင်းနဲ့လက်ထက်ယူမှာပါငင်းမနေပါနဲ့တော့ခင်မလေးရယုံဇော်လန်းကဆွေနဲ့လုံလာထွေးလာဖြစ်နေစဉ်အခန်းထဲကိုနေမောင်ဝင်လာတယ်နေမောင်ကမမျှော်လင့်မဲအိမ်ထဲကမြင်ကွင်းကိုမြင်လိုက်ရတာကြောင့်အံ့ဩသွားတယ်ရှေးဆက်ရနိုးနောက်ပြန်လှည့်ရနိုးဖြစ်သွားတာကြောင့်ချီတောင်ချတောင်ဖြစ်နေတယ်နောက်မှပြန်ထွက်သွားဖို့ဆုံးဖြတ်ပြီးလှည့်ထွက်လိုက်တယ်နီမောင်ခင်မလေးကလှမ်းခေါ်လိုက်တာကြောင့်လှည့်ကြည့်လိုက်တယ်။ငါ့ကိုကယ်ပါဦးနီမောင်ဒီတော့မှမိမိထင်လို့မဟုတ်မှန်းသိရတာကြောင့်နောက်ပြန်လှည့်လာတယ်။နီမောင်ပြန်လှည့်လာတာမြင်တဲ့အခါဇော်လန်းကဒေါသကြီးစွာနဲ့ဟေ့ကောင်ကိုနဲ့မဆိုင်တာဝင်းမရှုံနဲ့မင်းလမ်းမဲသွားစမ်းအလုတ်သမားအလုတ်သမားနေရာမှာနေလို့အော်ထုတ်တယ်။နီမောင်ကအနားရှောက်သွားတယ်။ခင်ဗျလူကြီးလူကောင်တယောက်ဆိုရင်ဒီလိုမယုံမှတင်ပါဘူး။
မင်းကလေးရဲ့လက်ကိုလွှတ်လိုက်ပါဟဲ့ကောင်ကြီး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 လာပြောမနေစမ်းပါနဲ့ခင်လေးကငါချစ်သူကွာသူစိတ်ကောက်နေလို့ချော့နေတာမင်းသွားစမ်းကွာမဟုတ်ဘူးနေမောင်သူပြောတာတခုမှမဟုတ်ဘူးငါ့ကိုမတရားကြံနေတာငါ့ကိုကယ်ပေါင်းနေမောင်ရဲ့ခင်မလေးကတနာစပွဲလှမ်းပြောတာကြောင့်နေမောင်အနားကိုရှောက်သွားပြီးဇော်လန်းပခုံးကိုခက်ကြမ်းကြမ်းဆွဲဖယ်လိုက်ခြင်းအဲ့ဒီခါဇော်လန်းကဒေါသနဲ့ထလာပြီးနေမောင်မျက်နှာကိုလက်သီးနဲ့ထိုးချလိုက်ရာရုတ်တရက်မောင်နေမောင်မှာလက်သီးချက်ထိပြီးနောက်ကိုလှမ်းကျသွားတယ်ဇော်လန်းကဒေါသတကြီးပြေးဝင်လာပြီးနောက်ထပ်တစ်ချက်ဆင့်ထိုးပြန်ရာနေမောင်ကလွတ်အောင်ရှာပြီးဇော်လန်းနံကြားကိုခြေထောက်နဲ့ဆောက်ကန်လိုက်ခြင်းအင်းကနေတစ်ချက်အော်ပြီးချိန်ရံဘက်ကိုလဲကျသွားတယ်ဇော်လန်းကအဲ့ဒီညမှာတွေ့ရဓာတ်တလက်ကိုကောက်ယူလာပြီးနေမောင်စီဝင်လာတယ်နေမောင်ကနေရာကနေထလိုက်စဉ်ပြေးဝင်ပြီးဓာတ်နဲ့အပေါ်ကနေမိုးခုတ်တယ်နေမောင်ကဓာတ်ကင်လက်ကိုဘဲလက်နဲ့စီးဖက်ကရှေ့ကိုညာကျေတလန်တွဝင်ပြီးလွတ်နေတဲ့ဇော်လန်းမျက်နှာကိုညာလက်ဝဆောင်နဲ့ဖြတ်ရိုက်တယ်အဲ့နောက်ချိုင်းအောက်ကနေလက်ကိုရှို့ထွက်ပြီးဇော်လန်းလက်ကိုလိမ့်ပြီးတော့ဓာတ်ကိုလူယူကလွှတ်လိုက်တယ်။ဇော်လန်းမှာနှာနုယိုကျိုးလူမတက်ခံလိုက်ရတာကြောင့်မျက်နှာကိုလက်ဝါးနဲ့အုပ်ပြီးတအားအားနဲ့အော်နေတယ်။နှာခေါင်းမှာလည်းသွေးတွေယိုစီကျလာတယ်။အဲ့ဒီအခိုက်မှာပဲဥခိုင်ဆန်တို့ပြန်ရောက်လာတယ်။ဟင်ဓာတ်ကဘာဖြစ်တာလဲ။ဒီကောင်ကျွန်တော်ကိုတသက်စော်ကားတယ်ဦးလေး။ဇော်လန်းကခလေးတရလိုတိုင်နေတယ်။ဥခိုင်ဆန်ဒေါသအကြီးကျယ်ပောက်ကွဲသွားတယ်။ဟဲ့ကောင်နေမောင်မင်းငါအဲ့ဒါကိုဘာကြောင့်အခုလိုလှုပ်ရတာလဲမင်းကအလုတ်သမားအလုတ်သမားလို့မနေပဲမျက်နှာသာပြလို့ရောက်တက်လာတာပေါ့ဟုတ်လားမဟုတ်ဘူးဦးလေးဘာမှမဟုတ်ရမှာလဲဒီမှာလက်ဘူးလက်ချက်တွေ့နေရတာမှပြောင်းလဲနေနေတယ်နေမောင်ကခင်မလေးကိုတစ်ချက်လှမ်းကြည့်လိုက်တယ်ခင်မလေးမှာရှက်လွန်းလာကြောင်းမျက်နှာမဖော်ဝင်းအောင်ဖြစ်နေတဲ့အဖြစ်ကိုကြည့်ပြီးအဖြစ်မှန်ကိုမပြောချင်တော့ဟုတ်တယ်သူကျွန်တော်ကိုစော်ကားလို့ဆုံးမလိုက်တာလူပါဝအောင်ကွာဆုံးမခြင်းအောင်ဒေါသပောက်ကွဲနေတာကြောင့်နေမောင်မျက်နှာကိုလက်သီးနဲ့နှစ်ချက်ဆင့်ထိုးလိုက်ရာဝုန်းကနေလဲကျသွားတော့ရင်ပြန်ထလာတော့နေမောင်မျက်နှာတစ်ခုလုံးကသွေးတွေရဲနေတယ်။ဥခိုင်ဆန်ကဒေါသမပြေနိုင်သေးတာကြောင့်ခင်မကြီးကဆွဲထားရတယ်။တော်ပါတော့အဖေရဲ့လက်လွန်ကုန်ပါမယ်။ဟိတ်ကောင်မင်းငါရှေ့ထွက်သွားစမ်းကွာ။နောက်ကမင်းမျက်နှာကိုလည်းငါမကြည့်ချင်တော့။သွားစမ်း။မဟုတ်ဘူးဖေမဟုတ်ဘူး။အဖေထင်လို့တစ်ခုမှမဟုတ်ဘူး။အဲ့ဒီခါမှခင်မလေးကနေရာကထလာပြီးဇော်လန်းမျက်နှာကိုဒေါသနဲ့ကြည့်တယ်။သူတမီးကိုနေမောင်ကစကားဆုံးအောင်မဆောင်တော့ပဲအိမ်မော်ကဆင်းလာခဲ့တယ်။ရှင်ထဲမှာတော့ဝမ်းနဲ့ကြေကွဲလျက်ဟင်ဖြစ်မဖြစ်ရလေတမီးရဲ့အစကတည်းကအဖေကိုဘာလို့အဖြစ်မှန်မပြောပြရတာလဲအခုတော့မွေးပါလဲဆုံးသားလဲဆုံးတော့အဖြစ်မျိုးကို့သားသမီးအတက်ကိုကဲခဲ့တဲ့မွေးပါကိုတက်မိတယ်လို့ဖြစ်နေပါပေါ့လားလူရှင်သွားတဲ့အခါမှာဥခိုင်ဆန်ကိုခင်မလေးကအကြောင်းစော်ရှင်းပြလိုက်တဲ့အခါဥခိုင်ဆန်မှာမိမိရဲ့မစင်ချင်းပြုတ်လွတ်လိုက်မှုအတွက်နောက်တရနေရတယ်နောက်တနေ့မနက်ပိုင်းမှာထုံးကြော်ကိုလှုပ်ပြီးနေမောင်ကိုအခေါ်လှုပ်လိုက်တယ်။မကြခင်ထုံးကြော်ပြန်ရောက်လာတယ်။နေမောင်ပါမလာပြီ။နေမောင်ကမနက်ကတင်းမောင်နဲ့မြို့ကိုလိုက်သွားပြီတဲ့ဦးလေး။ဟေးဥခိုင်ဆန်ငိုင်းသွားတယ်။ဘေးနားမှာအရေးကြီးစောင့်ကြည့်နေကြတဲ့ခင်မကြီးနဲ့ခင်မလေးတို့မှလည်းမျက်စိမျက်နှာပြတ်သွားကြတယ်။ထုံးကြော်ကနေမောင်အလောက်ကနေတခါရထွက်သွားပြီလားမသိဘူး။နေမောင်ထွက်သွားရင်တော့မလွယ်ဘူး။ဒီကောင်ကအလောက်ကျိုးစားပြီးတစ္ဆာလည်းရှိတယ်။ဦးလို့ခပြကျုံစကန်းတွေဘက်ကအချင်းတွေကိုကျွန်တော်ပြောပြပါမယ်။အဲ့လိုပြောပြီးကုန်းတွေကစကန်းတွေကိုလှည့်ပြီးကုန်းတွေကိုလက်သိပ်ထိုးဝဲကြကြောင်းစကန်းတာဝန်ခံတွေကလည်းပစ္စည်းအချို့ရောင်းပြီးခွဲဝေယူကြကြောင်းနေမောင်စီပစ္စည်းရောင်းဖို့လာပြောပေမဲ့တစုံတစ်ခုမှမရောင်းခဲ့တာကြောင့်မိမိတို့စကန်းမှာပစ္စည်းတွေရကြောင်းအကြောင်းစုံပြောပြကြတယ်။အဲ့ဒါကြောင့်ထုံးဖေတို့စကန်းတွေကပစ္စည်းရတာတဖြည်းဖြည်းနည်းနေတာ။ဒါထက်ကုန်းတွေကဘယ်ရလာကြတာလဲ။ရန်ကုန်ဘက်ကစဉ်းစားလို့ပြောတယ်ကျွန်တော်အထင်တော့ဇော်လန်းတို့နဲ့တဖွဲ့လေးဖြစ်ချင်းဖြစ်မယ်။သူတို့ဆက်လီတို့ကျွန်တော်မြင်ဘူးတယ်။အသားတွေကလောက်ထွက်ကွာ။ဒါထက်ကျွန်တော်တို့ခပြကြောင်းဘယ်တော့ပြန်ရမလဲဦးလေး။နေုံလေနေမောင်မမရှိတော့တာဘလို့လောက်ကြမလဲ။သူ့အရင်တွေ့အောင်ဆိုင်မှာအဆင်ပြေမှာပေါ့။စကမ်းမှာအဘမင်းတယောက်တည်းကြံခဲ့တာ။တိတ်ကြိုင်နေလို့မရဘူး။နေမောင်မပါလည်းဖြစ်ပါမလား။မဖြစ်လည်းရအောင်လုပ်ရမှာပဲ။ဒီဘက်ကလည်းနေမောင်ကိုတွေ့အောင်ဆိုင်ပြီးပြန်ကောကျွန်တော်တို့ကလည်းစကမ်းကိုပြန်နှစ်မယ်ဦးလေး။အေးကောင်းလို့ဒါကြည့်ပြီးစီစဉ်ကြတော့ကွာအဲ့လိုနဲ့ဆက်လေပြန်ထွက်ဖို့လိုအပ်တဲ့ပစ္စည်းတွေချပေးခြင်းရခင်ဘက်လားဆောင်ငွေတွေထုတ်ပေးခြင်းကုန်ပစ္စည်းတွေအထူးမိကောင်းတာကြောင့်အပုံငွေထပ်ပေးခြင်းတွေကိုစီစဉ်ပေးရတယ်နေမောင်အတွက်လားဆောင်ငွေနဲ့အပုံငွေတွေကိုသူ့မိခင်ဒေါ်မြမေကိုတွားပို့ပေးလိုက်ကြတယ်ဆက်လေထွက်ခါနေမှာထုံးကြော်ကနေမောင်ကကျွန်တော်တို့လုပ်ဖို့ကင်ဘက်တွေအပေါ်မှာလည်းတန်ရုံးစီရှိတယ်ပင်လယ်လုပ်တွေအပေါ်မှာလည်းခင်တွေ့တယ်တနေ့တော့သူပြန်လာမှာပါလို့ပြောဆိုပြီးဆက်လေထွက်သွားလေတော့တယ်ဆက်လီတွေပင်လယ်ပြင်ထွက်ခံနေမှာစီစဉ်ဆောင်ရွက်ပေးကြများတာကြောင့်တနေ့လုံးမအားလက်အောင်ရှိနေရမှာစိတ်ကန်းကဆက်လီတွေပင်လယ်ကိုအသီးသီးထွက်ခွာသွားတဲ့အခါမှာ
နာခွင့်ကြရလေတယ်အဲ့ဒီခါမှာကေမာလေးခင်ဗျာလေးအခန်းထဲဝင်ပြီးနာခွင့်ရလေတော့တယ်ခေမာလေးမှာအရင်လိုမဟုတ်တော့ဘဲအလုပ်ရှိရင်အလုပ်ထွက်လို့အလုပ်မရှိရင်အခန်းအတွင်းကိုဝင်တာတယောက်တည်းနေလေရှိတယ်သူမအမူအရာမှာတက်လက်မှုမရှိဘဲလေးလံထိုင်မှန်လေးရှိနေတယ်ဖြစ်ခဲ့ပြီးအကြောင်းအရာတွေကရှင်နေကနေမထွက်နိုင်အောင်ရှိနေတယ်ရုပ်ရှင်ပိတ်ကားပေါ်မှာကြည့်နေရသလိုတစ်ခုချင်းပြန်လဲမြင်
ောင်းရလားခေမကြီးရဲ့ကျင်းသားစွာအမိကြောင့်ခေမလေးမှာငိုချင်းရဲ့လက်တို့သူလိုအားနည်းစွာပြုံးပြီးကောင်းကြီးပြလိုက်တဲ့ခေမကြီးကဂရင်စုံးမဝဲထိုင်ရင်ခေမလေးနှစ်ဘူးပြင်ကိုကျင်းသားစွာဆိုင်းရင်နဲ့တိတ်လဲစိတ်မကောင်းဖြစ်မလျော်နဲ့ညီမလေးရဲ့ဆိုပြီးနှစ်သိမ့်မှုပေးလိုက်တဲ့ခေမလေးကလှဲနေရကနေထလိုက်တဲ့ကိုအတွက်ကတော့ဘာမှအကြောင်းမဟုတ်ပေမဲ့တစ်ဖက်သားအတွက်တိတ်ပြီးနင်းလာတော့တာကိုတွေးပြီးစိတ်မကောင်းဖြစ်မိတာပါအေးကွယ်ဘယ်တက်နိုင်မှာမလဲသူကျမတို့ပေါ်အတော်စိတ်နာသွားပြီနဲ့တူတယ်နော်မမကြီးညီမကအဲ့လောက်တော့အတေးမှထားမယ်လူစားမျိုးမဟုတ်ဘူးနဲ့တူပါတယ်ကွယ်ဒါပေမဲ့ဒီတစ်ခါတော့သူကျမတို့ကိုခွင့်လွှတ်နိုင်မယ်မဖြစ်ဘူးပြန်မလာပါတော့မလားယင်မမကြီးခေမကြီးကညီမဖြစ်သူရဲ့ယင်ထဲမှာဝေဒနာကိုနားလည်စွာပြုံးရင်ပြန်လာမှာပါညီမလေးရဲ့ဒီလောက်လဲစိတ်ပူမနေပါနဲ့ဒါထက်ကိုခိုင်းနေတဲ့လူသမားတယောက်အလုတ်ကထွက်သွားတာများဘာဖြစ်လဲညီမလေးကဒီလောက်စိတ်ပူနေရတာလဲပြောပါအောင်မမကြီးကလည်းဘာလို့ပြောနေမှန်းမသိဘူးခင်မလေးမှာလူမိခင်ရသူလိုရှက်စနိုးအမှုရာနဲ့ခင်မကြီးကိုတွန်းထုတ်ပြစ်လိုက်တော့တယ်။နုနယ်တဲ့နှလုံးသားဆိုတာကအပြေရှာခက်လာတဲ့ပုစာတပုတ်လိုအတိယခက်စွာနတ်နေတိမ်မွေးလာပြီးတယ်။မိုးကုံသွားတဲ့ဆိုပေမဲ့ပင်လယ်ပြင်မှာရာသီဥတုကမကြည်လင်သေး။ကြည်လျာမြင်လျာမှုံမှုံမှန်းမှန်းရှိနေစေပင်တစ်ချက်တစ်ချက်လေပြင်းတွေတိုက်ခတ်လေတိုင်းပင်လယ်မျက်နှာပြင်မှာလှိုင်းလုံးကြီးတွေဖုံးလန့်ကအကြီးတန်လျက်ရှိနေတယ်။ဒါပေမဲ့ပင်လယ်လူသမားတို့မှာလိုင်းထလာရင်ညင်နေလိုက်လိုင်းညင်သွားရင်ပြန်ထပြီးအလုံးလုံးလိုက်ကြနေတကြောစီဖြစ်နေတော့တယ်ပင်လေပြင်းဆိုတာကသဘာဝတရားစာရပစ္စည်းတွေပေါ်တလို့အန္တရာယ်အလွန်များတဲ့နေရာလေးဖြစ်ပေတယ်ပင်လေမှရတဲ့ပစ္စည်းတွေမှာတန်မိုးကြီးလောက်အတတ်နေခြင်းမျိုးလောက်ကန်ကြရတယ်ပင်လေပြင်းထွက်ခွာသွားတဲ့အလုံးသမားတို့ရဲ့မိဘဆွေမျိုးတာမယာတာသမီးတို့မှပြန်မလာမခြင်းတက်ပြင်းတခြားခြားဟင်းတမမနဲ့စောင့်ကြရတယ်ကန်းဆက်ကိုဆက်လေပြန်ရောက်ပြီးမတည်မပြောက်ပြန်ပါလာတော့မှဝမ်းသာပျော်ရွှင်နိုင်ကြတယ်ဒီလောက်အနေအများတဲ့နေရာဖြစ်စေကမို့ပင်လယ်လုံသမားတို့မှာပင်လယ်ကိုချစ်ကြတယ်ပင်လယ်ကိုခင်တွေ့ကြတယ်ပင်လယ်ရေခွေမှာဘယ်မှခွန်မသွားကြအောင်ဆွဲလန်းနှစ်သက်တတ်ကြတယ်တကယ်တော့ပင်လယ်ကသူတို့အတွက်ထာဝရကျွေးမိခင်မင်းမဟုတ်ပါလားအခုလည်းရာသီဥတုတိတ်မကြည့်လင့်စေကမို့သူတို့ပင်လယ်ကိုထွက်ကြတယ်လုပ်ငန်းတွေဝင်ကြတယ်အချို့ကလည်းအလုပ်သွားဖို့ပြင်ဆင်ကြတယ်တွုံးပေတို့အဖွဲ့တွေလည်းပင်လယ်ထွက်ဖို့ပြင်ဆင်နေစဉ်စိန်တန်းတို့အဖွဲ့ရောက်လာတယ်အလုပ်ဝင်တော့မလားကိုထွန်းဖေအေးကွာရာသီဥတုမကောင်းတာနဲ့အရက်ကြီးလှိမ့်တောင်နေတာဒီနေ့တော့အလုပ်ထွက်တော့မလားလို့ပြင်ဆင်နေတာဒါထက်မင်းဖေကလှည့်လာလဲစိန်တန်းကိစ္စတခုအရေးကြီးလို့လာခဲ့တာဗျလာထိုင်ကွာဘာကိစ္စလဲဒီလိုဗျကျွန်တော်သတင်းတခုကြားထားတယ်ဘာလဲဖျားကုန်းတော်ရဲ့အောက်ဘက်ကကျောက်ထဲမှာပလဲအိုင်တခုရှိတယ်တဲ့နောက်ပြီးပလဲနဲ့ကြီးလည်းရှိတယ်လို့သတင်းကြားတယ်မင်းကဘာသူပြောတာလဲကျုပ်ကလည်းလာပြောတယ်လို့ရှိတာဗောဗျညီမတို့အဖွဲ့ဆိုရင်အဲ့ညမှာအမြဲပလဲငုံနေကြတဲ့ခင်ဗျားမသိဘူးလားနေနေတော့တည်တယ်ဒါပေမဲ့အဲ့ဒီနေရာအန်ဒီရဲ့တိတ်များတယ်ပလဲအိုင်ရှိတယ်လို့ငမန်းဝဲလည်းရှိတယ်ဒါပေမဲ့ပလဲနဲ့ကြီးရှိတယ်ဆိုတော့ခင်ဗျားမသိသေးဘူးမဟုတ်လားဟေးအေးအဲ့ဒါတော့ငါမသိသေးဘူးမင်းကဘယ်လိုသိတာလဲဒီတစ်ပတ်ရွာပြန်ရောက်တော့နေမောင်တို့အဖွဲ့တရားခြားတဲ့တယောက်ကိုအရက်မူအောင်တိုက်ပြီးချော့မေးလို့တိတ်ခဲ့ရတာဗျပြောဖို့အရာဆိုရင်ပလဲနဲ့ကြီးကဖျားထပ်ပနာထားတာတဲ့ပန်းသီးလုံးလောက်ကြီးကိုကြီးတယ်တဲ့ရှားလိုက်ရင်တော့ပွဲပြက်ပြီတို့တို့တို့ဒီတက်တက်စားလို့မကုန်တော့ဘူးမင်းဘယ်လိုလုပ်ချင်လို့လဲစိန်တန်းအခုနီမောင်တို့စခန်းမှာနီမောင်မရှိတော့ဘူးဥခိုင်စာအလုပ်ထုတ်လိုက်လို့ထွက်သွားပြီဒီတော့ကျန်တဲ့လူတွေကဒီလောက်စွန့်စားဝင်ကြမှာမဟုတ်ဘူးနီမောင်မရှိဘဲနဲ့တော့သူတို့ဒီနေရာကိုလုံးဝလာဝင်ကြမှာမဟုတ်ဘူးဒီတော့ကျိုးတို့နှစ်ခွက်ပေါင်းပြီးတော့အဲ့ဒီနေရာကိုပလဲသွားငုတ်ကြရင်ကောင်းမယ်အဖို့ကောင်းရင်ပလဲနဲ့ကြီးကိုလည်းရှာကြတာပေါ့စိန်တန်းစကားကြောင့်တွုံးဖေအတန်းကြောင့်မျက်မှောက်ကြုံပြီးစဉ်းစားနေတယ်အရက်ကိုမပြေသေးတာကြောင့်အစီပြန်နေတဲ့မျက်နှာပေါ်မှာလောဘစိတ်ကြောင့်တွကြွမှုတွေဖြစ်ပေါ်နေတယ်ကောင်းတော့ကောင်းပါတယ်တို့နှစ်ဖွဲ့ဆိုတော့အဖွဲ့လေးကောင်းတာပဲဘာမှကြောက်ရမလို့ပါဘူးတခြားနေရာတွေစံတော်ဝါဝါနဲ့လိုက်ရှာနေရတဲ့ဆိုင်တေချာတဲ့နေရာကိုသွားတာပိုကောင်းတာပေါ့အခုပဲသွားကြမလားထွန်းဖေကဆုံးဖြတ်ချက်ချပြီးပြောလိုက်တယ်သွားမယ်လीကျွန်တော်တို့ကအစင်သစ်မှာပဲအေးသွားမယ်အဲ့နောက်ထွန်းဖေကမိမိလူတွေကိုပင်လယ်ထွက်ဖို့ပြင်ဆင်ကြပြီးနှစ်ယောက်သာအရက်တောင်ရင်စောင့်ကြတယ်ပြီးစီးတဲ့အခါမှာဇေယျော်ရှိရာဘက်ကိုဥတီထွက်ခဲ့ကြတယ်ရာသီဥတုမမှန်တာကြောင့်အလဲအိုင်ဘက်မှာလိုင်းတွေကမငြိမ်သေးပင်ဇေယျတော်ရှိရာကြောက်ဆောင်တွေကိုတဝုံနဲ့လာရောက်ရိုက်ခတ်လေးရှိတယ်။
ทบีเนี่ยสิ่งนั้นก็เขาจะเนี่ยเราทำอะไรกันเช่นนี้ก็จะไปเจ้าสิงห์เป็นเลี้ยงชาจารีไอเนี่ยรู้ว่ามาเยซูน่าด่าเจ้าโจซาบิงเอาใจอะไรตัวยี่เอาอย่างนี้จะมาเป็นเลี้ยงเทม่าสิเดียเดี๋ยวดูเช่นนี้ก็จะซาจะซาปูสูลอะไรลีมาปูมันได้แค่นี้ยากันเนี่ยปูมูเปลี่ยนทันอะไรเป็นเลี้ยงเนี่ยเปลี่ยนเทม่าหลายลงในจอดอะไรทบีรู้สิลีมาหลายลงในจอมาจอมเปลี่ยนเนี่ยสิ่งนี้อะไรอะไรเช่นมาเป็นเลี้ยงอันเนี่ยมันมี
လာတယ်။တွန်းပေတို့ဖွဲ့မှာရေအောက်မှာရောက်နေတာကြောင့်အဲ့ဒီတန်တွေကိုမကြားကြရဘူး။ဒါ့အပြင်ရေအောက်မှာလည်းကမာကောင်များစွာတွေကိုတွေ့နေရတာကြောင့်အဲ့ဒီဖြစ်ပျက်တွေကိုသတိမပြုမိကြဘူး။တွန်းပေတို့ဖွဲ့မှာတစားတစားနဲ့ရေအောက်ကကုဘဝကြီးအနီးကိုရောက်သွားကြတယ်။အချို့ကကုအတွင်းပိုင်းဘက်ကိုဝင်ကြည့်ကြတယ်။အဲ့လိုရှိနေစမှာသူတို့အတွက်မမျော်လင့်တဲ့အန္တရာယ်တစ်ခုကကိုအတွင်းပိုင်းဘက်မှာထွက်လာတယ်။လိုင်းပေါက်တန်လို့အတန်ကြီးတွေ၊ပင်လယ်ဟီတန်လို့အတန်မျိုးကြီးတွေပေါ်လာတယ်။လူသားစားတရဝါကြီးရောက်လာတတ်တာကိုမသိချတဲ့လောဘသားတွေကတရဝါကြီးနဲ့ပတ်ပင်တိုးနေတော့တယ်။ရေအောက်မှာလှုပ်ရှားမှုနှေးကွေးနေစဉ်တရဝါကြီးရောက်လာရာဘလို့မှရှောင်တန်းချင်မရပဲတရဝါကြီးရဲ့တိုက်ဖြတ်စားတောက်ခြင်းကိုခံကြရတော့တယ်။ကိုအတွင်းပြက်တဝိုက်မှာသွေးရည်နံနဲ့လွှမ်းသွားနေတော့တယ်။အခြားသူတွေမှလည်းအန္တရာယ်အရေးအငွေ့ကိုတင်လိုက်ကြတာကြောင့်ရေပေါ်ရောက်အောင်အလူရက်တက်ပြေးကြတယ်။မလွတ်နိုင်သူတွေကတော့ရေအောက်တရဝါကြီးရဲ့ကိုက်ပြတ်စားတောက်ခြင်းခံကြရရင်ရေအောက်ငရေကန်းလိုဖြစ်နေတော့တယ်။သွေးညင်နှန်းတွေကြောင့်တားစားငမန်းတွေကလည်းချက်ချင်းရောက်လာကြတာကြောင့်ကြံလူတွေမှအသက်လူပြီးဆက်နေပေါ်ပြန်ရောက်အောင်တက်ပြေးမောင်းပြေးကြရတယ်။အတန်ငယ်ဝေးလာတဲ့အခါမှာပလဲရိုင်ဘက်ကိုလှမ်းကြည့်လိုက်တဲ့အခါလှမ်းနေကြမှာခေါင်းထောင်မီကြည့်နေတဲ့တရဝါကြီးတစ်ကောင်ရဲ့ဦးခေါင်းပိုင်းကြီးကိုမတဲမကွဲလှမ်းမြင်လိုက်ရတော့တယ်။ကဲကြပါအောင်ကြကြပါအောင်လူတွေကိုလိုက်ကြိုက်စားနေရဲ့ဗျလူတွေကိုလိုက်ကြိုက်စားနေရဲ့အဲ့ဒီအတန်မှာတွန်းဖေတို့စကန်အတွင်မှာခရောင်ကရန်းနဲ့အော်ဟစ်နေတဲ့အတန်တွေပဲဖြစ်ကြတယ်ဒီနေ့တွန်းဖေနဲ့စိန်သန်းတို့နှစ်ဖွဲ့ပေါင်းပြီးပလဲရန်ဘက်ကိုပလဲငုတ်သွားကြရာတရဝါကြီးတကောင်တိုက်ခိုက်ခြင်းခံရတာကြောင့်လူအတော်များများတေဆုံးကုန်ကြလေတယ်အသက်မသေးပဲပြန်ရောက်လာသူတွေမှလည်းသွေးပြက်စရာမြင်ကွင်းကြောင့်လမ်းဖြားဖြားကုန်ပြီးတတိလက်သူလက်ခရောင်ကရန်းအော်သူကအော်နဲ့ငရဲပုတ်တန်အလားစူညာနေလေတော့တယ်ရှေ့ကနီမောင်တို့တွားခဲ့ကြတော့ဘာမှမဖြစ်ကြပဲတို့တော့မှဒီလိုဖြစ်ရတယ်လုံးဝကျေနပ်စရာမရှိဘူးဒီပုံတိုင်းဆိုရင်တော့ကိုထဲမှာပလဲနေကြီးရှိနေမှာအမှန်ပဲဒါပေမဲ့ဒီတရဝါကြီးကဘာကောင်းလဲမသိဘူးကိုထွန်းဖေကြောက်စရာကောင်းတာတော့အမှန်ပဲကျွန်တော်ထင်တော့ပင်နယ်မွေဖြစ်မယ်ထင်တယ်လူတစ်ယောက်ကိုတစ်ချက်ကြိုက်ပြီးတော့တစ်ခါတည်းမျိုးချပစ်လိုက်သလားပဲဟုတ်တယ်ကျောက်တို့တော့ကြောက်ဆောင်ကွယ်မှာကန့်နေရမြန်လိုက်လို့လုံးဝမဝင်မလွယ်ဘူးဒါတော့အနာဖြစ်သွားတာရင်းငုတ်တင်းမောက်ဤတစင်းလိုပဲတော်တော်နဲ့မစုံးနိုင်ဘူးဗျာကျုပ်တို့ပြန်ထွက်လာတော့နောက်ကခေါင်းထောက်ချနေလိုက်တာကျုပ်တို့တင်းမောက်ထက်တောင်မြင်သေးတယ်တယောက်တစ်မျိုးမိမိတို့အတွေ့အကြုံတွေကိုပြောပြကြတယ်ဘာပဲဖြစ်ဖြစ်ငါတို့ဒီပလဲနယ်ကြီးကိုရအောင်ကြံမယ်ဖြစ်တဲ့အနေနဲ့ရအောင်ယူမယ်တို့ဖေဟာကျင်းဝါနေစဉ်တို့စိတ်ကံကိုဆက်လေတစီပြက်လာတယ်တရားပေါ်ကိုဇော်လန်းတို့အဖွဲတက်လာတယ်တဲအတွက်ဝင်လာတဲ့အခါတို့ဖေဟာဟာကိုဇော်လန်းတို့ပါလားဒီတစ်ပတ်လာတာစောလာပြီလားဘလို့ရောက်လာကြတာလဲဒီလိုပဲလာခဲ့တာပေါ့ကိုထွန်းဖေရအရင်တစ်ခေါက်တွေလိုပဲအလုပ်လုပ်ကြရခမရုပ်စီအရင်လှည့်ဝေခဲ့တာဗျအေးဗျဒီမှာပွဲဥတ်အချင်းနေမကောင်းဖြစ်သွားတယ်စကန်းလူနှစ်ယောက်တောင်းတာမှရီအောက်မှာထားခဲ့ရတယ်ဘလို့ဖြစ်တာလဲဗျထွန်းဖေရအကြောင်းဆုံးပြောပြလိုက်တယ်အေးဗျကြားရတာစိတ်မကောင်းပါဘူးကျုပ်ကခမရုပ်စီအားကိုးပြီးလာခဲ့တာဗျစိတ်တော့မပြတ်ပါနဲ့ဗျကျုပ်တို့စီရရတဲ့ကုန်ပစ္စည်းလေးတို့တော့တချို့တို့ကခွဲဝေးပါမယ်နောက်ပြီးခမရုပ်အတိပေးစရာရှိတယ်တိုင်မင်စရာလည်းရှိတယ်ဘာများလဲဗျလာပြာဟိုအုံတော်ဆက်မှာရက်တောင်ရင်းနဲ့တိုင်မင်ကြရအောင်ကျုပ်ရက်ရင်းဆွဲခဲ့မယ်ဇော်လန်းကလည်းမငင်းမီနှစ်ယောက်သားအရက်တပလင်းနဲ့ငါးကဲ့အချို့ကိုယူပြီးအုံတော်ဘက်ထွက်လာခဲ့ကြတယ်ရာသီဥတုတာယာနေတာကြောင့်အုံတော်ဆက်တောင်မြေပေါ်မှာလေးတဖြူဖြူနဲ့တာတောင်းတာယာရှိနေတယ်နှစ်ယောက်သားတောင်မြေတနေရာမှာထိုင်ရင်အရက်တကြိုက်ငါးကဲ့တကြိုက်နဲ့တောက်ကြရင်အချိန်ရလာတဲ့အခါတို့ဖေရတလုံးကကိုဇော်လန်းတို့အတွက်နဲ့ပတ်သက်ပြီးဥခိုင်စံနေမောင်းအလုတ်ကထုတ်ပြလိုက်တယ်ဒီလိုဆိုရလေရောက်ကမလိုင်းကကျောက်ဘက်ကအပါသားပဲကျောက်သူတို့စီသွားရမှာတော့မျက်နှာပူနေတာမပူနဲ့မပူနဲ့အခုနှောက်ရက်ပေးမယ်နေမောင်လည်းမရှိတော့ဘူးတစ်ချိန်ကြရင်ခင်ဗျာတတိသမတ်တော်ဖြစ်ချင်းဖြစ်လာအောင်ပါအဲ့ဒီချိန်ကြရင်သာကျောက်တို့မမေ့နဲ့ကိုစော်လန်းထုံးဖေကအာလေးရှာလေးတန်းနဲ့ပြောတယ်မမေ့ပါဘူးဗျာခင်ဗျာပြောတယ်တော့တကယ်ဖြစ်လာတော့လေကောင်းတာပေါ့ဒါထက်ကျောင်းနဲ့တိုင်ပေမဲ့ကိစ္စကဘာကိစ္စလဲထုံးဖေကအရက်တစ်ခွက်ကိုလက်ဆတ်တက်မောတာလိုက်ပြီးမှစကားစားတယ်ဒီလိုဗျာကျုပ်တို့အခုပလဲနေကြီးရှိတဲ့နေရာကိုတဲလွန်စာတွေ့ထားပြီ။ဟင်ဟုတ်လား။ဇော်လန်းကတောက်လက်ဆအရက်ခွက်ကိုပြန်ချထားလိုက်တယ်။ဟုတ်တယ်ဗျ။ဒါပေမဲ့အဲ့ဒီနေရာကိုသွားဖို့မလွယ်ဘူး။တကယ်အန္တရာယ်နေရာပဲ။ဘာဖြစ်လို့လဲ။
အဲ့ဒီကိုယ်ထဲမှာလူသားစားတရဝိုင်းတကောင်ရှိနေတယ်အထဲဝင်လာနေပြန်လဲမရှိဘူးဒါဖြစ်ဘလို့လောက်ယူမှာလဲဒါလွယ်ပါတယ်အဲ့ဒီကိုအတွင်းမရအောင်ဝင်ဘူးတဲ့လူရှိတယ်ဘယ်သူလဲနေမနေမအလောက်ကထွက်သွားပြီဆိုဘလို့တွေ့အောင်ရှာမလဲဒါလွယ်ပါတယ်သူ့တို့ဒီကိုရောက်ပြန်ခေါ်နိုင်မယ့်နည်းလမ်းတွေရှိပါတယ်တဲဟုတ်ပါလားဘလို့နည်းလမ်းတွေရှိကြလဲထုံးဖေကအရက်တစ်ခွက်ငဲ့ကမောတောက်
အမောင်ရိတ်တန်းနေတဲ့ပင်လယ်ရင်းနဲ့ပြင်ပေါ်လမ်းရောင်ပြကြနေတာကငွေရောင်စမ်းထားတယ်လို့လှပတရားလေးရှိနေတော်တယ်လူတွေဖြူဖြူတိုက်ခတ်လိုက်တိုင်းလမ်းကျုပ်ကလေးတွေထထားဖို့မှငွေရောင်တစ်ဖက်ပြန်နေပကြီးကားတစ်ဆက်လို့ရှိနေတယ်ပလဲရိုင်ထကြောက်တောင်ထိမှတီးထားတဲ့စေးတော်စီမှာဆဲလက်တန်လေးတွေကတိတ်ဆိတ်နေတတ်နေတယ်ပတ်ဝန်းကျင်တဝိုင်တရားကြီးနူးဝေးရာကြားနေရတယ်စေးတော်ရင်းမြစ်တ
ရှင်းပြမမလှမ်းခဲ့ကလေးလှောက်ရှာလျက်ရှိနေတယ်။ခနာကြတဲ့အခါကိုတွင်းကိုပြောင်းဝင်သွားပြီးနောက်ဖျောက်ွယ်သွားလိမ့်တယ်။တောင်ကုန်းထမှာတော့ဖိုးအုပ်ကတရားထိုင်မြင်ဆက်ထိုင်နေတယ်။ညနေပိုင်းရောက်တဲ့အခါလာရောင်ကတဖြည်းဖြည်းမြင့်တက်လာပြီးမိုးနှင်းငွေလေးတွေထွေးဖက်လာတယ်။ ရင်းမြမမမမဝဝဖြစ်လာတယ်။အေးတက်ကလည်းပူလာလေတယ်။အဲ့ဒီချိန်မှာရင်းမြတော့ဘောကိုလူတယောက်တက်လာတယ်။သူကအဖိုးကိုနားရောက်တဲ့အခါနောက်ဘက်နားမှာအတမကြားအဝင်ထိုင်ရင်အဖိုးတရားထိုင်ပြီးတဲ့အထိစောင့်နေလေတယ်။ခဏကြာတော့အဖိုးကတရားထိုင်ခြင်းပြီးသွားတာကြောင့်ဖျားကိုဝေပြူကြတော့ကလေယာကထားတယ်နောက်ဘက်မှာထိုင်နေတဲ့လူရွယ်ကိုမြင်တဲ့အခါကိစ္စရှိလို့လားအဖဘာမှမအောင်မလဲလို့တက်လာတာ။အဖိုးကအတန်းကြ
မကြခင်သွေးနံ့တွေလွှမ်းတော့မယ်လောဘကြောင့်လူတွေမတည်တည်မဲ့တည်ကြရအောင်မယ်ဘာကိစ္စကြောင့်လဲပါဖះထပနာထားတဲ့ပတဲ့နဲ့ကျိုးအကြောင်းပြုပြီးလောဘသားတွေကြောင့်ဒီနေရာမှာတည်ကြည်ပျက်စီးမှုတွေဖြစ်လေအောင်မယ်ကျွန်တော်ကတော့ကျွန်တော်တာဝန်ကိုကျေပွန်အောင်ထမ်းပါမယ်ဖះပြည့်စီတွေမပြောင်းပြန်ရအောင်စောင့်ရှောက်ပေးပါမယ်သူစည်းကိုစီထားပါမယ်ကိုကသူများစီကိုမကြော်ပါဘူးကိုစီကိုကြော်လာပြီးကိုစောင့်ရှောက်နေရတဲ့ဖះပြည့်စီတွေကိုမတရားလာရင်တော့ဘာသူမဆိုကျွန်တော်တာဝန်ညဘယ်ရှားရမှာပဲပါတလဝါတစ်ခုကံတစ်ခုပေါ့ကွယ်လူတွေကလောဘနဲ့နေပြီးလောဘကြောင့်တေချာရတယ်ဆိုရင်လူပြည့်ရကျိုးရှုံးကြမှာပဲတလဝါတစ်ခုကံတစ်ခုတလဝါတစ်ခုကံတစ်ခုပဲပေါ့ကွယ်အဲ့လိုရေရွပြီးအဖိုးကတောက်အောက်ကိုပြန်ဆင်းသွားတယ်နေမောင်ရွာကထွက်သွားပြီးတလားကျော်လောက်ကြာတဲ့အခါရွာကိုပြန်ရောက်လာတယ်ဒေါ်မြမီကတော့တားဖြစ်သူပြန်လာတာကြောင့်ဝမ်းသာနေတယ်တာမြို့ကပြန်လာပြီလားမြို့ကတောင်းလေးတွေရောနေကောင်းကြရဲ့လားကောင်းကြပါရဲ့မေမြို့မှာအလောက်ကန်ကိစ္စလေးတွေစီစဉ်နေရတာနဲ့နည်းနည်းကြာသွားတာပါအမေရောနေကောင်းရဲ့လားကျွန်တော်မရှိတဲ့အချိန်မှာရောအဆင်ပြေရဲ့လားအမေပြေးပါရဲ့တားရဲ့ဥခိုင်စံတို့အိမ်ကတားရဲ့လာစားလာပို့ပေးကြပါတယ်အရင်လောက်ရောအခုလောက်အတွက်ပါလာပို့ပေးတယ်အရင်တစ်ခေါက်ကထုံးကြော်လာပို့ပေးတယ်အခုလောက်အတွက်ကတော့ခင်မာလေးကိုယ်တိုင်လာပေးတယ်နေမောင်နားမလည်နိုင်အောင်ဖြစ်သွားတယ်အရင်ဘက်လာစားကတော့မိမိနောက်ဆုံးအလုပ်ဆင်းခဲ့တာကြောင့်ထားပါတော့အခုတစ်ဘက်လာစားကဘာကြောင့်လာပေးရတာလဲမိမိအနေနဲ့အခုကသူတို့စီမှာအလုပ်သမားတယောက်မဟုတ်တော့တယ်လို့မိမိကိုလည်းအလုပ်မှနှင်ထုတ်လိုက်ပြီးဖြစ်တယ်မိမိလောက်အားတစုံတရာမရှိဘဲနဲ့တော့လောက်အားလာတာတွေပေးစရာမလိုလို့ထင်မိတယ်။တားပြန်လာရင်အတောင်းကြပါလို့တော့အတန်တန်မှားသွားသေးတယ်။နေမောင်ကောင်းခါလိုက်တယ်။ကျွန်တော်အဲ့ဒီကိုပြန်မသွားချင်တော့အမေရဲ့အခုမြို့မှာပဲလောက်ကန်စားတော့ဖို့ဦးလေးတို့နဲ့စီစဉ်ခဲ့ပြီးပြီ။ကျွန်တော်တို့မြို့မှာပဲသွားနေကြအောင်နော်အမေ။တားကောင်းတယ်လို့သားစီစဉ်မှာအမေကတော့တားလောက်ကိစ္စတွေထဲမှာဘာမှဝင်မပြောပါဘူး။တားမိနေအောင်ရှေ့စီစဉ်အချို့ကိုဆွေးနွေးတိုင်ပင်နေကြစဉ်ခင်မလေးရောက်လာတယ်။သူမကနေမောင်ကိုမြင်တဲ့အခါအားထုတ်အားနာအမှုရာနဲ့အိမ်မော်တက်လာတယ်။ဩသမီးပါလား။လာလာ။ဒေါ်မြမီကခင်မလေးကိုလှမ်းခေါ်လိုက်ပြီးနောက်နေရာကနေထထားနေတယ်။ခင်မလေးကနေမောင်နဲ့မနှီးမဝဲနေရမှာဝဲထိုင်နေ။နေပေတော့ပြန်ရောက်တာလေ။နောက်မနဲ့တင်မောနဲ့ပါလာတာ။နေကောင်းကြရဲ့လား။အလုပ်တွေရောအဆင်ပြေကြရဲ့လား။နေမောင်ကအတန်ငယ်ပိန်သွားဟန်ရှိတဲ့ခင်မလေးကိုတစ်ချက်ကြည့်ရင်မေးလိုက်တယ်။အားလုံးနေတော့ကောင်းကြပါရဲ့။ဒါပေမဲ့အလုပ်ကတော့အဆင်မပြေဘူး။ဘာဖြစ်လို့လဲပင်လယ်စခန်းအလုပ်သမားတွေကတစ္ဆာမရှိကြဘူးရားတဲ့ပစ္စည်းတွေကိုလာဝဲတဲ့ကုန်တယ်တွေကိုရောင်းပြနေတော့ဒုစီကိုကုန်ပစ္စည်းသိမ့်မတက်ဘူးကိုကလိုင်းကြည့်နိုင်တာလည်းမဟုတ်တော့သူတို့ကမရဘူးပဲပြောရင်ဘာမှမတက်နိုင်ဘူးလေနေမောင်ကတက်ပြင်းတစ်ချက်ချတယ်အစိုးရကတော့ထွန်းဖိနေစိန်တန်းတို့စခန်းတွေကပစ္စည်းလုံးဝမတက်တော့ဘူးတရင်ကြတာကတော့ဇော်လန်းတို့ဖွဲ့ရင်းနဲ့ပါမီလုံးနေကြတာတဲ့ဇော်လန်းတို့ကတရားမဝင်မောက်ကိုပစ္စည်းတွေကို
ဟိုဘက်ကတည်ယူလာပြီဒီဘက်ကပစ္စည်းနဲ့အလဲနဲ့လောက်ယူနေကြတာလေနင်တို့ကဘာမှမလုပ်ကြဘူးလားအဖေကတော့ပင်လယ်ကမ်းခြေဆောင်တပ်ဖွဲ့တွေအကြောင်းကြားထားပါတယ်ကမ်းခြေဆောင်တပ်ဖွဲ့တွေကလည်းဒီမောင်ကိုသမားတွေကိုဖမ်းနိုင်ဖို့တော့လိုက်နေကြတာပဲဒါပေမဲ့အခုချိန်ထိတော့လက်ဘူးလက်ကျမမိသေးပါဘူးကိုထွန်းကျော်တို့ရောအခြေအနေကောင်းကြရဲ့လားသူတို့ကတော့မှန်ပါတယ်ဒါပေမဲ့နေရှိတော့လောက်တော့ပစ္စည်းမရအောင်ပေါ့ခုတော့အဖေလည်းသူမှားခဲ့ရတဲ့အတွက်နောက်ထပ်ရနေရင်မြို့နယ်တွေ့ကျင်နေတယ်ဒါထက်အခုနေပါလေလောက်နေလဲရင်ငါမျိုးပြောင်းပြီးတော့လှုပ်လှုပ်ဖို့စီစဉ်နေရခင်နေဟင်ခင်မလေးမျက်နှာမှာမယုံကြည်နိုင်လောက်အောင်အံ့ဩသွားတယ်။ဟုတ်တယ်ခုတစ်ပတ်ပြန်ရင်အမေကိုပါတခါတည်းခေါ်ပြီးတော့အပီးပြောင်းတော့မလို့လာခေါ်လား။နင်တကယ်ပြောရလားရင်မျိုးကဘာဖြစ်လို့လိန်ပြောရမှာလဲခင်လေးရဲ့။ငါတို့တွေကိုတကယ်ခွဲခြားတော့မှာလားနေမ။နေမကတပ်ပြေးရှည်တစ်ချက်ချလိုက်တယ်။ဘဝဆိုတာကိုဖြစ်ချင်တယ်လို့ဖြစ်တာမျိုးမှမဟုတ်တာ။ဘဝပေးအခြေအနေရဒီလိုပဲမီးစင်ကြီးကရတော့မှာဘောဟာ။ခင်မလေးစီမှာအတန်ကြာအောင်တိတ်ဆိတ်ငြိမ့်သားသွားတယ်။အတန်ကြောင်ငြိမ့်နေပြီးမှနေမနေ့ကငါတောင်းမှန်စရာတခုရှိသေးတယ်။ဘာလဲရင်ငါအခက်ခဲရှိတော့နေကအသက်နဲ့လဲပြီးငါအတွက်ဝင်ရောက်အကောက်ွယ်ပေးခဲ့တယ်။နေအခက်ခဲရှိလာတော့အဖေရှိမှနေအတွက်ဘာတခုမှဝင်ရောက်မကောက်ွယ်ပေးနိုင်ခဲ့တဲ့ငါ့ကိုနားလေခွန့်လို့ပေးပါနေမရဲ့။ဇော်လန်းနဲ့ဖြစ်ခဲ့တဲ့ကိစ္စတွေကိုပြောနေမှတိလိုက်တာကြောင့်နေမောင်ကအသာအယာပြုံးလိုက်တယ်။မိန်းကလေးတယောက်ရဲ့အင်ရီနဲ့တိတ်ခါကိုငါနားလေပါတယ်။ဒီအတွက်စိတ်မကောင်းဖြစ်မနေနဲ့။အစကတည်းကနေကိုနားလေခွန့်လို့ခဲ့ပါတယ်။ခင်မလေးရောအားနည်းစွာပြောလိုက်တယ်။နင်းကိုပင်လယ်ရဲမှာပဲတသက်လုံးနေသွားပါ။နင်းဘဝကပင်လယ်ပြင်မှာပဲတသက်လုံးမြုပ်နှံပါလို့တော့တစ်ဖက်သက်မပြောချင်ပါဘူး။တိုးတက်မြင့်မားတဲ့ဘဝတဆင်းမြင့်မို့ကြိုးစားတာကိုဝမ်းသာပါတယ်နင်းမောင်ရဲ့။ဒါပေမဲ့ဒီမှာကြံခဲ့တဲ့ဘဝတူတွေကိုတော့နင်းမမေ့နဲ့နော်။နင်းအဘမင်းတို့ကိုထွန်းကျော်နဲ့လည်းတွေ့လိုက်ပါအောင်။သူတို့ကနင်းကိုတိတ်ပေးတွေ့ချင်နေကြတာ။ကဲငါသွားတော့မယ်နင်းမောင်။နင်းမောင်ကခေါင်းငိမ့်ပြလိုက်တဲ့အခါခင်မလေးကနေရာကထပြီးအိမ်မော်ကနေဆင်းသွားတယ်။သူမရဲ့မျက်ဝန်းနဲ့တွေမှာမျက်ရည်ကြီးတွေရေဝဲသွားတာကိုတော့နေမောင်မသိလိုက်မမြင်လိုက်ပြီ။မင်းကွာတို့တွေရရဆက်ဆက်ပြစ်ထားခဲ့တာတော့မကောင်းပါဘူး။ဟုတ်တယ်နေမောင်။မင်းမရှိတဲ့အခိုက်မှာတို့တွေမှာဘလောက်ဒုက္ခရောက်ကြတယ်ဆိုတာမင်းမသိဘူး။မင်းကွာအတော်တဆွထိုးလို့တယ်။တို့တွေမှာပင်လယ်ထဲမှာတောင်ပြင်မှာလွတ်တဲ့ရွှေဟင်းသာလေးတွေလိုမျက်စိတငယ်နားတငယ်နဲ့ကွာဒုက္ခကိုရောက်နေတာပဲ။မင်းကဒီမှာမလုပ်တော့ဘူး။မြို့ကိုပြောင်းတော့မယ်ဆိုတို့တွေကိုရရဆက်ဆက်ထားခဲ့တော့မယ်ပေါ့ဟုတ်လား။မင်းရလဲကွာပြောင်းမယ်ဆိုလဲနောက်မှပြောင်းပါတို့တွေနဲ့လက်တွဲပြီးတော့တစ်နှစ်တစ်ဝါလောက်တော့လုပ်သွားပါအောင်ဥပမင်းထွန်းကျော်တာကျော်ငမဲအောင်စတဲ့လောက်ဖို့ကိုင်ဘက်တွေနဲ့ပြန်တွေ့ရတဲ့အခါတယောက်တစ်မျိုးဝမ်းပြောကြတာစုညံနေတော့တယ်သူတို့ကနေမောင်ကိုပြန်တွေ့ရကြတော့ဝမ်းသာနေကြတယ်နေမောင်ကလည်းကိုယ့်ရဲ့လောက်ဖို့ကိုင်ဘက်တွေနဲ့ပြန်လဲဆုံတွေ့ရတာကြောင့်စိတ်ထဲမှာပျော်သလိုရှိလာတယ်အခုမင်းရဲ့အစီအစဉ်ကဘာလဲမြို့ကိုတခါလေသွားတော့မှလားနေမောင်ဟုတ်တယ်ကိုထွန်းကျော်မရဘူးကွာဒီတစ်ခေါက်တော့လိုက်ခဲ့ပါအောင်ဒီခေါက်တက်လာပြီးမှမင်းသွားကျင်သွားကွာကျွန်တော်ကဟိုမှာစီစဉ်နေလောက်ထားခဲ့ပြီးသားမို့ပါကိုထွန်းကျော်မင်းရလဲကွာဒီမှာကိစ္စတွေအတော်အေးကြီးကြီးပေါ်နေလို့မင်းကိုအားကိုးနေတာကွာမင်းကိုဘာမင်းပြောပြနေမယ်မင်းကြည့်ကွာနေမောင်ကဥပမင်းကိုလှမ်းကြည့်လိုက်တယ်ဥပမင်းကကွင်းရတရားကိုအေးအေးဆေးဆေးယာနေတယ်ပါဇက်တွင်းကိုကွင်းရကိုထည့်လိုက်ပြီးလက်ညှိုးမှပေးချနေတဲ့ထုံးတွေကိုရေစင်တိုင်းမှာတုပ်ပစ်လိုက်တယ်ကွင်းရကိုတစ်ချက်နှစ်ချက်ဝါပြီးမှစကားစားတယ်မင်းမပါတဲ့အခါမှာပင်လယ်မှာအတော်စိတ်ဝင်စားဖို့ကောင်းတဲ့အဖြစ်အပျက်တွေဖြစ်ခဲ့တယ်။ဘာတွေလဲအဖမေ။နေမောင်စိတ်ဝင်စားသွားတယ်။ထုံးပြေလို့ပေါ့စိန်တန်းတို့အဖွဲ့နဲ့ပေါင်းပြီးတော့ဖျားအောက်ကလှိုင်ကူရဲဝင်ပြီးပလဲသွားငုတ်ကြတဲ့။ရေသရဝါကြီးတကောင်နဲ့တွေ့ပြီးသေးလိုက်ကြတာလေးငါးယောက်ပဲ။ဟင်ဟုတ်လား။ဟုတ်တယ်။ဒီကောင်တွေကအခုပလဲနဲ့ချီရှိတဲ့နေရာကိုတစုံတစားသိသွားကြတော့မရရအောင်လို့စူးစမ်းယူမဲ့သဘောရှိတယ်။ဖျားပစ္စည်းဆိုတာမပြစ်မကောင်းဘူးဆိုတာမသိကြဘူးလား။ဝိသမလောဘသားဆိုတော့လေဖျားပစ္စည်းဘာပစ္စည်းပဲသိပါမလဲသူတို့ချမ်းသာဖို့ဆိုရင်ဘာနှဖူးတိုက်တို့ကြမဲ့လူစားတွေပဲကွယ်အတော်ရုံမှာရက်ဆက်ကြပါလားဒီထက်ရုံမှာရက်ဆက်ကြရရှိသေးတယ်အခုထွန်းပြေတို့စိန်တန်းတို့စီကိုကုန်တယ်တွေထားရိုက်လာနေကြတယ်အဲ့ဒါဘသူတွေလဲဆိုတော့မင်းရဲ့မိတ်ဆွေဇော်လန်းတို့ပဲပေါ့ဩဒီလိုကိုဟုတ်တယ်ဇော်လန်းတို့ကအခုဒီလိုမလာတော့စကန်းတွေကိုတိုက်ရိုက်လှည့်ပြီးပစ္စည်းတွေဝယ်ကြတယ်သစ္စာမဲတဲ့စကန်းတာဝန်ခံတွေကတော့ပစ္စည်းတွေထုတ်ရောင်းကြောင်းနေတချို့ကြလည်းမရောင်းသူစကားတော့မရမှန်းသိလို့မလာဘူး။ပိုင်ရှင်ပေးတဲ့လစာကိုယူ။ပိုင်ရှင်ပေးတဲ့စားစိတ်ကိုစားပြီးရတဲ့ပစ္စည်းကိုထုတ်ရောင်းတာကတော့ပိုင်ရှင်တွေအတွက်နှစ်ခါနာပဲ။ဒါပေါ့ကွာဒီကောင်တွေဘလောက်ချေရှုံနေတယ်လဲဆိုရင်ဇော်လန်းတို့ကနေဆက်ဘက်ကမှောက်ကိုကုန်ပစ္စည်းတွေတည်ယူလာကြတယ်။ဒီဘက်ကအဆက်အသွယ်တွေနဲ့ချိန်ပြီးပြန်ရောင်းတယ်။ပြန်ရင်ဒီရပစ္စည်းတွေကိုမှောက်ကိုပြန်ယူသွားတယ်။နှစ်သီးစာလုပ်နေကြတယ်။အဲဒါကြောင့်ကမ်းခြေဆောင်တပ်ဖွဲ့တွေကလည်းဒီကောင်တွေလောက်ကိုချေရခံမိလိုက်နေကြတယ်။ဟုတ်လား။ဒီကောင်တွေကအတော်ချေရှုံနေကြပါလား။မင်းတို့ဒါကြောင့်ပြောတာပေါ့ငါစိတ်ထဲမှာဒီကောင်တွေကိုကိုနီကိုဟန်နဲ့ရှင်းပြချင်တဲ့ဆန္ဒတွေရှိနေတယ်အဲဒါကြောင့်မင်းတို့တိုးနဲ့တစ်ခါတော့ပြန်လိုက်ခဲ့ပါလို့ခေါ်နေတာပေါ့
ทั้งจ๋ออาจจะต้องเปลี่ยนเรื่องนี่มาสวยสวยพี่ตัวเองแล้วพอการบ้านในเรื่องที่เด็กเขาเป็นเรื่องของเขาเราจะเปลี่ยนอะไรตัวจริงในสิ่งที่พี่บอกมีเลยทวีเมย์จะพามาเลยสิ่งที่พี่เราทวีพี่ได้จ้าสักครั้งก็ไม่ได้มาจ้าพี่เปลี่ยนอะไรเลยนี่มาเปลี่ยนอะไรก็อุบะเมียนี่มาอยู่นอนจีดูมาหกูเป็นเรื่องจะเด็กเขากูรอเป็นเรื่องในหลงว่าสาวเด็กพี่บอกเรื่องนี้สุดหรอเอ้าอ๋อใช่ไหมเอริตัวเสียงมันบาดลมเลือดจีนอะไรเป็นเจ้านายมาเ
ပြောင်းနေမှာပင်လယ်ပြင်ထွက်ဖို့အစီအစဉ်တွေပြုလုပ်ကြတယ်။တောက်ရည်စီဝါစက်စီစားတဲ့စားနေရိတ်ကစက်စီပိုင်နဲ့အခြားပစ္စည်းကရိယာတွေစားနေရိတ်ကတွေကိုလိုလေသိမရှိအောင်တင်ကြတယ်။အထူးသဖြင့်တောက်ရည်စီတွေကိုမဖိတ်မစင်ရအောင်ဂယုဆိုင်ပြီးတင်ကြရတယ်။အခြားပစ္စည်းထက်ပင်လယ်တွေမှာတောက်ရည်ကအရေးကြီးတယ်။စက်စီမရှိရင်ငါးပစ္စည်းကိုမီးဖောက်လို့ရတယ်။ပြုတ်ကယ်မီစားလို့လည်းရတယ်။ ရှေးပြင်းရင်တော့တေဘောတာပြင်းတော့ကောင်းကြီးဘက်မှာရေပြပြပါကအုံးကြီးဖောင်လို့တောက်လို့ရတယ်ပင်လယ်တွေမှာတောက်ရည်ပြရင်တော့မလွယ်ပင်အဲဒါကြောင့်တောက်ရည်စီတွေကိုမကွဲမပေါမယိုဖိတ်ရအောင်ဂယုတစိုက်တင်ဆောင်ကြရတယ်ပင်လယ်ထွက်သူတွေအတွက်စိတ်မှုတ်စိတ်လေးတွေကလည်းအရေးကြီးတယ်ဥပမာမင်းဆိုရင်ကွန်ကွန်တီထောင်းထုပ်တွေကိုဂယုတစိုက်တက်ယူတယ်အချို့ကတော့ကောင်းကြီးစံတွေထည့်ယူတယ်ကောင်းကြ
sih tentu, biasa incar duri nih show tuh ini deh. Hari cemah kemari nih kemari juga lemah aja bi. Lalu temari itu lalu ada biasa bi. Sana ye kari go season tuh bini caya deh. Kemari kemnya lalu mah ala deh cama. Tetapi mah show tuh ini deh lalu temari sih aku macam kena lagi nih cari. Tuh mah amu ya mah, terus untuk uo show tuh ini hasil deh. Lalu lalu nih ye mah, ni lalu gak kena menyemi. Hari amu ya go kemari juga jemmi doa aja. Ni mah li, betul show ni ada lalu mila ya. แค่มาเลยมาลูกไม่เคยอะไรจีหรือเชื่อกูเชื่อกันเพียดตัวไปถึงว่ามันชาบ้าอุ้มมาอีกเลยก็ไม่กระนั้นเพียบไปเลยจ้ะไปเลยนี่มาลามิเทนุชานี่ละลามิมเทมาอุ้มมาอีกสักส่วนกูชวนจูเลยพี่นี่เดินจ้าร่าร้องพี่ที่เขาตุลาเจนไล่เมสุดละไปไล่มามาหอบเอาแล้วจะกูเชื่อที่จะมาลาดีรับบ่นี่มาลูกเดียวพี่ท้ายนั่นเลยลามาบ่ตุลาเจนเลยเขาลุยมามาหอบบ่ไอ้ลูกพี่นี่เองอาจารย์สั่งเลยด้วยกันก็ขอตัวจ้าไปเพียดตาจ้า แต่ถ้าใช่มาท้องจ๋อรู้สั่งเลยจะเส้นตาจะเงยหรอเลยเช่นงานมิชิโร่ช่างเลยมาเยี่ยจ้าจ้าพี่เนี่ยบีเป็นเลยก็ทั่วไปอันนี้จ้าเย็นเนี่ยยี่จ้าได้ไล่จ้ายามาพี่เต้ท้องจ๋อรู้ไปเลยน้าสองเฉยทีนี่มามีน้าโน้พี่สั่งจ้าไปไหมพอมาลาลาจ้าน้าสองเช่นมิชิโร่ลาจ้าสั่งเลยทั่วไปเป็นเส้นจ้ารู้เลยอันนี้ใช่มาแกมาวันนี้ทั่วทั่วจะมีลูกที่เอาเส้นอะไรนี่มาไม่พี่เต้นี่มาก็เล่นไม่ได้เด็กค่ะสั่งเลยทั่วไปจู
ตัวเล็กมาเลยล่ะไม่ได้อยู่เลยนี่มั่งกูจะเป็นแบบนี้นอกจากจ่าเลยอะไรส่วนใหญ่ตอนนี้จ้าจะเป็นแบบมาเสียเราเนี่ยแค่มาลีเนี่ยแค่มาจีโร่ก็แล้วจีก็ท้องจ่อเราไปกันนี่มั่งกูสั่นเลยกูไปขอตัวจ่าเราก็ไม่ได้ค่ะไม่เอาจีนั่นแล้วเอาพี่ตัวจ่าไปนี่อย่างนี้ท่าจีจ่าเลยอะไรใครแค่มาลีเนี่ยแค่มาจีโร่นี่กูรู้กันจะยังไงล่ะพี่นี่จ่าเลยตัวมีไม่ได้อยู่เลยนี่มั่งกูท้องจ่อรัวสั่นเลยกูไปขอตัวเราจุยลา
မမေးကြပါဘူး။သူပြန်လာရင်တော့ကောင်းတာပေါ့။အဲဒီလိုအပြုံးနဲ့ပြောပြီးလှဲထွက်သွားလိတော်ရီ။မကြခင်စိတ်ကမ်းမှဆက်လီထွက်ခွာသွားလိတော်ရီ။ခင်မလေးခင်ဗျာ၊ချောင်းဝကိုမောက်ထွက်သွားတဲ့ဆက်လီကလေးမြေဝင်းကပျောက်ကွယ်သွားတဲ့အထိလှမ်းမြော်ကြည့်နေပြီးမှတပြင်းတစ်ချက်ချလိုက်လိတော်ရီ။ဒီနှစ်ပိုင်းမှာတွန်းဖေစိန်တန်းတို့အဖွဲ့အချိန်လေးပြတ်တာကိုဥခိုင်ကြံတာမကအားလုံးကရိပ်မိကြတယ်။ပင်လယ်ဘက်ကနေပြန်လာလေတိုင်းကုန်ပစ္စည်းတွေဖြစ်လာအောင်ရတယ်ဆိုပြီးမရှိပဲ။စားစည်းလောက်တာရတဲ့ကုန်ပစ္စည်းအနေငယ်နဲ့တောင်ပြန်လာလို့ရှိတယ်။ကြတော့ဥခန့်စားကိုယ်တိုင်ပင်တိမခန့်နိုင်လောက်အောင်ဖြစ်လာတယ်။ထုံးပြီရဲ့ကြည်လည်းလောက်ကြပါအောင်ကွာ။မင်းတို့ကုန်ပစ္စည်းဖြစ်လာအောင်မရတော့တာအတော်ကြပြီ။ကြရင်စားစည်းရရှုံးပြီးအရင်ပြုတ်ကုန်နေမယ်။အဲလိုပြောတဲ့အခါထုံးပြီကမျက်နှာထားတင်းတင်းနဲ့ဦးလေးကလည်းဒါပဲပြောနေရဲ့။ကျုပ်တို့တွေလည်းအသက်ဆွတ်ပြီးတော့စူးစမ်းလောက်ကြတာပဲ။မရတော့ကုတူကံပေါ့။ရေတွေကငားဆိုတာကိုဖမ်းနေလိုက်ဖမ်းလို့ရတာမျိုးမဟုတ်တာ။ဦးလေးလည်းသိပါတယ်လို့တော့ထထထပြန်ပြောလို့ရှိတယ်။ဟုတ်တော့ဟုတ်ပါတယ်။ဒါပေမဲ့ဗါလေဦးလီယာနေမောင်နဲ့ကြက်ကန်းဆောင်ကိုတို့ပြီးကုန်ပစ္စည်းအရာများနေလို့ကျုပ်တို့မရောက်တင်တာဖြစ်ဖြစ်နေတဲ့သဘောမျိုးလားဒီလိုတော့မဟုတ်ပါဘူးကွယ်။ဒီမှာဦးလေးကိုတခုပြောပြမယ်။ဦးလေးရဲ့သိန်းပေါင်းများစွာဖိုးတန်တဲ့ပစ္စည်းတွေကပင်လယ်ပြင်ရောက်တာနဲ့ကျုပ်ရဲ့စူးစမ်းအားထုတ်မှုပေါ်မှာမူတည်နေတယ်။
เจ้าสีมาข้าวกล้วยมุ่งเนี่ยเพียงลูกมาตรวจสอบนิ้วตัวเองไปเรื่อยเลยตีไหมเปลี่ยนสีเลยอาลูกสมัยถ้าอุลิตยังไม่好了ตีไปเลยกูเองตีไปเลยมาตรวจผิวยองจีเส้นชาลูเลยอุจีผิวขาดทวีเป็นเพียงลูกเป็นชาลูบ่ถ้าเพียงเลยปีบีเลยกูอยากจะมั่วสีเลยเปลี่ยนสีเลยไม่สงสัยตัวเองบ่ง่ายจะไม่ยากจริงหรอกการที่อาจารย์ไม่บอกอุลิเย่ทว่าเพียงอยากเลยจะช่วยด้วยเนี่ยมาแค่ลิ้นสาวเปลี่ยนดีใจอุขัยจะมาเดินเดินเปลี่ยนมาเปล
ပြည်သူတွေကိုစက်လီဥစည်းတွေလက်ကိုဘာကွက်ပြီးအလိုက်ရတာကြောင့်စက်လီဥစည်းတွေညည်ရင်ညစ်တယ်လို့ခံကြရတယ်။အချို့ဆိုရင်ပိုင်ရှင်ကိုမကြည့်မတ်တာကြောင့်ပါသွားတဲ့စက်လီနဲ့အခြားပစ္စည်းတွေကိုပင်လယ်ရဲ့နှမြုပ်ပြတဲ့ခဲ့ကြတယ်။ဒါကြောင့်ပိုင်ရှင်တွေကဥစည်းတွေကိုတင်းတင်းမာမာမဆက်ဆံဝင်ကြဘူး။ထို့ပေမဲ့မှာခင်မလေးကလီမောင်ဘော်တူတူကြကြအရေးပေးနေတယ်လို့ထင်တာကြောင့်စိတ်
ဒီမောင်တို့ကတော့ကွာမျက်နှာကိုပွင့်နေတာပဲဦးစီးစားဖြစ်တဲ့နေ့မှာပဲငါ့လည်းဆွေးရနေတော့ပိုင်ရှင်တွေကအရာကိုမျက်နှာသာပေးကြတာပဲအခုဆိုရင်ခင်မလေးဆိုရင်တိတ်ပြီးတိကြတာပဲမဲတယောက်တည်းကိုပဲကွက်ပြီးမျက်နှာသာပေးနေတာကွာအားကြကြပဲဟိတွန်းပေလာပြောရင်လေနေမောင်ကဘာမှပြန်မပြောပဲပြောမိတာနားထောင်နေလိုက်တယ်မင်းကအလုပ်ကိုစူးစမ်းပြတာတော့ကြဒီချက်ကန်ကောင်းလိုက်တထေးသမတ်တွေပါလေဖြစ်ချင်းဖြစ်မှာအဲ့ဒီချိန်ကျရင်တော့တို့ကိုမေးမတော်ပါနဲ့ကွာလောက်ဖို့ကံဘက်တွေရှိမှာအဲ့လိုထိသလိုငေါ့သလိုစကားမျိုးတွေနဲ့အမဲလိုလာရောက်ပြောဆိုပေမယ့်နေမောင်ကမတိကြိုးချုံပြုကတိခံနေခဲ့တယ်။အဲ့ဒီကြောင့်တွေကိုအခြားအလုပ်သမားတွေမှတဆင်ခင်မလေးကြားထားတဲ့အခါနေပါဖြစ်လို့ငြင်းနေရလဲလို့ဒေါသနဲ့ပြောတယ်။ကိုသာပဲ့ပါသွားတာမှတ်လို့ရန်ဆိုတာဝေးတွေကောင်းနေမဟုတ်ဘူးလား။နေအဲ့လောက်တိခံနေရလောက်ပါမီဖြစ်နေရလဲမဟုတ်ဘူး။ဥထုဇင်သားတယောက်အနေနဲ့လောကမှာခေါင်းငုံခံနိုင်လဲမကောင်းဘူး။တခါကလေးစကားနဲ့မဟုတ်တာပြောတာပဲ။တို့နဲ့ရိုက်တာထက်အခင်အားခက်တဲ့နေမှာငါအနေနဲ့ကတော့သူ့ကိုခွတ်လွတ်ပါလေအလုပ်အတွက်ကလွယ်ပြီးကျန်တာတွေခေါင်းထဲမှာထည့်မထားပါဘူးနေခေါင်းထဲမှာရောရင်ထဲမှာပါအလုပ်ကြောင်းတော့လွယ်ပြီးတခြားပါမှာမရှိဘူးမဟုတ်လားနေမှာကပြောမိခေါင်းညိတ်ပြရင်ငါမှတခြားတွေးစရာဘာမှမရှိဘူးလို့ပြောလိုက်တဲ့အခါခင်မလေးခင်ဗျာစကားကိုရှေ့ဆက်ဖို့ခက်သောဟန်နဲ့လက်နှစ်ဖက်ကိုစုပ်ချီဖြန့်ချီပြုလို့ရင်လောကမှာနင်းလိုလူစားတွေရှိနေလားတချို့နေရာတွေမှာအတော့အသုံးဝင်သလားတချို့နေရာတွေမှာတော့အတော့စိတ်နှောက်ရှက်ဖြစ်စရာကောင်းတယ်လို့ပြောပြီးထွက်သွားလေဘင်းလေပြေပြန်ရောက်လို့အဲ့ဒီစကားတွေကိုစကားဆက်ပြီးတော့ပြန်ပြောတဲ့အခါကြံလုံးဖို့ကံဘက်တွေကသူ့ကိုငှထုငှအငတုံးဆိုတဲ့ဝေါ်ဟာရာတွေအသေးသေးပေးကြတော့ရင်းဘာဖြစ်လို့လဲမင်းရယောက်ျားတွေထဲမှာတော့တော်တော်ကိုထူတဲ့ငနုံတယောက်ပဲခင်မလေးကအဲ့ဒီလိုစကားမျိုးပြောလိုက်တဲ့အတိတ်ပဲကိုမင်းသိရလားဟဲ့မသိဘူးအဲ့ဒါကြောင့်မင်းကငှထုတယောက်ဖြစ်နေတာပေါ့ဟာမိန်းကလေးတယောက်ကရင်ဆရမှာလဲအခက်သူစိတ်ဝင်စားတဲ့ယောက်ျားလေးကလည်းငခုတ်တုံးဆိုတော့ဒါကြောင့်မင်းတို့ဒီလိုစကားမျိုးပြောတာဟေးသိပြီလားကျွန်တော်ကတော့ဒီကိစ္စတွေကိုလုံးဝမစဉ်းစားမိသေးဘူးခင်ဗျားတို့ပြောသလိုသူနဲ့ကျွန်တော်တို့ကြားမှာဒီလောက်ကိုမှန်းစရာမလိုသေးဘူးထင်ပါတယ်။ဘာကြောင့်လဲဆိုတော့အချိန်နေချင်းကအတော့ကိုကွာပါတယ်။အချိန်နေကွာတယ်ဝေးတယ်ဆိုတာကာယကရှင်နှစ်ဦးပေါ်မှာပဲမူတည်တယ်။သူတို့ချင်းကနီးကျင်လည်းနီးလို့ရတယ်။ဝေးကျင်လည်းဝေးလို့ရတယ်။ကျန်တဲ့ပကဒနာပတ်ဝန်းကျင်ကဘာမှလုပ်လို့မရဘူး။အဲ့ဒါကမင်းမြင်မြင်မှတ်ထား။ခင်ဗျားပြောတာတွေကိုကျွန်တော်ဘာမှနားမလည်ပါဘူးကိုထွန်းကျော်ရဲ့။အဲ့ဒါကြောင့်မင်းကငါထုံငါအလိုပြောကြတာစကံတခုလုံးရှိသားတွေစူညာတော့ရင်ဒီနေ့ပိုင်းမှာကြံအဖွဲ့သားတွေကကုန်ရနေပြီကတောင်ကနေဖြစ်နေတယ်လို့နေမောင်တို့အဖွဲ့အောင်မန်းစင်နေကြတယ်အခေါက်တိုင်းကုန်ပစ္စည်းအထည်မိကောင်းနေရာကြောင့်ကြံလှုပ်ရှင်နေပါပါနေမောင်ကိုမျက်စိကျနေကြတယ်တချို့ဆိုရင်မလောက်အောင်ပြေးပြီးဇကံဦးတန်းထားကြတယ်စီးပွားရေးလုပ်ငန်းရှင်တက်ဦးပြီးပြီးအဲ့ဒီချိန်လေးကိုရိမ့်မိတဲ့ဦးခိုင်ဆန်ကသမီးကြီးဖြစ်သူခင်မကြီးနဲ့တူတူတိတ်တိတ်တိုင်မင်းကြီးတယ်အဖေကသမီးသဘောထက်ညီမလေးသဘောကိုမေးကြည့်ရင်ကောင်းမယ်ဖေဖေ။ဒါဆိုရင်သမီးကြီးကပဲအငယ်မောင်ကိုမေးကြည့်ထားပြီးတော့အဆင်ပြေတော့လဲစီစဉ်ကြတာပေါ့။ဟုတ်ကဲ့ဖေဖေ။အဲ့ဒီစကားကြားတဲ့အခါခင်မကြီးရင်ထဲမှာဝမ်းနဲ့ဝမ်းသာမှုတွေတပြိုင်တည်းခံစားရလေတယ်။ပင်လယ်ပြင်ပေါ်မှာရာသီဥတုကတရားတရားရှိတယ်။မိုးကုံဆောင်ကိုရာသီဖြစ်တာကြောင့်မိုးတိမ်မရတော့ပေမဲ့ကောင်းကင်ပြင်ပေါ်မှာတိမ်ထောက်တွေကဖြစ်ပေါ်လျက်ရှိတယ်။ရာသီဥတုတရားလာကြောင့်ပင်လယ်မျက်နှာပြင်ပေါ်မှာလိုင်းလုံးကြီးတွေတိတ်မရှိလာပဲလိုင်းကျက်ခွက်ကလေးတွေလောက်သာရှိတယ်။အဲ့ဒီအချိန်မျိုးမှာပင်လယ်ပြင်ပေါ်မှာချထားတဲ့ပိုက်တွေမှာဖော်လုံးလေးတွေကိုကြည့်ရသည်မှာအလွန်ကြည်ကောင်းလာတယ်။ရေပြင်ပေါ်မှာတစ်ခုနဲ့တစ်ခုကွာနေရဲဆိုပေမဲ့ရုတ်တရက်လှမ်းကြည့်ရင်ကြွက်မိတယ်လို့တွေးတန်းလျက်ရှိတယ်။ပိုင်နာအစုံမှာမြို့နယ်အမှတ်သားပါတဲ့ကာလီတံကိုစိုက်ထောင်ထားတယ်။ကာလီတံမှာထီယိုဝါနဲ့ပြုတ်လောက်ကရေအောက်မှာခဲစီဆွဲထားတာကြောင့်ရေပေါ်မှာထောင်နေတယ်။ကာလီတံထိပ်ဖြားမှာမိမိတို့မျိုးနဲ့အမှတ်သားပါတဲ့အလံကလေးတွေတက်ဆင်ထားတယ်
ชาเดียวดูตายาบีหลังนี้กินอาจารย์กาลีจารีมาหัวยิ่งที่ยายเนี่ยมูหลงจะทำอะไรดูสิเนี่ยเรนนี่มังก้าสั่งเลือกอะไรทั้งบีอย่าสิ่งที่สาวหลังเนี่ยยายเนี่ยพอหลงนี่เรื่องก็หลังเมียจีนี่เรนตัวยายจะจ้องยาพอหลงนี่เราใช้มือจีเอาเนี่ยใช้เอามาจ้าทาร์ไปมางาไปยืมเป็นยามีเนี่ยบีก็แค่แม่นายเนี่ยไปเดชะใจเองคนนายจะชื่อนายเราจำเนี่ยเลยเดย์จะเดย์จะนี่บ้าใจเลยแต่เขาจะยังเนาะนายจะกันแต่ทารุไม่ยาบี มูลีว่าตาเชนีมาเกาหลีเช่นเช่นสวยจริงยาบีเชนีตายายเนาะคนนั้นถ้าปูจ้าอ๋อถ้าเจนีถ้าจารีถ้าการอ๋อถ้าเชนีบอกมูดีบีเชนีก็จะชอบอยู่ดูจารีมิมิโร่ชาทาร์ไปมางาตัวมียามยาเชนีนี่รักกูตีลายปีน่าไปสวยจริงโมส่งพี่ลายปีมิมิโร่ไปทาริโกไปเจมโมพี่ลายจารีนี่มังกาไปเจมโมพี่ลายจารีสั่งลีบอกมาเอ๊ะเสียงหายอยู่ในจารีอ่ะเพื่อทาริโร่ชาชาพี่ตัวจารี มิมิโร่จังเวนจ้าเนี่ยที่ดีก็ตาจ้าจ้าตาจ้าเลยเลยเลยมูกาตาเนี่ยจ้าสั่งลีก็มามาทาร์เบย์ชีโจมีอวิไลเต็นเต็นจ้าเลยชีโจมาไปเข้าโจเซกาลียาชีจ้าไปสวยตุกาเนียงาพี่ตุกาตงยางาพี่ตุกาพี่จ้าเรงาเรโกมิโอซาควยตุกาควยพอลองเต็นตุกาเต็นเนสั่งลีจะสิลองพี่อาเบนเขมยาเลวชานีจ้าเลยไปสวยจ้ามาเยจ้าที่เจนปีจีควยช่างงาก็เคจเน อาจารย์เต้ก้าวไกลยาจีบูเชื่อเอ็ดจีบูสุดท้ายใจอะไรเหตุจอมาอาจจะมีโลแล้วจะเสียแล้วก็ยังใช่ไหมลองจ้าเจ้าเสียกันอะไรเหตุจอมที่ยังจะยืดจะยืดจำยังไม่แค่ไม่ยังไหนอ่ะเอาใจดีเสียเลยตอนนี้อ่ะทำไมใช่เอาเนี่ยวันเดียวมาเลิกกันเลิกกันไม่แค่ไม่ยังไหนอ่ะเอาใจพี่ดีแต่ข้าที่ไม่ยังต้องเลี้ยงจ้าเอาเลี้ยงสิเดียพี่จีคุยช่างอาการอ่ะตัวยังตัวริกาช่วงท่านนี้ไปคุยกันจะลูกใกล้เชื่อพี่ดี อาตัวต้องจะไปเลยตัวใหญ่ตอนนี้ก็แข็งยาวกว่าอาตัวรีสูบยาทั้งปีน่าเยี่ยมพี่น่าจะดีชีวิตเรามาไม่สูงสิเลยอ่ะใส่เป็นเนื้อเราวารีเนี่ยที่มีการมีสูงมีเจนแข็งยาเย่เราแข็งเจ้าเราเอาทุกข์ยาวใจเราจ้าอาทุกข์ตรีพี่วิการจะเราแข็งใจเลยสั่งเรามาพามีเรื่องอะไรกันเลยมีสาวสาวนี่อะไรจ้างงั้นมาจ้างงั้นมาจ้างงั้นมาไปดูไปงั้นมาสวยงั้นมางั้นมาพี่ว่าก็เชื่อเงาตลอดเงาห้องเงาอย่างก็กูยัง ก็ตั้งยังงั้นมองผิวจ้างงั้นมองซึ่งงั้นมองนี่เนี่ยจะขาดยังงั้นเส้นเล็บไปเลี้ยงชูเลี้ยงเจ้าสาสิเรงงั้นมีส่วนลูกพามีจารีรูปแบบไปพอนี่จะมาโชคดีอย่างยาที่อุดูกับพ่อหลานเลยจะสามมองต่างกันมาไม่เอ็นสุดเลยสักการะจ้ามองก็สาวกูกาละจะสามมองหน้ามายาที่อุดูพ่อพี่มีเฮสุยชาหูน้ำยาวดาวประมาณเรนี่จะไหนใจเอาเลยสิเลยอากูเลยน่าดาวดาวประมาณก้าวเดียวมาอันนี้ยาวในตาลาบี เลี้ยงก็จะสาสาปูจ้าหลานเลยสาสาก็แต่เมื่อหนุนยาจ้าตายาเลี้ยงชีนี่เลยเป็นเรื่องนั้นเลยพี่มาตายเหนื่อยจะสาจะท้าจ้าหลานเลยเอาไว้สิมาตัววัวมีแต่เนื้อจ้าหลานเลยมองทางจ้าเราไหมนี่มาโน้ตด้วยไปวันเจ้าเนื้อก็แก่แก่ไม่ได้จ้าจ้าไปด้วยก็เลี้ยงยาสวยเดียวไหมไปไปเลี้ยงจงโง่อุ้ยมองไปจ้าหลานเลยกูเจ้าเนื้อมาขับไปจงยาอ่างเปลี่ยนลมไม่เปลี่ยนหน่อยหนอบิงเลี้ยงสาวหลานสาวเลี้ยงพี่อันนี้สาวเนี่ยเลี้ย
ပါရီပါရီကျောင်းရှိရာကိုရောက်သွားကြတယ်။အဲ့ဒီချိန်မှာပင်လယ်ပြင်မှာမုန်တိုင်းကဝင်ရောက်လာပြီဖြစ်တာကြောင့်လေပြင်းနဲ့တိုက်ခတ်ကလှိုင်းလုံးကြီးတွေထကြွားလျက်ရှိတယ်။ဒီမောင်တို့ဆက်လေကလေးကလေကွယ်လှိုင်းလို့ရဖြစ်တဲ့ခွေးတစ်ခုလေးကိုချိုးဝင်လိုက်ကြတယ်။ချောင်းခွေးတနည်းမှာဆက်လေကိုရထားပြီးပဝန်းကျင်ကိုအကဲခတ်ကြည့်လိုက်တဲ့အခါမိမိတို့နဲ့မလန်မကန်ရှေးခွေးတစ်ခုထဲမှာဆက
我也拉几多，对没得怪路的。我听喏，多那边个山里人来住的，你忙个，这家伢们好久没生产的人，没么路路出来你忙。多山里的苦差事，别出来忙么好着，俺那大家都见够么了。俺来来没？俺们也干吧，我跟表弟，来起来来开挂，好呀，老婆，过春节了，我咯，山里的麻烦你给着，只能我打来没？俺那打嘛嘞？干么这边多的呀，大妹？ 咱们沿途的把这片人来，略略给商量下不？刚打呗，哎，老内，你忙打着，我们也没动摇。打着那些有啥没？找我这开家的，那个都往我带看的些，我个都乖乖要到那些么？找来嘛，开开开开，小家伙的。今夜你那边的差的很嘛？来龙这边都往我拉要一开单的，包穿的人，都要帮的人，你还会帮么？从那被帮的个，帮那的他人呢？靠转身来打家的。
ချေတန်လုံးလုံးမျက်စိရှိရှင်ထားပြီးချုံနေကြတဲ့နေတို့ပြီးတော့ကန်းစားပါဆင်းသားကြတယ်။ကန်းစားရောက်တဲ့အခါချုံလေးကနေလှကြည့်လိုက်တော့စိတ်ထဲမှာထင်ထားတဲ့အတိုင်းဆက်လီတစ်စင်းကစိတ်သားဥဆောင်နဲ့ဆက်လီဖြစ်ပြီးကြံတစ်စင်းကမောင်ကိုသမားရဲ့ဆက်လီဖြစ်တယ်။စိတ်သားတို့ဆက်လီဘဝကောင်းပြစီတွေကိုမောင်ကိုကုန်တယ်ရဲ့ဆက်လီဘဝကိုပြောင်းတင်နေကြတယ်။ဒီတစ်ပတ်ပြစီတွေအရာကောင်းပါလား။က
ลาบุมเลยอูเส้นพิเรขัยมาชาวเนี่ยพิสิโรกงยามบุเวมาเลยเจอันนี้จะข้าเจ้าเส้นดังอาจจะห้าห้าออยเลยเจทีด้วยเราไม่ปูวานเนี่ยพี่ชาวเราเนี่ยพิสิโรเราชาวเราไม่รู้ไปเชื่อเราไม่กงพิสิไม่เอานี่นะจ้าลาบุละตัวก็ที่นี่ยามอยู่มาประตูมาไม่ตัวไหนไม่ยามไหนเราอยู่สาบีเรื่องเล่าเล่าพี่เอาส่วนเล่ากันในใจเจ็บเจ้าเส้นดังเราทุ่มเพลียวอาจจะอุตส่าห์ไม่จ่าย ที่เขาเนี่ยดีลูกเล่นนี่มาจริงๆเนี่ยเราเยี่ยมเลยคุ้มมาเป็นเราดูมีรอยเลยลูกเล่นกันมาเลยนี่มาก็จะเนี่ยกูตัวดูไม่ได้เจ้าเพื่อเปลี่ยนเขาวิวัฒน์แผ่นกันมาละตาจ้าจะไปเลยแต่พี่ผู้เลี้ยงมาคุยกับมารีสิมาตั้งนานจีบาร์จะเจ้าที่เขาเนี่ยเจ้าใจใหญ่ตั้งนานเนี่ยพี่มาบอกถ้าพี่ไม่รู้เรื่องอะไรนี่มาที่เจ้าเนี่ยชายเราด้วยข้าจะมาเปลี่ยนมาละแต่สุดแล้วกันมาเปลี่ยนไหนเลิกกันไปตัวเราไม่เข้ากูยินยามมาบอกน
ပလုတ်ဖမ်းမလဲသူတို့ရောင်းဝယ်ပြီးတော့မိုးလေဝသာကင်းသွားပြန်ထွက်သွားကြမှာပေါ့သူတို့ဆက်လီတွေပြန်မထွက်နိုင်လုံနိုင်ကောင်းမယ်လာကွာသူဆက်လီပြန်မရောအားလုံးနဲ့တိုင်မီမီလောက်ကြတာပေါ့တောင်းရတာမိုးရလီတွေမှာမိမိတို့ဆက်လီရှိရာကိုပြန်ငဲကြတယ်နေဝင်ကနေအချိန်အထိလေယာတိတ်မငြိမ်ကျင်သေးဒါပေမဲ့စောစောပိုင်းလောက်ကတော့လေမိုးမထန်တော့လောင်းနေကြည့်တော့ပြီပြန်လေပြန်မှာလိုင်းနေငယ်ရှိတာကလွယ်
ပြည့်ပြည့်ထွက်ကပင်နေပြန်ရောက်မှာစက်ကောင်ခွင့်မိအမြမောင်းသားချင်းဖြစ်တယ်အဲ့ဒါကြောင့်အေးအေးဆေးဆေးစိတ်ချလက်ချနဲ့အလုပ်လုပ်နေကြတဲ့စိတ်တန်းတို့အဖွဲ့မတိလာခြင်းမင်းအဲ့ဒီနေရာကိုအကြောင်းမရှိဘဲဘသူမှတကူးတကမလာရနိုင်တာကြောင့်စိတ်ချလက်ချအေးအေးဆေးဆေးရှိနေကြခြင်းပဲဖြစ်တယ်အဲ့ဒီအချိန်မှာသူတို့ဆက်လေးနှစင်းရှိရာတော့စက်ကိုလူလေးဦးပြန်ရောက်လာတယ်သူတို့ကနေမောင်းသားကျ
tuy cả tên là giá đi. Lê mô ở trên, tôi hãy đoàn hệ trọng, tôi hãy giật vài, em mong hãy gặp bố mô chí xô là đi. Ây chênh à xa lý nhận xin rồi mà, công việc sĩ ở trên trả bí lâu bí xin hệ bí phía đá trọng. Bên lệ phía mà, em mong hãy tên là nè bí án thoát trả bộ, ở trên biến xin hệ giá đi. Ây khai mà bê, ây chênh mà kháng giá bó mà ní mong nụ ổ sụ, xa trên lâu xa là giá đi. Rồi gà ấy nhiều người cho bán mì đồ lê rồi nè khá mà đá đất là gì chạy bì. Chỉ lấy cô ở tại mặt trào xe nè. Lê đồ đàn lái khá tạm này gà, tôi lâu xa mù gọi cao gọi bí thả từ lúc chân đi ra cháu. Lê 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 lâu xa lùi giá đi. Rồi gà dì áo mà chênh cháu miếng gió, nế nàng cháu tụi bì bì. Chỉ áo gà ngô bì, xa lì rì xì tỏa giá đi. Xa lì rì áo giáo trẻ khá cháu rì nè, quán bao trì gò nì á nè trô phao bìa giá đi. Xa lì rì mà, à bò mà áo gà cháu nghe nè xì nì ra cháu, quán bao bao tỏa thị trái, châu trì yết mà tì nàng cháu bì. Sở lý nơ dân dạ lâu, ngoài bài rưỡi bao cả dì rưỡi vân là rẻ khả mạ. Sở lý bỏ mà lưu rưỡi tì yào rì. Hả? Dì rưỡi vân là bà là hả? Hô đề hị, áo gà ngô nè sao mì bì. Ngoài bài rưỡi bao cùng là mà tiêu. Xin chì chà chàng quà. Sở lý nơ dân bỏ mà, ngay yếp bỏ tàn là, sư nhà nì lì rò rì. Đã chú gà, áo gà nghe thì miêu trở lại dì rưỡi gô khá thâu chà rì. Sở lý bỏ mà, lưu nì yào dì rưỡi xin là rì. Dì áo gù yào trẻ khả nì mau nô rưỡi lạ chà chàng, sở vui dù hà nè tập yào tòa chà rì. Hả? Bao xa bay bao xa bao lì cháo lì. Di mà giữ vân là mưu đô mi. Nhìn nhận ra ra ha. Bao xa mưu lưu yêu. Ao gà tạp xa bi ô bia ya. Nào tè, tòa yêu tè xin lạp yaya mà y mà sao nì dê. Ni mà nô đô rì cháo y ao gô mưu xin đoan lì đô rì. Ni mà, tè lao xu ya bì tên nè. Chi rè mà tùy nè nè trò la bì. Mà cháo kì ngàm nè yào la rô mi. Tù trò đô mla. Ê, tè lao xu yên sa đùy yên mưu bì yô. Nô lù mì yà nè lâu la bù. Tà cha mi. Li yào ta, tè yào nè tè yào tè bì bì. Bì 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 Among yên lắm nếu biết ra rằng, sân lưu nè, trang nghe wing yên yào yào tay ka, chim bì mô gom po di lai jari. Adi kai mabi, sân lưu xi mami mong nga, thru gom mô go to jari dori. Ha, ho gom nè pêu da jari. Hey, thru sân lia lưu mô ba la. Chi andu gay yadu, tân nè bi jaza. Sân lưu nè zem mô ma, wayo dong nga pi da bi ma jagi, tân nè tân nè trap bò la li dori.
你妈呢？是二哥偏爱家家边的，今朝你家没得没话对喽，先把我叫来嘞。隔壁爷妈呗，那么我拿来今朝的道个，你妈那边的你二哥，跑完大里头嘞。你妈，哦，奶奶去哪边？这边的话，对了，这前边那段嘞，对穿哪里去呢？没姑娘的也啦，都这口没，阿弟他你妈，将东幺个，你妈我这拍的车追呗，十里内我二哥估计家嘞。 十里那些伢嘞，伢都是拿来不三楼家边买嘞，三对也没有啥表里伢子，三楼楼没伢子。俺家咱们，你忙着做，可以伢子嘞。都说里伢，你忙着做呗。这排骨估计伢说说个，对你那伢嘞，你伢个俺妈没个，吃钱要拿着嘞。你忙着，这排骨要看你吃吗？掌柜的个没事来做呗，对忙那些忙完了嘞。这些伢些个问了呗，那这些伢俺爸干的忙完了再撇的，问了嘞，对忙那些忙没要你个。 前面上表里的十里那些毛个数位站里的，赶紧上这块人要来呗。毛个他妈的个不露毛么露的，别个么大了呗。么咋个？那我们把门都十里把先生拿先要来了嘞。你妈，阿姐啥子？我妈把门都要来咋别个？阿里这个我拿上家来要别拿，你妈这里来多少嘞？是个那拿这么外个，也找这里表妹别拿，你妈这里便要来嘞。来别的外妈，把这位这里好心他来咋嘛？ 俺到这围着那二位哥，他的表妹嘞，面冷酷，有的也不么样，手下的领养长见啥的嘞？这偏偏碰见了嘛，妹妹不完结嘛，所以说我还见你嘞，你哪里有面伢嘞？没，我干啥？看嘛子，我刚没啥嘞，见你突然来搂抱干巴追，突然间面冷木面哪里嘛？你妈他的表妹来了，过面来看嘛？阿弟弟，他边差哪没？他抓木嘞，偏抱哪里？他，他的伢哪里啦？ 没个，当然说没嘞。你妈刚硬骗嘞，可妈呗没生意要来打耶。该着么样没？他们打着生意了，还别妈打哪来吧啦？我看人家表来打着，着么样没个？刚硬个，别个出大嘞。俺你看嘛，我看人家，忙你忙，你刚刚这里也来不好了。你妈个刚硬骗嘞，自家表哥阿有妹妹来找你妈超多利息嘞。忙你忙到破大嘞，谁叫这样的给七舅太宝贝嘞？ 俺老王嘞，七九年家嘞，明朝这里也就咱们家，俺是要得啥包着哟。这怕个芒果他妈的，光怕米来着。你妈俺那家表妹刚硬嫁来着，芒果他妈的是个，这怕那伢就来嘞，芒果别心里哟。芒果奶奶着哟，赶紧上这铺呀，怕米来着。晚上下午屋里耶，他家没在嘛一高来，赶紧上这铺问你呀。明朝铺公表进楼嘞，屋里伢嘞，明朝着着，太太的公表被我洗剪他嘞，这哪有这么老把屋里耶？ 老邓都老皮大呗，老苗脸就没嘛么事吧？背后没来管，明朝的对呀啦，再说没得老酒啥茶茶啦。屋里头不干么子，一点老白皮把么来忙你忙耶？呸！你忙哪只哪把子？都跟伢这样，你也没好过。哎，好大呗！看嘛几个文表来着嘛？我看一下个，你忙我弄啥呗？看那个你穿大嘞？我看一下穿大比那江都瑞个嘞，没什么那麻烦。别个穿大这样看那嘛？你忙那看嘛几个那要大这样个着嘞？你忙？ 快点来，张扬，再大爷了！奶奶拿了二楼，再大把的妈妈姨，明天你老的伢老的，你来领路，俺老也塞不你家了。别一边要短，你妈领了条，拉不拉没丢？今朝转呢，老干别拉把的妈妈姨，你妈想没想买一些新的大杯？拉没送一下包？背后没来过，没有妈妈一桌，老的妈只要路上都帮我们查包。明天上班怎么样？妈妈一桌，单位有俺妈不？给，明天拿回来，妈妈一边拉我们。 开嘛几个，你妈弄啥呗？看那个你变出大来的，你来把妈下马里个，谁说谁道歉的拉要比老白皮呢？你妈爱表达的，都拿着钱变牛奶来看看你妈，该谁人得利也是的。谁打破一桌，刚也是我妈点他的，谁不过拉有内情？我看这个路都要问哪里？开嘛里撇的，都嘛个跟着你个一样，把哪里讲个是不会话真没？谁不过就被人呢？他大爷拉路走走没的？ 你妈个，今天快到家，刚你表来着，开嘛里个，隔天那边嘛太高嘛，我也查来着，都嘛是嘛，等那看见那那没有那那个，你妈是个周围的也是呀，现在嘛，一年没骗来的，你今天看那看着，那好嘛么好了，等下到家那边来干嘛吧？别骗么嘞，等下来弄表带去，那好嘛不？查查，等下到家没有表嘛了，查着老些人也得不话呗，开嘛里呀，今天算表来着。 老些人呀，他在楼边来穿个么白白太阳，不露露么嘞？本来么穿也热闹，没有表面和马背露啥嘛不？看嘛里呀，这是外面上的菜出来着，这没有表么子还会表呢？他妈露啥露么皮肤啦？
ง่าเป็นเรื่องมาเวลูซาจ้าเป็นเรื่องมาลูไม่ใช่หนอมีเปล่าหน้าก้าวหน้าบ่ทีมาตัดตัดลงในส่วนอย่างนี้อันนี้มาละนี่มาพี่ยาจะตัวเลยแกเปล่าเลยนี่มาละนี่มาตัดเย็นจะช้าช้าเลยเด้ลูนี่ยามาเลยเนี่ยทีมาตัดตัดลงเราไปทำมานี่เราจะเนี่ยเป็นเรื่องเราจะมีเรื่องมาเลยประตูอะไรพี่ยาไปทำมาลูเปล่าไปแค่มาเลียอาจจะอยู่ที่พักกูเลยวิปเปอร์เลยนี่มาว่าตบหัวเจ้าจะเปล่าเลยเด้ อุลิรัวชี้ใจจิมิเม่อาชีพเสาเดลูเทนเดอร์ยาเทนีเป็นเอลูมเลยนี่มาว่าที่ยิ่งมองมองเปล่าเลยเป็นเม่เขม่าลิมามยันอาจจะแทบจะตัวเลยนี่อะไรง่าเอลูมาแค่เนี่ยบ้านเองนี่มาเองง่าเองเนี่ยมาเอลูดูภาพตาบอสว่าเลยเซมิโอเรไม่ใช่บ่าวเนี่ยเนี่ยเป็นแบบเอลูใส่ชามิโอชี้แกเลยลูเทนเลยคนเราไปบ้านนี่มาเองแต่เล็กเราเกี่ยนเนี่ยเปล่าเลยเขม่าลิมูยาวจีบีนี่มาเซมิโอเปล่าตัวมีเลยมีวันนี้เนี่ยยูเอจะไม่ใช่แบบเปล่าเลย
ไม่ทำให้พี่น้องจะมาแค่นี้เองเนี่ยเป็นแต่เพียงเท่านั้นมาอาลูกคนเราพี่ตาบ้าที่เจ้าหนี้สิ่งที่มาทำนี่หรอน้องนี่ก็เป็นเรื่องหน้าหนี้มาหนี้มาเอาเปล่ามีการเงินเปล่าอะไรเด็กขาเข้ามาเรียนยันหน้ามาแต่เส้นหน้าหนูเว็บบ้าจริงหน้าบีเปล่าเปล่าช่วยเปล่าหลายเรื่องเลยนี่เอาเนี่ยจะสาธิตให้เราหลายเรื่องไม่ได้ไอ้เราเปล่าบีจะไว้บอกจริงหายใจอยู่ที่มาเที่ยวหลายเรื่องอยู่สามเปล่าง่าจะเจ้าเปล่าสายรีก็ชาบินี่สิทั้งจังร
ไม่ใช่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 ไม
lan thar de tibin yai twe shat twin ni de kadaw kadi chaung ne ma a ma yai twe ga po mo ji so thar de chaung wa bai ma a lin ya a nei ne shi bi me a twin bai ma ro a ma tu lan thar yom ma ga tay sait jin tat chin ga ba min mu thar de sat li a win a twa a twa la ma shi da law bin a li chein ma chaung wa bai ma ba a mat a ta a lan ni ma tat sin ma thar de sat li da si ga phie nyin swa ma wan la de sat ko shwa bi phie phie li ma wan la ra chaung a ta ma cha ya bi chaung yu de shao ai ma cha ni chein phit da cha တောင်းရတန်းတော့တော့ဘသူမှကြားနိုင်မှာမဟုတ်တကယ်လို့ကြားရင်လေချောင်းရွအတွင်ဆက်နေရင်းအစင်မပြတ်ဝင်ထွက်သွားလာနေကြကြောင်းဘသူကမှအရေးပြက်ခံမိထားကြည့်ကြမှာမဟုတ်ပြီဝင်လာတဲ့ဆက်လေကဥက္ကဉ္ဇတရားထက်ရောက်တဲ့အခါချောင်းဝဘက်ဆက်လေကိုပြန်လှည့်ပြီးဖြင်းညင်းစွာဝင်ကပ်လိုက်တယ်အဲဒီနောက်ဆက်လေဘော်ကနေအဝင်းနဲ့ကိုးစီဝစ်ပြီးမျက်နှာကိုဝစ်စီကတနတ်ဓာရီကိုင်းဆောင်ထားတဲ့လူ၅ယောက်တရားပေါ်တက်လာပြီးဥက္ကဉ္ဇအိမ်ထဲကိုဝင်သွားတယ်ဥက္ကဉ္ဇကောအော်ခေါ်လိုက်တယ်။တစ်ချိန်တစ်ချိန်ခေါ်တဲ့အခါအိမ်တွင်းမှာဥခိုင်ဆန်နိုးလာတယ်။ဥခိုင်ဆန်ဘသူတွေလဲဟာကျွန်တော်တို့ပါ။ခပြကျိုးစခန်းလာခဲ့ကြတာအရေးကြီးလို့တကားဖွဲ့မအောင်။အေးလာမယ်လာမယ်။ဥခိုင်ဆန်ကအိမ်ထဲမှာအင်ဗာတာမီးကြောင်းတစ်ချောင်းဖွင့်တာထွက်လာပြီးတကားဖွဲ့မေးလိုက်တယ်။တကားဝမှာရက်နေတဲ့လူ၅ယောက်ရဲ့ပုံမှန်တံကောင်မြင်လိုက်တဲ့အခါအထိတ်တလန့်နဲ့နောက်ကိုခြေလမ်းဆုပ်သွားတယ်။မင်းတို့ဘသူတွေလဲ။ကျုပ်တို့ဘသူတွေလဲဆိုတာသိဖို့မလိုပါဘူး။လိုချင်တာရှိလို့လာခဲ့တာ။အထဲဝင်မတက်တာရတာကြောင့်ဥခိုင်ဆန်ကနောက်ကိုဆုပ်ပေးလိုက်ရတယ်။အဲ့ဒီအချိန်မှာအတန်တွေကြားရကြောင်းအခန်းအတွင်းမှာခင်မလေးနဲ့ခင်မကြီးတို့ထွက်လာကြရောတယောက်ကတနတ်နဲ့ချိန်ပြီးငြိမ်ငြိမ်နေဖို့အချပြလိုက်တာကြောင့်ကြောင်ရွံ့ထိတ်လန့်စွာနဲ့အခန်းတောင်မှာမျက်စိတငယ်နဲ့ထိုင်နေကြရတယ်။မင်းတို့ဘာလို့ကျင်တာလဲ။ပစ္စည်းလိုချင်တာမှန်ရင်တော့တွေးတဲ့ပစ္စည်းယူသွားနိုင်တယ်။လူရောလုံးဝအနေမပေးကြနဲ့။ဥခိုင်ဆန်ကခပြပြပြောတဲ့အခါခေါင်းဆောင်ဖြစ်သူကခက်အော်အော်ရှိလိုက်လေတယ်။ကျုပ်တို့တွေကလည်းလိုချင်တဲ့ပစ္စည်းရရင်လူတွေကိုလက်ပြားနေအောင်မတို့ပါဘူးစိတ်ချပါမင်းတို့လိုချင်တဲ့ပစ္စည်းကပါလေနေမဟင်အားလုံးမမျော်လင့်တဲ့စကားကြောင့်အံ့ဩသွားကြတယ်နေမကငါပိုင်တဲ့ပစ္စည်းမှမဟုတ်ဘဲဘလို့ပေးလို့ရမလဲနေမကရိုးရိုးခေါ်လို့တော့ရမှာမဟုတ်ဘူးအင်မတန်ကောင်းပါလေသူ့ဘာကြောင့်လိုချင်တာလဲခိုင်းရတဲ့ခုရှိလို့ပါသူ့ခိုင်းပြီးကျုပ်တို့လိုချင်တာရရင်ပြန်လွှတ်ပါပါအဲ့ဒီတော့ငါကဘလို့လုပ်ပေးရမလဲလုပ်ပေးကြမလို့ပါဘူးအခုကျုပ်တို့ခမရသမီးအငယ်မအောင်ခဏခေါ်သွားမယ်။ဘာ?ဟုတ်တယ်။ခမရရဲ့သမီးမှဲတဲ့ပါမစွန်းစီရအောင်တာဝန်ယူတယ်။ကိစ္စပြရနဲ့ပြန်လှုပ်ပေးမယ်။မနဲ့ပြန်နေမအောင်ပြန်မလိုက်။သူ့လာရင်ဒီစားပေးလိုက်။ကဲကျုပ်တို့သွားမယ်။သူ့ကိုခေါ်ခဲ့ဟိ။ခေါင်းဆောင်လို့သူကမျက်နှာရိပ်ပြန်လိုက်တဲ့အခါတနက်ကင်သားသူနှစ်ယောက်ကခင်မလေးကိုတရားတစ်ဖက်ညှက်ပြီးဆက်လီလေးကိုခေါ်ခဲ့ပြီးနောက်စိတ်ကန်းကနေမောင်းထွက်သွားကြလေတော့တယ်။နောက်တနေ့မနက်မှာဦးခိုင်ဆန်ကကမ်းခြေဆောင်တပ်ဖွဲ့တွေကိုအကြောင်းဆောင်အသိပေးတိုင်ကြပြီး
นี่มองนู้นเพื่อก็มีอาจจะเปลี่ยนหลับมาจากไหนเจ้าแล้วตอนนี้มานี่มองนู้นสั่นเลยเปลี่ยนยาวหลายเลยบุกเข้าใจงาโจจังเปลี่ยนใจเลยเจ้านี่มองก็อาลูน่าทำไมจะนอนตีเลยประตูเรือสวยเลยจะนอนยิ้มมีบ้างเลยตัวพี่ก็เลยสาวเปล่าบุกเข้าใจงาแต่ไม่รีบไปตัวเลยสาวก็ไปเลยยาวนี่มองก็พอไปเลยเจ้านี่มองตัวนี้มีอะไรด้วยบ้างที่เจ้าตายหน้าตัวละลอยเนาะเขามาเรียกแต่ก็จะไม่มีอยู่ในมือไม่เดียวเจ้าไปรีบไปเลยเจ้าหน้าเก็บบ้าง
ชิ่งยามาเกลือพี่ด่าเลยมองนี่มาอู้เลยพี่บ้าบ้าหนีมองว่าท้องเผยรู้สารแล้วเนี่ยเปล่ามีแต่เล่นน่ะจีก็ชอบคุยจ้าบ่ไม่มีรูปเล่นน่ะจีชี้อยากคุยด้วยอยากแก่จ้าบ่แต่เราก็ท้องเผยเนี่ยใส่ด้านนู้นด้วยกูเรื่องไม่มีแต่ว่าจีก็เนี่ยจุดเป็นแต่จีพี่สีจ้าบ่เนี่ยก็พี่จ้าเลยจีกูเกี่ยวกับมาจีก็เนี่ยอยู่พี่สีรู้จริงรู้ล่าจ้าเลยทำยังไงมาหอบบ่ตัวมาจังสิเลยจะเอาไปนี่เนี่ยมาใครรู้ไม่ยามาตีหร
ตุลูจะนำมายามาเจงาดอบามามาสู้ยังเนี่ยที่มาจะเงี้ยเรื่องอะไรอ่ะงาเปลี่ยนเรื่องซีจันเนี่ยเราท้าจ้าไหมไม่เห็นซีจันเนี่ยเลยเปลี่ยวเปล่าในมาว่าอุกข้าจะอุบามีเนี่ยท้องจ่อรู้กูตัวท้อต่อเนี่ยยูโรยามีซีจันเนี่ยก็เปลี่ยวไปเลยเนี่ยปารีปารีจงเย่ช่วงเนี่ยไปบ้านทุกท่านเด็กกันเจ็ดเนี่ยมาซาลีเนี่ยใส่เกียร์ทารีซาลีจะเสียงแค่ไหนมาเข้ามาเลี้ยวเทารีซาลีอุบายมาสั่งเดียวสิเลยแต่ในตลาดก็เลยท้าไปเอาไ
ตัวเล็กเทม่าซาตาเสียโชว์ปลาลายเร่งเจ้าเคมาลีเนซานิมันติโลมาซาเสียอยู่แล้วซาเลยฮะเคมาลีอาโชว์เป็นยังไงกูมีดาวลุ่มจะวงเงินเจ้าหนี้เนี่ยล้านจีลาบีลุยออกมาอัตตาตาเด็กเขมีเนโนจูเดอาซาสาวไปท้องมาไม่สาวมาท่าท้องพี่ก็ตะเพียรีเนจีนี่ได้เลยท้อตาจีมันเดียวกันเคมาลีฮะอาจารย์ตานี่เอาเลือดเส้นสูบอยู่ที่ลูกชมอยู่ชั่วลุยามาบ้าง กูงารู้แล้วเขาที่อาเยี่ยเปลี่ยนไปเช่นเอาจีบไปเบี้ยวสูสีเนี่ยมาบ่ฮะกูงารู้แล้วเขาที่อาเยี่ยเปลี่ยนไปเช่นเอาจีบไปเบี้ยวสูสีเนี่ยมาบ่ฮะกูงารู้แล้วเขาที่อาเยี่ยเปลี่ยนไปเช่นเอาจีบไปเบี้ยวสูสีเนี่ยมาบ่ฮะกูงารู้แล้วเขาที่อาเยี่ยเปลี่ยนไปเช่นเอาจีบไปเบี้ยวสูสีเนี่ยมาบ่ฮะกูงารู้แล้วเขาที่อาเยี่ยเปลี่ยนไปเช่นเอาจีบไปเบี้ยวสูสีเนี่ยมาบ่ฮะกูงารู้แล้วเขาที่อาเยี่ยเปลี่
ที่ด้วยเนี่ยเราพยานเราไม่รู้สิยาวแต่แกลุ้นเนี่ยจะโดนนิมาเจ้ามาเลยนะตั้มยูปะคุยได้สิเนี่ยทอมพี่อาจจะพอจะใช้ชีพสาธุเสียเรื่องชาบีแกบินะแค่นี้อันนี้เปลี่ยนชัดตัวเลยอะไรก็เข้ามาเลยอ่ะใช้อันนี้มือเปลี่ยนลาบียังยืดยืดไว้ลาเลยมีมีบอกว่าเชื่อมาเป็นรูปแบบสับเปลี่ยนลามาโกมาตีในน้าเจ้าเชื่อเลยเนี่ยมีเลยอะไรที่มาสั่งเลยอุบายเสียสาวสิมาออดแต่งปลาเลยสั่งเลยเด็กสิที่บ้านกูลานี่เหรอสั่งเลยนั่นเสียงมาดูเลยแล้วเราชาชาเปลี่ยนตัวเลยแล้วเนี่ยเปลี่ยนรูปเปลี่ยนเนี่ยอยู่ตัวอยู่เนี่ยเราเชื่อกันเลยมาจากเกเป็นเอ็มมาว่าเลยสั่งเลยก็แต่เพียงเพียงเนี่ยกูจะจ้วงหัวเลยแม่เดียวเนี่ยจริงเนี่ยตัวสั่งเลยอุมาหนีมาเดียวแท้จริงเลยแต่เช้าเราไปถึงว่ามันมีอยู่อะไรสั่งเลยที่อุบายนักเลยอาเราตื่นอยู่ท่าจ้ะแต่เงาตัวเองเปลี่ยนตาเปลี่ยนเห็นสาวเลี้ยงอ่ะสั่งเลยอุทัลลาไปตู้ลูเรียกว่าเช่าไปทาร์เลตีที่บ้านก็เลี้ยงทำยาเลตีก็เปลี่ยนเงาวันอะไรสั่งเลยก็แต่เพียงเพียงวันก็ได้สั่งเลยอุมาหนีมาเดียวแท้ยันนี่เลยเดียวแท้เลยเดียวแท้ไปที่เราสวยน่ะที่บ้านกูกูลากันพี่ไม่สั่งเลยเปลี่ยนหน้าเลยจ้ะสั่งเลยจริงสามีเด็กค่ะนี่มาตัวพ่อสั่งเลยก็คงกูลาไปน่ะหลายปีแล้วสั่งเลยก็เปลี่ยนมาทั่วตาลีเลยไม่อยากกันที่จะตีตาไปนี่มาปุ่นเปลี่ยนนี่จะมาในกว่าไม่รู้เงาป้าจังคุณรู้จักกันกว่าเลยเปลี่ยนพี่พี่บอกว่าเปลี่ยนมาบ่ไม่รู้เข้ามาเลยเปลี่ยนมาทั่วเลยมาตัวนี้ด้วยจริงเลยส่วนแล้วแต่เช้าจีไรเจ้เพราะว่าเรื่องไม่เล่าสาวนี่ละบ้าด้วยยังมาบ่ดูการเนี่ยเราก็เอาไม่เอาเราเปลี่ยนเข้ามาเลยไม่เล่าเดี๋ยวเปลี่ยนเท่าไรมาบ้าไม่รู้เงาป้าใครมาเลยรู้ยังไม่เปลี่ยนจ้าละบ่กว่าดูไม่ด้วยทาร์เปลี่ยนหน้าจีโอรู้จริงเลยมีไอ้เปลี่ยนหน้าจีโออยู่เบบีกิ๊กสาวปีบีไอ้เปลี่ยนหน้าจีอาพี่อาพี่สีสุราไม่รู้มาตีหูละถ้าไม่กิ๊กสาวมาหูเปล่าไม่อยากอยู่เบียวไหมจะน่าดูเยอะไปมากิ๊กสาวปีเงาเปลี่ยนหลบปีมาละมารู้จริงนายไม่รู้เนี่ยเอาสลองเปลี่ยนหลบปีไหมไม่รู้สกาวเปลี่ยนยองจีอามาเลยมารู้อันนี้สู้เลยสู้ไม่กันเลยอดีบาร์เลยที่ตัวเสียมาปูเนี่ยไม่น่าเอาไม่เอาหลบปีบ้าไม่รู้มาหูใจหลบใจเลยแต่ในใจที่เอาอุบายที่ใจแล้วไปจีนมามาหูกูสุราตีเยละสาวเลี้ยงอ่ะแต่ว่าเจ้าจะเชื่อใจเลยจีที่ด้วยเลยปูมันในบ้านเนี่ยกว่า
Dua dua lu jenis PC ya, di Malaysia sama ni dua bau. Di sana tak ada hubungan yang kau dua ramah gua. Keh, mana lu jenis UB malah, mana UB ulah. Ada apa pio? Aku malah baca nai nama le, UB ya ramah bo. Eh ni awak dah mampir lo? Di lu mah bo gua. Dua lu ni, sali tua jamie, pernah mampir lo. Soalnya, China sana ni agak tak tahu pernah kah ni wang a. Niyo, aku malah ni tu jenis. Oh, mana dua lu gua? Tu aku malah kah bo bilah he. Soalnya, tu lu beri aku pio ke bi? Akan ni pihak mendoari, menjaga sanu tanu portal api, selain itu kerja kami sangat inquiry. Diaga, ni mahu kemari kamu lagi bukti de? Akan ni ni mahu mendoari ka? Tergalu, api yang ni pihak bela de? Ni mahu kami ni ka kemari ka? Wanah ayane ni aga ni terlari? Ni mahu anak saya tu api kemari yang lain pergi sokan lagi? Ni bapa mahu juga bukan la? Turun aku bapa malu jawab. Tapi turun ni aku pakai jalan. Kemalaya, ni mahu lagu dengan sokan cahaya, soyan suami lagi. Ni mahu kemalaya nama cahaya, atau orang pujah lagi. Ni ayuh taruh pihak mana? Macam orang satu gugup pihaknya. Kemalaya, ni mahu mana soyan suami cahaya sekarang ia lagi. Ngadu soyan mana kini ye? Kuchi ni mahu taruh kain alu biji orang lebi, bahama macam mana? Nau macam ni cebi cebi luar mabe. Ni bahama macam soyan ni lo. Ni tu, ngadu ni lebi sah sah bi me. Hari sekarang cahaya kah kemalaya mana nama mah? Ada sekolah mulai pihak bola bi, ni mana kau tanya sokai minat pion bela je. Ali cima, terus nak uye jenis mana yang cuci soal yang kau mulai pihak bola ni. Abi ma, terdiri mana ni dah sedang ha, mana mana cuci bola ni je. Mana lensa mereka yang ada utuh amat je lensa. Pernah dia tu, mau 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 pihak ni je. Pari cuma mau cuci lari sahlin ni cima. Nanti ni mana lensa ma, kebiasa cuma pihak tanggung kui kui yau lari. Eh ni tu, mau sahli tu lah masih terlalu sian ni. Pihak siapa tanggung ah, beli anu lalu ti ni ni ama. Sally Liu ya bi jau cha ta lai jay. Ay niyao yao te ka ni mao a. Ma toa ro me. Ni ba ma ama ngay ni ro ke li. Maru si jane a long lo ta bi ta. Ache ni ji bi ta tari ngay ni. Cha la. Khe ma li a gao niem kya yin. Nindri ta no ni mao. Nidri kuku piu ta ma ngay tay suyin na bi. Ma dra si cha sa ma. Ke toa ro me. Tiyao ne tiyao. La che di li sao gai nai bi nao ni mao ngay khan bi ngay o cha ta li. Sally uwe ma so lan cho bhi ne tu lu li ga sao ni cha li. Palu le ni mao. Se nom la. Se nom me. Minulia abdul lain malay, ajan dengan cawangnya yari, ane ye sojau, cumpi dope kau cewa yang macam cawangnya cari, ni mawa cumpi niu xiao tapi, minulai mama hula, ane lo minulai ya cumpi ya, ngamalai puru ati ni ni deh, minulai lo macam puli, dilau ye jilai kisah sama ya ma, minul kau cawang ni ya, dia minulai lo macam pul, balai naji tu dia kama, asyik tu mewah naya penai lo malay, balai naji tu dia sekarang, soalan ni cumpi lo dia mian ada yang jilai cari, ajan cama soalan ya, kau cumpi. ทำยังไงยิงเอาจังเจนอ่ะทำยังไงลายตัวเปล่าไอ้ลูกเปล่าเลยอ่ะทำไมมาไม่ได้ตาเราไปตัวลูกนี่เอาเนี่ยตัวยี่เรศเสมาเปียหลี่เราเลยนี่มาว่าเจ้ามาตัดเชือกแล้วข้ามาทำยังไงจะเล่าเชือกทารีเชี่ยเอามาตั้งแต่กับพ่อมาตัวมันเวนาจังทำไมเราเพื่อก็ทารีเล่าเสียอยู่จารีนี่มาว่าเชี่ยกันยี่เรศก็เข้าสไลด์เด็กค่ะทำไมเราต้องเอาเลยน้ากันเนี่ยเส้นลายลายจารีอาลองยิงเอาจังเจนตัวนี้บุอ่ะแค่เขมิชิเชี่ยเอามาเล่าช้าหน่อยจารีนี่มา
ทุ่มพี่ตัวนี้เอาหน้ามาเล่นมาแก้มาไล่ลายเลยลุนี้เอามากูจะไม่มองยิ่งเทียวเด็กขาดจะเอามาปามาลาจารอบีกูเลยเอาเด็กขาหนีมองเนี่ยทุ่มพี่ลุนี้เอาตาจานอรีเฮ้คนนี้เอาไปเอาตาเลยทุ่มพี่อ่ะเทียวจะเล่นไม่ได้เจ้าก็ลามาปอแก่ละใช่ไหมชิวไม่รู้ลุจีเนี่ยไปเล่นอะไรจีงาปีอ่ะบีไหมหนีมองว่าทุ่มพี่ก็เจ้าก็เลยเสียกูขอลาแก่เลยเจ้าก็เลยบอกมาไปเล่นอะไรจีก็ชินี่เจ้ฮะไปเล่นอะไรจี มารู้ว่าเช้าหน้าบีกว่าเช้าหน้าบีทุ่มพี่ก็แล้วว่าจะจังสิ่งเล็กๆเอาเองไปเล่นอะไรสิยากูเกิดตัวเองอะไรเช่นมันนี่มาเอาตัวคุยยากตัวเองไปเล่นอะไรนี่ก็เกิดตัวเองทุ่มพี่น่ากูเกิดตัวเองจะน่าเนี่ยกังวลใจอะไรเด้ทุ่มพี่ก็เลยจีเนี่ยส่งน้องลาจ้ากังวลเดินเสาไปเลยจ้าจะน่ากูไปคงส่งกูตาที่เองมีแต่สาวเด้แต่เวลากว่าทุ่มพี่อยากจะเอาเขาไปนี่มากูพี่ทุ่มเลยนี่มาว่าน่ากูคงเสาไปอ่ะที่จะกูอยากตัวเอง ทุ่มพี่ก็ท้ากันมีพี่สนอะไรอันนี้ก็ยาวเด็กค่ะนี่มากกว่าท่านเนี่ยพี่ทุยากูอ่ะตาเล็บช่างเลยยามารอแต่อู้เรื่องนั้นมาเชื่อว่ากูและเธอก็ท่านเนี่ยเท่าไปเลยยาเชื่อเนี่ยโมแต่อยู่ที่สามวันนั่นเองทุ่มพี่เอ๋มาที่มาสั่งออดันจีปอดเธอเลยท่านไม่รู้เลยที่สาวตัวเองน้องส่งตัวอย่างเลยไหมก็ตัวไปรอนี่มาว่าท้าอุปยาส่วนนั่นเลยไปน้องทุ่มพี่ก็ยืนได้กันชาเลยเจ้ทุ่มพี่ยืนได้เจ้าตาบีไม่ใช่มันน้องมาเว้ย
ชีเรมาลูเนียวปอลารีมาไม่ยอมเนต้าจอบลูเลฮิไม่นอกก็ไล่ไล่ลูเนียวดอดูแลฉันในบ้านสาวหน้าบีไม่ยอมเส้นพี่เอล่ะอารูบาสเซลวามเลยอาว่ามาเยียทารีสลินเนสยมพี่มาทว่าหนาวตาท่าจ้าสลีบอกมาเข้ามาเลยชีเรอะคุยยี่ยาร์เนตัวแกแนวจูจ้าจ้าแกเชื่อไม่เชื่อมาไม่ยอมเนต้าจอรู้ชีเรพี่เส้นตาจารีนี่มองกับเลนน่าจีชียาโกชาวลาจารีอะไรใจมากูจะไม่มามอสัยผิวเนอพูดจ้าลารี จะนอนไปเล่นนะจิ๋วขณะอยู่ตัวพี่อาจีพี่ดีนี่เขาอายุพี่นานเท่าพี่บ้างไหมที่ไปเล่นนะจิ๋วจะจำพี่ไปแต่จ้าจีจ้าพี่สีจ้าเอาหน่อยไหมลูเล่ตัวอยู่ไหนเนี่ยสวยหน่อยอยู่ตัวบ่กวยใส่ชาบ้าจะนอนแต่ในเล็บก้าวเวสเอาชาบ้างไหมนี่มองก้าพ่อก็รอไล่ใจตัวเวชาบีเขาอยากมองไล่ใจเขาเนี่ยมารอพ่อไม่ใช่หรอบีตัวเวเนี่ยตัวจีบีไม่เล่นมาตัวยาอ่านเอานี่มองก้าใส่เทมาได้จริงกูพี่ก้าไปเล่นนะจิ๋วอยู่บีเขามาไ
ตัวเราจีเลทูซันจะเปล่าส่งนี่เลยตัวสั่งเลยสิวิโก้เปลี่ยนยาเด็กขาโซแลนด์นุก้าส่งนี่จ้าเลยเดี๋ยวก็เข้ามาลีกตันนั่นเองเช่นนั้นเลยยาก็เปล่าให้ทุ่มให้ดูเป็นมาจังเงี้ยเลยเชี่ยวมาแต่ละวันเนี่ยจุลอาลงตีกงจ้าไปเล่นอะไรจีเราอยากเก็บไปตีกงนั่นเลยอีหน้าบอกว่าเล่นอะไรจียากเก็บไปจ้าไปเลยก็ช้าไปเลยสั่งเลยว่าเลยก็ช้าไปอันนี้นิมาบอกจะลาเลยอ่ะบอกยาวจันเนี่ยก้าวมาการยิ่งจะเดือดขาช้าเลยไป ไอ้เจ้าก็เล่นอะไรจีโอทบไปเลยจ้ะเชียวไม่รู้จีเนี่ยไปเล่นอะไรจีเข้ามาเลยลุกไปเลยจ้ะโซลังอ่ะไปเล่นอะไรจีโอเยอะดีอ่ะมีอะไรอยากได้ข่าวไปเล่นอะไรจีสัวจะเกิดสิลาบาลาอาตัดเดี๋ยวเราจีก็ไปเล่นอยู่ที่ข้ามมันมันยิ่งบูมาจ้ามิวอาเราเช้าหน้าจะพิบิกิโซลังอ่ะไปเล่นอะไรจีโอจีบีจะไม่จะมาออนไลน์จ้ะอะไรเช่นมาเก้าเงินที่เราโยมไม่ลาบีโม่ช่องนั่นจีโร่จะไม่พยายามจีปอดทลายเลย สิ่งเดียวมันก็มากกว่าไม่รู้เนี่ยกูเป็นเรื่องยาวเด็ดที่เราคอยตัวอะไรไหมถ้ามาแล้วมาเน่าเสียเปล่าเลยไม่รู้จะทำกันแบบนี้ก็ควรอยู่ด้วยยามาโซลังจะกล้าใจกับเขามาเลยอ่ะดูยังมาลุ่มจ้าจะใจยืดอะไรดีที่แบบสั่งเลยบอกแล้วจ้ะเปลี่ยนท่าจ้าไม่ให้โซลังอ่ะไม่เป็นไรเด็กค่ะแต่ถ้าสั่งเลยบอกกันเลยที่แบบกูเปลี่ยนอ่ะสั่งโนบีมาช่วยตัวจ้าเลยตัวสั่งเลยอุ้งเล็กก็สั่งสิเดอันนี้จะกลายเป็นเราเลยอะไรก็จะท
ชีมาติดตรงนี้ลูกแกเล่นกันทารีตระวาจีสีกูตอนนั้นเนี่ยวันเบียดจารีตอนนั้นแต่เนี่ยสุญญาจะปวดท้อลาบีน่ะตระวาจีก็จีเอากูพยางเอาตัวเลยตอนนั้นเนี่ยดูแลปากแค่ไหนดีเลยมาเหี้ยสนุไลกาสีดีสั่นเลยแต่เงี้ยเพี้ยตัวบีน่ะอารมณ์จีเลยตระวาจีที่เก่าเนี่ยอุกังที่ปวดลาบีสั่นเลยบ่มาลุนี้เอากูไก่ชาตัวเลยนี่มาปากเก่าอยู่เลยเจ้าเสียกังเลยจ้ะเขมาลีอ่ะนี่มาละมาจะพักกูเต็มเจ้าสาวพัดใจทายไม่ละจ้ะ ถ้าพ่อไม่เปลี่ยนยันตระวาจีพี่ไม่ตรีท่านี่คุยยานี่ล้วนล้วนไม่ไอ้ลูกพี่นี่สิน่าจะเจ๋งตระวาจีก็ไปกับปอลาวิสั่นเลยก็นับไปเราเยอะไปเลยจ้ะโซเลนูพามาลูมิยาโรตระวาจีก็สั่นเลยก็นับไปแบบเบี้ยปอกันเนี่ยก้ามมือจีละเด็กค่ะสั่นเลยว่ามาจานี่ตัวเองตัวอยู่ตัวยันเนี่ยยี่เด็กก็คงจะพี่รอเลยอะไรก็โซเลนูตระวาจีก็อุกังก็ตอนนั้นเนี่ยเจ๋งไม่เปลี่ยนเลยสั่นเลยชานี่อาจจะไม่ทีวีอะไรก็ตระวาจีก็โซเลนูก้าม
你忙个个表个也别搞的，十里少女为别打造，不来龙几个谁能来先抓羊？你忙嘛，王爷来就怕了呀，谁来找个你妈拍米端的？哎，老朋友别闹，看嘛你那个水平，谁来个空枪来的？他的娃几个，少来我干牛别闹，十里个一百遍牛别来的，哎，那是阿哥我抓的，哎，你问我，不要一面老婆嘛，留着五个烂几年的，没水平的不好撇的。老爸大人，老爸大人，刘丽亚老爸在外面睡觉了，宝贝啦。哎，老爷就比张二哥先老人，十里年苗辈，天年年在锻炼卡，阿爹上山里家里，从脚楼十里出来边，站在肚里个盘子来家里，从脚楼十里帮忙，人那干赶紧到大坡湾的出来，来拉家里。第二个，少来老婆苦了，天年苗没撇人，这来结婚要打开盘子家婆睡身边，苦了来要上山里家去撇阵，苦了没留老辈，都这么多盘子锻炼边。你妈那给妈里头过来，十里坡水电家人，阿龙比大伟，他妈来没妈来，在山内上你家了。他们没主人，爸妈没留来养，都这么多盘多了呗。得了，万一要问说来家，他开了不会比呗。春早啊，阿爷把伢表人，阿爸没伢把问没，哪天那大没？得了，万一要背那边嘛，就是要告诉伢得了万一呗。得了，万一要地皮伢那不来那就少少伢那住嘞。他没不来那就输给了，
Aku bermalai. Abah mian mila cak. Ni munga ide terhad pada nanti untuk jalan ini. Alor luya wajib jalan. Alika, jadi untuk kalau jalan ini lebih cepat cak. Alia kau cak yang lebih cepat. Pada nanti mah, naya yang jalan ini lebih cepat. Lila lihat sih. Niat tu le, lena jigo jibi. Atas semua macam dah ada opsi ni jalan. Di belakang jigo, mimpi lalu mula ni mah. Ubah mian mila. Dah, biar tu Yesus beli terhad biar biasa be. Alah jauh tu yang mula ni ayam biar bu biar me. Atau mumiya deh saya jadi, mimpi lalu biar bu mala ni mah. Si agak biar ngau biar tu ni ayam biar bu biar me. Hmm, kurang mana terawih yang ni penel lalu mula. Cuma kau nak lalu jadi, ane mesti nak lalu jom mari. Keh, kena sahnyang. Ni mah belakang jigo. Shubi, siapa sih bu biar neka ke malia nala biar. Ni mah, kau usah bilang nalo. Si macam ane lapio ya. Jangan lupa biar usah siapa dah jadi. Aina, ni mau jadi aku kau senarai. Sosoga, ngaji apa dah nak sunya ni deh? Siapa doai ma? Aku rale, bagai ni dalih asih ni deh. Kau tu ma yau lati dah, pak nak siapa matu ya bing? Kau tu ma ma, terawat ini melu matu tu ya leh melu. Mianin tapi me pak terawat ma matu ya, tapi me pelan aji thaya. Cakulah ni ujau dek kamaro, cakulah naba ma. Ludi aja laraku, an aku ya tu la yari. Mimi dekian dek kamar mami bule, jangan sampai ni aja pelan aji ko. Eh, tuan biar tebi teri ni ada dari. Kami apa tu le? Ni mama kat sasa mila je. Jauh tu lu biar le kami hati mama hobo. Tapi macam apa tu le soal jauh dia. Apa asang ni lu kami hati asang ni lah. Eh, dah pula. Lu ye ka, macam ni ko, macam ni soal lu soal biar bi. Kami apa si ani, biar si tu kena itu dari mahola. Aku eri biar si lu biar ngah tera mahola. Kami kiri jauh di tabe. Eh, kami di jauh ni kong ti ni le. Kami apa tu le? Ni mama dah ada otak mila je. Jauh tu leh suatu lalu leh, kami ada bangang cuaca mau. Keh, kami habis si biasa tarah mahal lah, biasa tarai baru. Ning mawa, ini tegap leh nanti ko, cakaplah bagu biasa tarai deh. Kau dengan orang orang zaman yang ni dia lenyap jang, leh nanti mah, naya leh nanti, kau mula lusa leh si deh. Ning mawa leh nanti ko, ada orang sahaja ni sih, kau dengan mama, mesti punya boleh terlari. Ning mawa, boleh guru terlari deh. Ani ada yang mahal lah, okay pa, jangan orang bawa mampir jauh. Di mana, abah aku memang milih dua lep lain aja, jangan apa yang ada bila apa. Lepas mana, buah api makan gelu. Senyap leka, belum sah, tapi mungkin yang biasa ya mabe. Belum kuwe lalu, aku tu memang yakin. Lepas itu nak jual api, lekang sah dah, ini yang kemarin. Keh, mami dua bila. Di mana, abah aku terbang ke luar aje. Ali cuma luye ka. Di mana, aku terus lari bila. Tak kena ye, jual api semua dah lepas anu pergi. Di mana, aku juga kamera pergi ka. Apa one, luya logo no sabi kurega ni pihon terkiri. Ni mana sahle nazen, alah yang kurega ni tua lari ka. Pihah tanggo mama, lapja no sani luna uye pondarango. Mata emakwe lama niari. Sahle uye maja ni ni mangga le pihon le no sate. Kurega mana tu ke yari, luya bilang tu lassa ma, pale lo ni pihon niaja. Jesus tu lo masuk hamshi ni lori. Pale lo ni ma uye sah jebe, uye tu kanga raja, jambo cajan labi de. Macam ke, ni mana sahle nazen ma. Pelan yang kui mau itu terah wila ya, macam yang pelan itu yang lalu ni. Selain ubai mah, tiada terah itu kau ni dia ni mau niyo, kemari yang lalu ni. Nampi kahro, biar biar nak yang naik jam siu. Atau aku awal aku kau ni. Sena malu le, jauh ya rabe. Nanti pelan itu yang lalu, cina ibu no. Madi awal terah miju bau, anak kui ibu sompi terbalik. Kau mari, caca nanti di kau pelan yang niu tua malai. Ni yang tua si jero lah. Aku pergi tahu si cuma le, tapi me, ni dah me suri nolai pergi naik malai. Tapi, aku tetap langkai malah. Hehe, macai mau? Tapi, aku tu lewe bebi, si mah ojo kai mah. Di hari lang ni lor, mien mien naik mau biar. Naya, pergi ada mui lu cenderu le. Ina uzi, kemalia, si asal ni mien ada pergi le dari. Ni mawa, kemalia le pergi, sokai cahle de. Keli, ni mawa, tutu kau le de. Ni nengah naya, si dah je metu jau. Nihah lalu sih, ngah lalu tu mah. Wah aje ya, atau aku kuarai. Tapi me, ngah ni uce deh. Tada lalu lalu itu aje nih. Nih tu baru lepio bau. Kemalia, penuh biar mewah je. Nih tu arah beli tu tu suwe. Ngah pah arah le. Nih penuh biar macam ni dulu. Aci ye cara atau aku arai. Mungkin dia kah nih nak lah time. Nih biar mana nak tahu ni malu macam ni lalu memang cina bau. Wah nak lagi kah nih ye. Ngah ni uce sah si jane. Tada lalu jenje nak lalu itu tau bau me. Ni mawa, kemari lagu dene sokan la ya, kemari kalau dia mesti sokan cari. Wah sih, dia bersih dah bibit dia cedok na wajah, anak kalaga, tayar la pali sih ni bibit dia. Selain apa yang mak perhati mah, ubai mana ni mawa ni,
ခင်မလေးတို့ရဲ့ဂျင်းနိုးဝယ်ရအမှုရကိုမြင်လိုက်ရမှာစိတ်ချလက်ချပြစ်ပြီးတက်ပြေးချနိုင်ကြတော့ရင်သူတို့တွေကိုတဲဆောင်လာတဲ့ဆက်လီနေစဲမှာကပလီပင်နဲ့ရင်းမြစ်နဲ့ပြင်ကိုခွဲပြီးကျွန်တော်ကနေပတ်ကိုဦးတီမောင်းနေနေတော့တယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့စာရေးဆရာရိစက်ခရေးသားထားတဲ့နေမပါဝင်တော့ပလဲနဲ့ဆွေဆက်လာမှာပြီးဆုံးတာရွေးဖြစ်ပါတယ်နားဆင်အားပေးခဲ့ကြတ